အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းကား channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းကား channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ရှမ်းစီယာလေးဆီယာငယ်ရဲ့2023ခုနှစ်5လပိုင်းမေလအတွက်တလတာဆောင်းရဆောင်းရထူအောင်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာခွန်နယ်သားလေးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ဒီဟောဆန်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းကား channel ကို subscribe မနေရသေးဘူးဆိုရင် subscribe နဲ့ပြီးသွားအားပေးသွားကြပါလိုက်ရန် share လေးလည်းလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးတော့ခொနည်းသားမိတ်ဆွေပေါင်းချစ်မိတ်ဆွေချစ်ပရာပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမော်ကောင်းတောင်းပေးလိုက်ပါရခင်ဗျာ။ကဲအခုဆက်လက်ပြီးတော့ရှမ်းစရာလေးဆရာငယ်ရဲ့2023ခုနှစ်မေလအတွက်တလတာဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာ။2023ခုနှစ်မေလတလစာ9လပိုင်းအတွင်းမှာတနင်္ဂနွေသားသမီးတွေအဆက်ဆက်အရရအောင်မြင်မှုအပေါင်းတရဖူစောင်းကံကောင်းကြပါစေကြောင်းဥစွာမြတ်တာဖို့ဆုတောင်းရင်းနဲ့တနင်္ဂနွေသားသမီးတွေရဲ့9လပိုင်းတလစာချောင်းရံဆောင်းရံကိုဆရာကဟောကြားပေးပါမယ်။ပါရင်ရှင်းပြကြပါဦး။ဆရာတားတော်လေးနဲ့တွဲခေါ်ပေးမယ်နော်။တနင်္ဂနွေသားသမီးမိတ်ဆွေတို့ဟာဒီလအတွင်းမှာဆိုလို့ရှိရင်ဒီလအတွင်းမှာဆိုရင်မိတ်ဆွေတို့ဟာစိတ်ထဲမှာမိမိတို့ရဲ့စိတ်ထဲမှာတနင်္ဂနွေသားသမီးတွေဟာအရာရာကိုလွယ်လွယ်နဲ့လက်လျှော့ခြင်းနဲ့စိတ်လေးဖြစ်နေတယ်။တော်တာဖုံးပြစ်နာမည်ပေါ်ပြီးရနော်ဟုတ်ကဲ့ပါအရာရာကိုလွယ်လွယ်နဲ့လက်လျှော့ကျင်တဲ့စိတ်အချုံးပေးကျင်တဲ့စိတ်အားလျှော့ကျင်တဲ့စိတ်မျိုးတွေဖြစ်နေတဲ့အတွက်စိတ်ထက်အကြဘက်ကိုရောက်နေတဲ့အတွက်ဒါမျိုးတွေမဖြစ်ဘူးလိုအပ်ကြောင်းနဲ့မိတ်ဆွေတနည်းနဲ့သားသမီးများအနေနဲ့တော့အရာရာကိုလွယ်လွယ်နဲ့လက်မလျှော့ဘူးလိုအပ်ပါတယ်တနည်းအားဖြင့်လက်ရှိကာလဟာတစ်ချိန်လုံးညံ့လာတဲ့တနည်းနဲ့ဒီလမှာဒေချာတဲ့မိတ်ဆွေတို့ဟာအကောင်းတွေရောက်ရှိဖို့အတွက်အခွင့်အလမ်းကောင်းတွေပေါ်လာမှာဖြစ်တဲ့အတွက်ရတန်နေတဲ့အလုပ်တွေပြန်လည်ပြီးတော့လက်ပတ်ဂျုံကံအဆင်ပြေပါလိမ့်မယ်အလိုဟောင်းမိတ်ဆွေဟောင်းကြံ့ကြာရပ်တန့်နေတဲ့လုပ်ငန်းတွေမှာတနင်္ဂနွေသားသမီးတွေရှေ့တိုးဆောင်ရွက်ရန်အင်မတန်အားသာသောအခြေအနေနဲ့ကံအရာကြည့်တဲ့အခါတနင်္ဂနွေသားသမီးတွေဟာဟောအကောင်းဘက်မှာဖြစ်တည်နေတော့လဲလရဲ့အဆလရဲ့အဆပထမဘက်မှာတော့နည်းနည်းလေးညံ့နေတဲ့အတွက်အဆမှာညံ့နေတော့လဲဒိဋ္ဌအဆုံးတမှာအကောင်းမွန်အောင်မြင်လာမယ်လဖြစ်ပါတယ်ခင်ဗျာကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါတနင်္ဂနွေသားသမီးငကူကအဆာအိမ်နဲ့ပတ်သက်လို့စီးနဲ့ပတ်သက်လို့ဖြစ်နေတော့ကျမ်းမာရေးရှိတဲ့သူတွေအစာတောက်အပူအဆက်ချိန်မှာပေါ်စလန်ချီတိုင်ခေါ်ခဲ့တဲ့တိုင်တရင်းလေးသမီးတွေဟာအပူအဆက်စားတွေအစာတောက်နဲ့ပတ်သက်တာတွေဂယုစာစင်ကြင်စားသုံးစေလိုပါတယ်။ထို့ပြင်ငွေကြေးနဲ့ပတ်သက်လာတဲ့အခါမိတ်ဆွေတို့ဟာလက်ရှိမှာငွေကြေးနဲ့ပတ်သက်ရင်ဝင်ငွေဟာလက်ထဲမှာငွေမမြဲတာမျိုးရင်းနှီးတာမျိုးတွေကြောင့်လက်ထဲမှာငွေမမြဲငွေမှကပ်ပင်မဲ့လို့မိတ်ဆွေတို့အနေနဲ့ဒီလအတွင်းမှာဆိုရင်ငွေကြေးကိစ္စနဲ့ပတ်သက်လာတဲ့အခါနည်းနည်းလေးကိုယ့်လက်ထဲထားတာထက်ရင်းနှီးလောက်ကင်တာမျိုးပါပို့ကောင်းမွန်အပ်တာဈေးတဲ့အတွက်ဆရာရဲ့ဖုန်းနံပါတ်ပေးပါရစေ0939293416ပိုက်ပါမယ်ဆက်သွယ်နိုင်ပါတယ်နော်။ဒါကြောင့်တနင်္ဂနွေသားသမီးများအနေနဲ့ငွေကြေးနဲ့ပတ်သက်လာတဲ့အခါမိမိလက်ထဲမှာထားတာမျိုးထက်ဟောအော်တိုကလည်းကံရမကတ်တဲ့အတွက်တခုခုယင်းဤလောက်ကိုင်းဆောင်ရွက်တာကပုံမူအာသာကောင်းမှုမဲ့ကာလာဖြစ်ပါတယ်ထို့အတူပဲတနင်္ဂနွေသားသမီးတွေကဒီရက်လာအတွင်းမှာဆိုရင်ဟောစက်ပစ္စည်းနဲ့ပတ်သက်လို့အကျိုးမပေးပါဘူးအားနေစေပါတယ်ဒါကြောင့်စက်ပစ္စည်းကိစ္စအစုချေရာကိစ္စစက်တူလုပ်ငန်းတွေမှာတော့ဘယ်ယူဆိုင်ဆင်ကျင်ပေးပါစေတနာတွေဝေဒနာဖြစ်တတ်တဲ့အတွက်ကိုယ့်ရဲ့ကိစ္စအပေါ်မှာသူများကိစ္စတွေကိုကိုယ်ကစေတနာပါပြီးမကူညီပါနဲ့ပြဿနာအရှုဖြစ်တတ်ပါတယ်ထို့အတူတနင်္ဂနွေသားသမီးတွေကဆွေမျိုးသားချင်းညီအကိုမောင်နှမတွေကြောင့်ငွေအကုန်ကြေးကြအများရတတ်ပါတယ်အထူးသဖြင့်မိတ်ဆွေတို့အနေနဲ့ယင်းစက်ပစ္စည်းလုပ်ငန်းကံကမှာလုပ်နေတဲ့သူတွေเนาะစက်ပစ္စည်းခဏခဏပြတ်တာမျိုးတွေเนาะဟာလာစက်ပစ္စည်းနဲ့ပတ်သက်လို့မောင်းနေတဲ့တနင်္ဂနွေသားသမီးတွေဒီလအတွင်းမှာငကိုကတက်ပုံမှုဂယုဆိုင်မောင်းနေစေလိုပါတယ်မထင်မှာဖဲခရီးသွားကိစ္စတွေကြောင့်ငွေကုန်ကြေးကြအများရတတ်တာမျိုးငွေကုန်ကြေးကြများတတ်ပါတယ်ထို့အတူပဲတနင်္ဂနွေသားသမီးတွေအနေနဲ့ယာရုလုပ်ငန်းကံကနဲ့ပတ်သက်လာတဲ့အခါယာရုလုပ်ငန်းယာရုတိုးတာမျိုးယာရုလုပ်ငန်းတတ်တာမျိုးအဆင်ပြေပါတယ်ကိုပိုင်လုပ်ငန်းတွေနဲ့ပတ်သက်လာတဲ့အခါအရာရာကိုနည်းနည်းလေးစိတ်လျှော့ပြီးတော့ဒီလအတွင်းမှာတော့စတင်လုပ်ကိုင်မှုအတွက်တတိထားစေလိုပါတယ်ဟုတ်အစားအသောက်နဲ့ပတ်သက်သောလုပ်ငန်းတွေမှာအနေငယ်အားနဲ့ကံညံ့နေပါတယ်။စက်ပစ္စည်းနဲ့ပတ်သက်သောလုပ်ငန်းတွေအစုချေရာစက်တူနဲ့ပတ်သက်တာတွေဂယုဆိုင်ဆင်ကျင်ပေးစိတ်လိုပါတယ်။ဒါကြောင့်တနင်္ဂနွေသားသမီးမိတ်ဆွေတွေအနေနဲ့လုပ်ငန်းကိန်းကနဲ့ပတ်သက်ရင်ယာရုလုပ်ငန်းအပြိုင်ဆိုင်တွေရှိနေတော့ညာလဲလက်ရှိမှာအဆင်ပြေအောင်နေတာအကောင်းဆုံးဖြစ်ပါတယ်။ငကူကမိမိကိုယာရုလုပ်ငန်းကိန်းကနဲ့ပတ်သက်ရင်တိုက်ခိုက်နေတော့သူတွေအပြိုင်ဆိုင်တွေဟာတဖြည်းဖြည်းအလိုလိုမိမိပျောက်ွယ်ဝေးကွာသွားမယ်လားဖြစ်တဲ့အတွက်ပြဿနာတစ်ခုခုကိုနှုတ်ကနေသူဟဲ့ငါဟဲ့ဖြေရှင်းနေတာမျိုးထက်သူကသူအလိုလိုအစိမ့်တိုင်းအစိမ့်ပြီးသွားမှဖြစ်တဲ့အတွက်ပြဿနာတွေကိုလိုက်လံဖြေရှင်းနေတာမျိုးထက်နှုတ်ဆက်နေရင်အကောင်းဆုံးနဲ့အထီရောက်ဆုံးအလိုလိုဝေးကွာပြီးရော့သွားမယ်လာဖြစ်ပါတယ်။ယာရုလုပ်ငန်းတိုးနိုင်ပါတယ်။ယာရုတက်နိုင်ပါတယ်။ယာရုလုပ်ငန်းကိန်းကအပြောင်းအရွှေ့နဲ့ပတ်သက်လာတဲ့အခါမှာလည်းပြောင်းရွှေ့လောက်ကိုင်းလို့ကောင်းပါတယ်။အိုးအိမ်ရှမ်းမြေရောင်းနာဝဲတာပြောင်းနာရွှေ့တာဆောက်တာမျိုးတွေလည်းအင်မတန်အားသာတော်လာဖြစ်ပါတယ်။ငကူကအိုးအိမ်ရှမ်းမြေဆောက်လို့သူတွေအိုးအိမ်ရှမ်းမြေပိုင်ဆိုင်လို့လည်းမိတ်ဆွေများအတွက်ကတော့အိုးအိမ်ရှမ်းမြေပိုင်ဆိုင်ရမယ်ကာလဖြစ်ပေမဲ့လို့ဟုတ်အထူးသဖြင့်မြေယာကိစ္စအမှုကိစ္စအစုဆနာလိုပါငွေကြေးကိစ္စအာမခံကိစ္စအဝဝအားလုံးကောင်းပါလေအမွေကိစ္စနဲ့ငကူကယုံကလေးနာဖြစ်နေသူတွေအဆက်ဆက်ရရအစင်ကျင်လို့ကောင်းတယ်တို့တော့စတင်လုပ်တဲ့အလုပ်တွေစက်တူလုပ်ငန်းတွေတို့တူပဲပေါင်းစုစက်တူလုပ်တာမျိုးတွေဂယုဆိုင်စင်ကျင်ပေးပါ
ရင်မောင်းနဲ့တနင်္ဂနွေသသမီးတွေကယူဆိုင်မောင်းနေပေးဖို့လိုအပ်ပါတယ်နော်ဟိုမတော်တဆပေါ့ဆမှုတွေမဖြစ်စေဖို့အတွက်ကယူဆိုင်ပါထို့အတူရွှေငွေလက်ဝက်လက်စားတွေဝင်လာတတ်ပါတယ်မထင်မှတ်ဖဲနဲ့နော်ဟောမိမိအိမ်တွင်းရေးနဲ့ပတ်သက်လို့မိမိအိမ်မိသားစုနဲ့ပတ်သက်လို့အကြောင်းပြုပြီးတော့ငွေကြေးဟာဝင်လာတတ်သောကာလဖြစ်ပါတယ်ထို့အတူပဲမိတ်ဆွေတို့အနေနဲ့ဖယားဇီဒီကိုဆွဲရည်မှတ်တော့အလှူကိုဆွဲရည်မှတ်တော့ထီးကိုဆွဲရည်မှတ်တော့ယဟန်တန်ကအလူကံပုတ်ကိုဆွဲရည်မှတ်တော့အိမ်မမျိုးတွေမှတ်တဲ့အခါမှာထီကန်ဆန်းတာမျိုးတွေအကျိုးပေးပါတယ်ဟုတ်ခရီးသွားကိစ္စတွေမောင်းနေအတုံးပြတဲ့အခါမကောင်းပါနဲ့နိုင်ငံခြားခရီးသွားနဲ့ပတ်သက်လာတဲ့အခါတကယ်ကိုကောင်းပါလေနိုင်ငံခြားခရီးသွားနဲ့ပတ်သက်လို့ချိတိုးလှုပ်ဆောင်ရအောင်ဆုံးဖြစ်တယ်ငကုခပကြည်ပဘူးအနုပညာအစိုးအကတုခုမနဲ့ပတ်သက်လာတဲ့အခါမှာတော့ဒီကာလဟာတနင်္ဂနွေနေ့တွေဟာအခြားသောနေသားတွေထအားသာကောင်းမွန်နေတဲ့ကာလဖြစ်တဲ့အတွက်အားလုံးချိတိုးလှုပ်ဆောင်ရင်ကောင်းပါလေ online shop social media တီတီဖနက်အထယ်အလိတ်အဆက်ရှိတဲ့အရာမျိုးတွေလည်းကောင်းသောကာလဖြစ်တယ်ငကုခ passport လုပ်ငန်း visa လုပ်ငန်းအထယ်အလိတ်လုပ်ငန်းတွေနိုင်ငံခြားခရီးသွားနဲ့ပတ်သက်လို့ကြံ့ကြာနေတဲ့သူတွေရေချားမြေချားကိုထွက်ရမယ့်အခွင့်အလမ်းတွေပေါ်လာပါလိမ့်မယ်အဆင်ပြေသွားပါလိမ့်မယ် OA ချန်ပီယံမြေယာဆိုင်ကင်းနဲ့ပတ်သက်လို့ငကုကစိတ်ညစ်နေတဲ့ကိစ္စအမှုကိစ္စတွေအဆင်ပြေအောင်မြင်သွားပါလိမ့်မယ်ဒါကြောင့်တနင်္ဂနွေနေ့တာသမီးတွေလရဲ့အစမှာကြက်တဲခတ်ခဲ့ပေးမယ်စိတ်ကြမကြဘူးလိုအပ်ပါတယ်ထို့အတူပဲတနင်္ဂနွေနေ့တာသမီးလူငယ်တွေအရှိရေးမှာတော့မိမိရှိသောမြန်လို့သောသူကိုဖွင့်ပြောတဲ့အခါမျက်နှာရှင်းဆိုင်ပြီးဖွင့်ပြောကြပါမဟုတ်ရင်နည်းနည်းလေးကြားခံတဲ့အကြောင်းကြံ့ကြာတတ်ပါလိမ့်မယ်တော့တကြောက်ဟောအနေငငါချစ်တယ်ပေါ့နော်တပါညာဘက်ထိတ်တိုက်တွေ့ဆုံပြောဆိုတာကဘုံဘုံအာသာကောင်းမှာပါတယ်တမီးစားများအနေနဲ့ကတော့နည်းနည်းလေးစိတ်ညစ်ရတယ်မိမိရှစ်သူပေါ်မှာတန်လျာတွေများနေတာမျိုးတွေယုံကြည်မှုတွေပျောက်ဆုံးနေတာမျိုးတွေသွေးအေးနေတာမျိုးတွေကြုံရတတ်တဲ့အတွက်တမီးစားတွေကတော့နည်းနည်းလေးအားနည်းစေပါတယ်အိမ်တော်ကြီးနဲ့ပတ်သက်လာတဲ့အခါမိတ်ဆွေတနင်္ဂနွေသားသမီးတွေအနေနဲ့ဝေးကွာနေတဲ့အိမ်တော်ကြီးမှာဆိုရင်တော့တရင်ကောင်းနေကြာရတက်ပြီးတော့သားသမီးတွေရတာမျိုးနဲ့ပတ်သက်ပြီးတော့သားသမီးစုပန်တာမျိုးငကိုကသားသမီးမရသူတွေသားသမီးစုပန်လို့ကောင်းတော့ကာလာသားသမီးရရှိရန်အခွင့်ကောင်းဖြစ်တော့ကာလာဖြစ်တယ်ထို့အတူပဲပြောလို့ဆိုလို့မကောင်းတဲ့မိတ်ဆွေတို့ရဲ့သားသမီးမိသားစုဝင်တွေပြောလို့ဆိုလို့ကောင်းမယ်တပည့်လက်သားတွေရဲ့အကူအညီရမယ်ထို့အတူပဲကိုယ့်ရဲ့တပည့်လက်သားသားသမီးတွေရဲ့အထောက်အပံ့အကူအညီတွေများစွာရရှိမယ်နှစ်ဖြစ်တယ်ထို့အတူပဲတနင်္ဂနွေသားသမီးမိတ်ဆွေအိမ်တော်ရှင်နေနဲ့တဦးနဲ့တဦးတယောက်နဲ့တယောက်အိမ်တော်ကြီးမှာအဆင်မပြေတော့ဘူးမိတ်ဆွေတို့ဟာဂျားလူဝင်နောက်ချက်နေတယ်ညီကိုမောင်နှမဆွေမျိုးသားချင်းတဦးတယောက်ကြောင့်ပြဿနာအထင်ကြီးလေးတွေကြုံရတော့လဲဆူဆူဝါဝါပါမတော့မရှိလာပါဘူးဒီလအတွင်းမှာတနင်္ဂနွေသားသမီးမိတ်ဆွေတွေအနေနဲ့အချိုးပေးအားသာစေတော့အရာဟာတောင်ပတ်ဆူဆူရဖြစ်ပါတယ်ခင်ဗျာအချိုးပေးကံကောင်းစေတဲ့ကဏ္ဍအခရာတွေအနေနဲ့၃ကဏ္ဍ၄ကဏ္ဍ၇ကဏ္ဍ၉ကဏ္ဍအချိုးပေးပါတယ်ဘယူဆိုင်ဆင်ရှင်ပေးရမယ့်ကဏ္ဍကတော့၆ကဏ္ဍနဲ့၈ကဏ္ဍဖြစ်ပါတယ်ထို့အတူပဲအချိုးမပေးအားနှဲစေတဲ့အရာဟာတော့အသားရောင်နဲ့ခဲရောင်ဖြစ်ပါတယ်အကျိုးပေးအားသာကံကောင်းစေတဲ့အကြောင်းကတော့အဝါရောင်အပန်းရောင်အပြာရောင်ဖြစ်ပါတယ်ထို့အတူပဲเนาะမိတ်ဆွေတို့အနေနဲ့လူရောင်မှုပြုမှုဆောင်ရွက်လောက်ကင်တဲ့အခါမှာမိတ်ဆွေတို့ရဲ့ရောင်ကုန်တွေဝယ်ကုန်တွေဟုတ်လားလုပ်ငန်းတွေကြည့်တွေ့ရောင်တဲ့အခါမှာရက်တောင်လေးတစ်လက်ကိုအမွေးနှံတာဆပြန်ပြီးရိုက်ပုတ်ရောင်မှာကလျင်မြန်စွာရောင်ထွက်ပြီးတော့ကံပွင့်ကံတင်ပြီးတော့အဆက်ဆက်ရရကံတရရအထောက်ကံရရှိပါမယ်မိတ်ဆွေတို့ရဲ့အစိုးညံတွေပြေပျောက်သွားအောင်အတိတ်ခံပြုလို့တဲ့မိတ်ဆွေများအနေနဲ့ကတော့အရဟံဆိုတော့ပတိကိုတနေ့ကိုသုံးပတ်နှုံးနဲ့အများကြီးမဟုတ်ပါဘူး7ရက်တိတိအတိတ်ကဝင်လိုက်ပါကအစိုးရဟာဘာလဲလို့မေးရတော့ကံကောင်းလာပါလိမ့်မယ်ဒီရက်တလားတလုံးအစင်ပြေအောင်မြင်စေဖို့အတိတ်ထံရရအနေနဲ့ဆိုရင်တော့မိတ်ဆွေတို့အနေနဲ့တနင်္ဂနွေသားသမီးမိတ်ဆွေများအနေနဲ့ဒီရက်လအတွင်းမှာဆိုလို့ရှိရင်အတိတ်ထံအာသာကောင်းမှုကံကောင်းစေရန်အတွက်ခလေးငယ်ဖို့အထူးသဖြင့်ဟိုစာတင်စာရေးကရိယာလွယ်အိတ်စာရေးကရိယာဘောပင်ခဲတန်းပေါ့ခလေးငယ်ဆိုတော့ခဲတန်းဒါမျိုးကြောင်းတုံးပစ္စည်းလေးတခုခုကိုအထောက်ပံ့ရအောင်လှူဒန်းကုညီပေးကမ်းလိုက်ပါကမိတ်ဆွေတို့ရဲ့ကံဟာတမဟုတ်ချင်းကောင်းမှုကောင်းလာမယ်ဆိုတဲ့အကြောင်းဆရာကပြောရင်းနဲ့တနင်္ဂနွေသားသမီးဆရာငယ်မိတ်ဆွေများအားလုံးမေလအတွင်းမှာတကယ်ကိုအစင်ပြေအောင်မြင်တိုးတက်လို့ကံကောင်းမှုတွေရရှိပါစေကြောင်းဆရာကဆုတောင်းရင်းနဲ့ဆရာငယ်ရဲ့မိတ်ဆွေများဆရာငယ်နားမှာပေးတင်မေးခြင်းရင်0939293416မှာဆက်သွယ်မေးမြန်းနိုင်ပါတယ်အခြားဖုန်းနံပါတ်ဆိုအဲ့ဒါဆရာငယ်မဟုတ်ကြောင်းနဲ့ပြောရင်းနဲ့အခုတခါတော့တနင်္ဂနွေသားသမီးတွေလည်းရောက်ရှိလာပါပြီဒါကြောင့်တနင်္ဂနွေသားသမီးတွေဆရာကို share ပေးကြပါဦးအခြားနေသားတွေရောဘယ်ကကြည့်နေတာလဲဆိုတော့ဆရာကိုမှတ်ပေးကြပါဦးကျေးဇူးတင်ပါတယ်ခင်ဗျအခုတခါနားစင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခမတနင်္လာသားသမီးတွေကကံအရှင်နေနဲ့စိတ်အရှင်တွေကိုဆရာတို့တားတော့ဆွဲကြည့်လိုက်တာတနင်္လာသားသမီးတွေကလက်ရှိမှာမိတ်ဆွေတို့အနေနဲ့အရာရာကိုမိတ်ဆွေတို့ဟာတနင်္လာသားသမီးတွေအနေနဲ့လက်ရှိမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာအရာရာကိုကိုကိုယ်တိုင်ဥစည်းဥဆောင်ကျင်နေတဲ့စိတ်တွေဖြစ်နေတယ်ဒါကြောင့်เนาะစန္ဒတွေပြင်းပြနေတဲ့ဟိုဘာကြောင့်မဖြစ်ရတာလဲဘာကြောင့်မလုံနိုင်ရမှာလဲဆိုရဲမခံကျင်စိတ်တွေပြင်းပြနေတော့ကာလဖြစ်ပါတယ်ဒါကြောင့်တနင်္လာသားသမီးတွေအနေနဲ့เนาะအရာရာကိုဖြစ်ရှင်တဲ့စိတ်ကိုတော့အရန်ကြီးအဆုံးမဖြစ်စေဖို့အဆုံးမရောက်ဖို့လိုအပ်ပါတယ်ထို့အတူမိတ်ဆွေတို့ဟာတနင်္လာသားသမီးတွေက၅လပိုင်းအတွင်းမှာစွန့်ရလို့ပေါ့တနင်္လာသားသမီးတွေအနေနဲ့မေလ၅ရက်နေ့ကနေပြီးတော့22ရက်နေ့အထိကံရအာသာတော်မွန်နေတော့ကာလဖြစ်တဲ့အတွက်ဒီအတော်အတွင်းမှာအရာရာကိုကောင်းမွန်ပြီးစီအောင်လုပ်စီလိုပါတယ်ငွေကြေးကိစ္စနဲ့ပတ်သက်ရင်ဒီလအတွင်းမှာပြောစရာရှိတာတွေခက်ပြက်ပြက်ပြောပါလုပ်ငန်းကိစ္စဆက်တူကိစ္စတွေစတင်လုပ်ရအောင်အကောင်းဆုံးကာလနဲ့အအောင်မြင်ဆုံးကာလဖြစ်တယ်
လုပ်ငန်းရာထူးစတင်လုပ်လို့တာတွေကိုပိုင်လုပ်ငန်းလုပ်ချင်တဲ့မိတ်ဆွေတွေအဆက်ဆက်အရာရာကိုမိတ်ဆွေတို့ဒီလအတွင်းမှာ9ရက်နေရနေပြီးတော့20နဲ့2ရက်နေအတွင်းမှာမိတ်ဆွေတို့အနေနဲ့စတင်အခါယူနမိတ်ယူလို့တနင်္လာသားသမီးတွေအနေနဲ့ PC အောင်လှုပ်ဆောင်ပေးပါကကန္တရာရဲ့အထောက်အပံ့လူမစွမ်းရင်တော့ငမဆိုတဲ့အတိုင်းပဲကန္တရာရဲ့အထောက်အပံ့နေများစွာရရှိမဲ့လာမျိုးဖြစ်ပါတယ်ကျမရင်းနဲ့ပတ်သက်လာတဲ့အခါမှာဝမ်ပြဝမ်ချောတာမျိုးလေးတွေအစာအိမ်ဝမ်ဘိုက်မမနာမျိုးလေးတွေဘိုက်နာဘိုက်အောင်နာမျိုးလေးတွေတော့ကယူဆိုင်ပေးဖို့လိုအပ်ပါတယ်ထို့အတူပဲကျမရင်းနဲ့ပတ်သက်လာတဲ့အခါဟောအစာအသောက်နဲ့ပတ်သက်လို့နော်ဝမ်ပြဝမ်ချောတာမျိုးလေးတွေဖြစ်တတ်တဲ့အတွက်မိမိအနေနဲ့ရာသီဥတုပေါ်မူတည်ပြီးတော့စားသုံးပါနော်လက်ရှိကာလအရင်နဲ့ပူတဲ့ကာလဖြစ်တဲ့အတွက်ကယူဆိုင်စားသုံးစီလိုပါတယ်တို့တူပဲငွေကြေးကံနဲ့ပတ်သက်ရင်ဒေချာတဲ့မိတ်ဆွေတို့အနေနဲ့လက်ရှိမှာဘလောက်ပဲညံ့ညံ့ငါးလပိုင်းအတွက်မှာငွေကြေးဟာဘလောက်ပဲခက်ခဲငွေဟာကံအာရကောင်းမွန်တော့ကာလာဖြစ်တဲ့အတွက်ငွေကြီးနဲ့ပတ်သက်လာတဲ့အခါတနင်္လာသားသမီးတွေအနေနဲ့အရာရာစိတ်ညစ်စရာမလိုပဲနဲ့ငွေပြက်ရင်သူ့အလိုလိုဝင်လာတက်တော့ကာလာဖြစ်ပါလေခင်ဗျာထို့တူပဲမိဆွေတို့အနေနဲ့အလုတ်ကိုင်းနဲ့ပတ်သက်လို့ရှေ့တိုးလှုပ်ဆောင်တင်ပါတယ်ကိုပိုင်လုပ်ငန်းတွေစတင်လှုပ်ဆောင်လိုပါကရှေ့တိုးလှုပ်ဆောင်တင်ပါတယ်စာချုပ်လုပ်ငန်းစက်တူလုပ်ငန်းအစုချေရာလုပ်ငန်းစမ်းစီစစစတော့ကောင်လုပ်ငန်းတွေအကျိုးပေးပါတယ်ခင်ဗျာထို့တူပဲ OA Champion ဆောက်တာမျိုးတွေလုပ်ငန်းရာထူးနဲ့ပတ်သက်လို့လုပ်ငန်းရာထူးတိုးနိုင်ပါတယ်ခင်ဗျာလုပ်ငန်းရာထူးနဲ့ပတ်သက်လို့ရာထူးတိုးတာမျိုးရာထူးပြောင်းတာမျိုးရာထူးနဲ့ပတ်သက်လို့လစာတိုးတာမျိုးကြုံရနိုင်တော့ကာလဖြစ်ပြီးတော့အခွင့်အလမ်းကောင်းတွေရရှိနိုင်တဲ့ကာလဖြစ်တယ်။ငါကကလူမှုရေးပြဿနာတွေအိမ်တွင်းရေးပြဿနာတွေဖြစ်နေရင်လက်ရှိကာလလဟာတကယ်ကိုတိုးတက်အောင်တင့်တင့်လျောက်ပတ်အောင်ကိုကိုယ်တိုင်ကြိုးစားအားထုတ်ရုန်းကန်ရန်အကောင်းဆုံးအခါအချိန်တမရဖြစ်တဲ့အတွက်မိတ်ဆွေတို့အနေနဲ့အိမ်တွင်းရေးအစီအမပြေမှုတွေမိသားစုနားလည်မှုတွေပါဝင်ခြင်းတပုတ်လေးလွင့်မှုလုပ်ငန်းနဲ့ပတ်သက်လို့ရုတ်ဆွတ်ဆွဆွဲခံရတာမျိုးတွေရှိရင်ငါကကတိတ်ဆိတ်နေရင်တော့လက်ရှိကာလမှာအမှန်တရားကိုဖြေရှင်းလိုက်ပါကအောင်မြင်မှုနဲ့တိုးတက်မှုတွေတမဟုတ်ရှင်းရရှိလာမယ်လားဖြစ်ပါတယ်။ထို့အပြင်အထယ်လိတ်လုပ်ငန်းတွေ online social media နဲ့ပတ်သက်တဲ့လုပ်ငန်းတွေအကျိုးပေးပါတယ်။နေဝေးကမိတ်ဆွေတွေအပေါင်းအသင်းဟောင်းမိတ်ဆွေဟောင်းတွေရဲ့အကူအညီတွေရရှိတတ်ပါတယ်။အစားအသောက်နဲ့ပတ်သက်သောအပြောအဆိုနဲ့ပတ်သက်သောလုပ်ငန်းတွေအများနဲ့ပတ်သက်သောဘာသာရေးဆိုင်ရာလုပ်ငန်းတွေမှာရှေ့တိုးလှုပ်ဆောင်ရအကောင်းဆုံးကာလဖြစ်ပါတယ်။စက်ပစ္စည်းကားဝင်တတ်ပါတယ်။အိမ်တွင်းရေးကိစ္စတွေအိမ်တော်ပရိဘောဂပစ္စည်းတွေလက်စပစ္စည်းအထယ်လိတ်နဲ့ပတ်သက်တာတွေနော်။ဒါမျိုးကိစ္စတွေရှေ့တိုးဝင်ရောက်လာမယ့်ကာလဖြစ်ပါတယ်။ထို့အတူပဲမိတ်ဆွေတို့အနေနဲ့မိတ်ဆွေတို့ရဲ့ဟုတ်လားဒီကာလမှာညီကိုမောင်နှမတွေရဲ့အဆင်မပြေမှုတွေဟာအဆင်ပြေအောင်ကိုကိုယ်တိုင်စ조사တက်မှတ်ပြီးအထောက်အကူပြုပြီးတော့ဟောမျက်နာပွင့်လန်းမဲ့ကာလမိသားစုဝင်တွေထဲမှာအဆင်ပြေတိုးတက်အောင်ကိုကိုအခွင့်အလမ်းကောင်းတွေရရှိစေမဲ့ကာလဖြစ်တဲ့အတွက်တနင်္လာသားသမီးမိတ်ဆွေများအနေနဲ့ဒီလအတွင်းမှာအရာရာကိုဥစည်းဥဆောင်ရှေ့တိုးလှုပ်ဆောင်ရကောင်းပါတယ်။ပညာရေးနဲ့ပတ်သက်လာတဲ့အခါမိတ်ဆွေတို့အနေနဲ့ဒီလအတွင်းမှာပညာရေးနဲ့ပတ်သက်လို့ရှိရင်နော်အရာရာကိုကဘာဖြစ်ရှင်တာလဲဆိုတာကိုအရင်ဆုံးဥစွာလေ့လာပြီးတော့ပညာရေးနဲ့ပတ်သက်ရင်ရှေ့တိုးလှုပ်ဆောင်ရ조사အားထုတ်ရအကောင်းဆုံးနဲ့ဖြစ်ရှင်တဲ့အရာကိုမိမိရဲ့ရင်ပတ်ထဲမှာဘာကိုဝါသနာပါတယ်လဲဆိုတာကိုမေးပြီးတော့လေ့လာအစားရှာရင်ဘဝအတွက်အထောက်အပံ့ပြုတယ်ပညာအွန်လိုင်းနေသင်ကြားရမယ့်ကာလဖြစ်တယ်အထူးသဖြင့်ပြီးချားတွေနိုင်ငံခြားခရီးသွားတွေဒီ passport visa လုပ်ငန်းနဲ့ပတ်သက်လာတဲ့အခါငွေကြေးအလိမ်အညာလေးတွေအနေနဲ့ကြုံရတတ်တဲ့အတွက်ဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်ငွေကြေးနဲ့ပတ်သက်လာတဲ့အခါတော့ခရီးသွားကိစ္စတွေနဲ့ပတ်သက်လို့ non online social media ကနေမမြင်မတွေ့မထိမတွေ့ဘူးပဲနဲ့ငွေရှိတာမျိုးငွေငှားတာမျိုးတွေဂယုဆိုင်ပေးဖို့နဲ့လိုအပ်ပါတယ်အထူးသဖြင့်တနင်္လာသားသမီးတွေဟာအပေါင်းအသင်းဂယုဆိုင်ပေးပါလူပေါင်းမတက်ပါတဲ့လူယုံတက်တပါတဲ့အာနာရခါပါတတော်နှစ်ဖြစ်တဲ့အတွက်မိတ်ဆွေတို့ကယူဆိုင်ပါအထူးသဖြင့်မိတ်ဆွေတို့အလှကုန်ပစ္စည်းတွေအလှပါရေးရတယ်ရေရှားမြေရှားခရီးသွားလာမှုတွေရောထိတွေ့ရတာကယူဆိုင်ပေးပါလက်ရှိကာလဟာရွှေဝင်လို့မကောင်းပါဘူးမိမိရခန္ဓာကိုယ်မှာရွှေတက်ရင်တော့နည်းနည်းလေးအလိုလိုပြန်ချွတ်လာရမယ့်ကာလဖြစ်ပါတယ်เนาะထို့အတူပဲဆွမ်းနာနမေခေါ်တန်ကြားလို့လည်းကျေးဇူးတင်ပါတယ်เนาะဟုတ်လားထို့အတူပဲမိတ်ဆွေတို့အနေနဲ့ဒီကာလဟာသာသမီစိတ်ညစ်စရာစိတ်တော့ကအနေငယ်ပေးတတ်ပါတယ်သာသမီနဲ့ပတ်သက်လို့စိတ်တိုင်းမကြတာမျိုးလေးတွေကြုံရတတ်ပါတယ်တနည်းအားဖြင့်เนาะမိတ်ဆွေတို့အနေနဲ့အလားအပါရေရာတွေရွှေထဲပစ္စည်းတွေလူတို့လဲတို့ဗုဒ္ဓဘုရားနေဖြစ်တယ်ရပလက်ရောက်လာဝဆိုတဲ့ရလာဝတွေနဲ့ပတ်သက်လို့ညံ့တဲ့အတွက်ရွှေတွေပါတွေဝယ်တာမျိုးတွေစင်တာမျိုးတွေဟောဂယုဆိုင်စင်ကျင်ပေးဖို့လိုအပ်ပါတယ်လူပေါင်းနေမမပါနဲ့လူယုံတတ်တတ်ပါတယ်မိတ်ဆွေအစ်စ်တွေကိုဂယုဆိုင်စင်ကျင်ပြီးအယုံမလုံကြဘူးလိုအပ်ပါတယ်အထူးသဖြင့်ပောင်းဝင်းကျင်နိဆက်ရဆွေမျိုးသားချင်းတွေရဲ့တပုတ်လေးလွင့်ပြောခံရတာမျိုးလေးတွေကြုံရတတ်တဲ့အတွက်သတိထားပြုမှုဆောင်ရွက်ရန်လိုအပ်ပါတယ်။အယောင်ဝယ်နဲ့ပတ်သက်လာတဲ့အခါမကောင်းတဲ့အတိုက်အခိုက်တွေမမြင်ရတဲ့လော်ကီအတက်ပညာတွေနဲ့အယောင်ဝယ်တွေလုပ်ငန်းတွေမှာနည်းနည်းလေးကြန့်ကြာဟန်တာနိုင်တဲ့အတွက်တနင်္လာသားသမီးတွေအနေနဲ့ဒါလေးကိုနည်းနည်းလေးဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်။အိမ်တော်ရင်းနဲ့ပတ်သက်လို့အိမ်တော်ဖက်ရဲ့ဂျမ်းမာရင်းညံဖြစ်မှုတွေအဆင်မပြေမှုတွေကြောင့်ကိုကိုတိုင်လိုက်လံစိတ်ညစ်ရတတ်သောကာလဖြစ်ပါတယ်။လူငယ်တွေအခြေအနေမှာတော့အမတန်ကိုကောင်းမွန်အားသာနေပါတယ်ခင်ဗျဟောအိမ်အောင်ပြုမလားစိတ်ဆန်းလက်ထမင်္ဂလာလုပ်မလားနှလွာပေါင်းတရွယ်အရှိရဲ့မင်းနဲ့အတူဟာလားနှစ်ယောက်ပေါင်းလို့ဘာငှက်ကြီးကိုဘလို့ဆိုတာလေးလဲလို့လို့ကောင်းသောကာလဖြစ်ပါတယ်နော်အဲမင်္ဂလာဆောင်ရှိရရှိမင်္ဂလာလက်ရက်လာပြေးလို့ရတယ်ဆိုတဲ့အကြောင်းစရာကပြောရင်နော်ထို့တူပဲ OA Champion နဲ့ပတ်သက်လာတဲ့အခါမှာဟုတ်လား OA Champion ဝယ်တာရောင်းတာပြောင်းတာရွှေ့တာလုပ်ငန်းဦးစီးဦးဆောင်လုပ်တာတွေအကျိုးပေးပါတယ်ငါကလုပ်ငန်းလုပ်နေလို့အစီအမပြေကြန့်ကြာနေရင်ဒါဆိုရင်ဂယုဆိုင်ကြီးမိမိရဲ့အိမ်အောင်ဘက်ရဲ့အမိနာမခံလုပ်ထားတဲ့အတွက်ဇတိကိုကပြန်ဝယ်တာမျိုးကိုကိုတိုင်ဦးစီးဦးဆောင်လုပ်တာမျိုးတွေအကျိုးပေးပါတယ်။ငကူကရက်တန်နေတော့အလုပ်တွေမှာရှေ့တိုးဆောင်ရွက်ရအောင်ဆုံးကာလဖြစ်ပါတယ်။လူငယ်တွေအရှိအေးမှာတော့ငကူကအစင်မပြေသူတွေပြန်လဲစုံစည်းရတတ်ပါတယ်။ထို့အတူပဲသမီးကြီးသားတွေအနေနဲ့ကတော့ဂယုဆိုင်စင်ကျင်ရမယ့်အနေနဲ့အချက်လေးရှိပါတယ်။ဒါကပါလဲဆိုတော့
မိမိရဲ့တမိကြီးစားချစ်သူဟာအိုဂျင်တာအိုဂျင်တီဂျိုဂျင်တာဂျိုဂျင်ညီတကယ်တော့နည်းနည်းလေးလူမှုရေးပြဿနာအရှုပ်ရှင်းလေးတွေကတွက်ကြရဖြစ်တတ်တဲ့ကာလဖြစ်တဲ့အတွက်ဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်အထူးသဖြင့်အပေါင်းအသင်းမိတ်ဆွေအဖေအဘတွေနဲ့ပတ်သက်လို့ချင်းခရီးဆွတ်တာမျိုးတွေဂယုဆိုင်ဆင်ကျင်ပေးပါထူးသဖြင့်เนาะတကိုးခိုးခံရတတ်ပါတယ်ပတ်စံဆက်ပစ္စည်းပျောက်တတ်ပါတယ်အိမ်တွေဖောက်ထွင်းခံရတာမျိုးတွေငွေကြေးတန်ဖိုးရှိတဲ့ပစ္စည်းတွေထားမာတာမျိုးလူလိမ်ခံရတာမျိုးလေးတွေကိုတော့ဂယုဆိုင်ဆင်ကျင်ပေးဖို့တနင်္လာသားသမီးမိတ်ဆွေတွေအနေနဲ့လိုအပ်တာပေါ့ဒီနေရာမှာထားလောင်းပြောလို့ပါတယ်အမျိုးသမီးတနည်းလားအသားသမီးတွေအနေနဲ့အသွေးအသားနဲ့ပတ်သက်လို့ဂယုဆိုင်ဆင်ကျင်ပေးပါအမျိုးသမီးကြံမာရင်းနဲ့ပတ်သက်လို့ဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်ဆိုတဲ့အကြောင်းနဲ့အဲ့ဒီအမျိုးသမီးကိစ္စတွေမှာချိန်တိုးပြီးတော့စေဝါမှမားဖို့လိုအပ်ကြောင်းဆရာကထားလောင်းမှားချတိချာတတိပေးအတိကပ်ဖို့မှားချရင်းနဲ့ယာရုလုပ်ငန်းတော်ကမတိုးသူတွေယာရုလုပ်ငန်းကိုင်ငန်းတိုးဖို့အတွက်မိတ်ဆွေကိုယ်တိုင်ပြောဆိုတာမျိုးဥဆောင်လုပ်တာမျိုးဟာပုံမအသာကောင်းမွန်စီတော့ကာလာပိုင်းချာဖြစ်ပါတယ်ခင်ဗျာထို့အတူပဲစာချုပ်ကိစ္စတွေအပြောအဆိုကိစ္စတွေအစုချက်ရလုပ်ငန်းတွေကိုပိုင်းလုပ်ငန်းတွေအရာရာကိုမိတ်ဆွေတို့ဟာဆရာပြောခဲ့တဲ့၅ရက်ကနေ22ရက်နေအတွင်းမှာ PC အောင်လှုပ်ဆောင်မှာကမိတ်ဆွေတို့ရဲ့ကံဟာတမဟုတ်ချင်းတိုးတက်ပြောင်းလဲကောင်းမွန်လာပါလိမ့်မယ်ထို့တော့မိမိရဲ့အစဉ်ပြေမှုတွေကိုမဟုတ်မဟုတ်တဲ့အနေနဲ့ပြောဆိုရတာမျိုးလေးတွေဘာဝင်ကျင်မှာတပုတ်လေးလွင်ပြောဆိုရတာမျိုးလေးတွေကြုံရတတ်ပါတယ်သာသမီကိစ္စတွေမှာနည်းနည်းလေးစိတ်တိုင်းမကြအမရဖြစ်တတ်ပါတယ်ထို့အတူပဲအမှုပညာရှင်တနင်္လာသာသမီတွေနေနေကတော့အမှုပညာရှင်တနင်္လာသာသမီတွေအပြိုင်ဆိုင်နေပေါ်တတ်ပါတယ်ရွှေဆွဆွဆွဲခံရတတ်ပါတယ်ကျန်တာကတော့အလုံးဆူဆူဝါးဝါးပါမှမရှိပါဘူးထို့တော့တနင်္လာသာသမီတွေဒီရက်လာအတွင်းမှာတောင်ဘက်ဆူဆူအရက်တွေကိုခရီးမထွက်ပါနဲ့ထို့အတူမြောက်ဆူဆူအရက်နှစ်တွေကိုခရီးမထွက်ပါနဲ့ဒီနေ့ရက်ကိုဆင်ကျင်ပေးပါထို့အတူတနင်္လာသာသမီတွေနဲ့တွဲဖက်လုပ်တာမျိုးတွေညံ့ပါတယ်ထို့အတူယာဟူသာသမီတွေနဲ့တွဲဖက်လုပ်တာမျိုးတွေအညံ့ကိုဖြစ်စေပါတယ်ကရရရဲ့အထောက်ပံ့ကိုရရှိစေဖို့အတွက်အဝါရောင်ကိုရှောင်ပေးပါလက်ဝတ်လက်စားရွှေဝယ်တာမျိုးလေးတွေတတိပြုဆင်ကျင်ပေးဖို့လိုအပ်ပါတယ်အချိုးပေးအားသာကောင်းမွန်စေတဲ့အရာဟာတော့အချိစုစုအရတ်တို့အချိတောင်ပတ်အရတ်တို့ပါအချိုးပေးအားသာကောင်းမွန်စေပါတယ်အချိုးပေးတဲ့အရောင်လေးဟာအစိမ်းရောင်မိုးပြာရောင်ခရမ်းရောင်ဟာမိတ်ဆွေတို့အတွက်အချိုးပေးအားသာစေပါတယ်အဆက်ဆက်ရရနော်အချိုးပေးစေတဲ့နေသားအနေနဲ့တနင်္လာတနင်္လာချင်းတွဲလောက်တာမျိုးအင်္ဂါစနေနေ့နဲ့တွဲဖက်ဆက်လုပ်တာမျိုးဟာအချိုးပေးအားသာစေပါတယ်မိတ်ဆွေတို့အနေနဲ့လိုရာမှုပြုမှုဆောင်ရွက်တဲ့အခါတိုင်းမှာအရာရာအစဉ်ပြေအောင်မြင်စေရလို့ငါမိတ်ဆွေတို့အနေနဲ့အဆက်ဆက်အရာရာအစဉ်ပြေရမိမိရဲ့လက်ထဲမှာဟောလုပ်ငန်းတွေပြောဆိုရတဲ့အခါမှာတီဟိုရွက်လေးဖြစ်ပါစေတရက်ရွက်ဖြစ်ပါစေတီးရွက်လေးဖြစ်ပါစေအညွန်လေးဖြစ်ပါစေစောင့်ယူပြီးတော့ပြောဆိုပါကအောင်မြင်မှုတွေရရှိစေမှာအတေချာပဲဖြစ်ပါတယ်ထို့အတူပဲအတိတ်ကြောင့်ဝင်လို့တဲ့ဓမ္မမိတ်ဆွေတနင်္လာသာသမီတွေဒီရက်လာအတွင်းမှာအတိတ်ကြောင့်ပြုလို့တပဆိုတဲ့မိတ်ဆွေတွေအနေနဲ့ဇာတင်နေနော်ယာအတိတ်ကြောင့်ပြုလို့တဲ့မိတ်ဆွေများအနေနဲ့နော်အတိတ်ကတော့အနမိတ်ပေးနေပြီနော်ပြလာပေါ့မှာဦးလုံးရှိအတိတ်ကြံပြုတ်လို့တဲ့တနင်္လာသာသမီမိတ်ဆွေတွေနဲ့အနေနဲ့ဒီရအပတ်တာအတွင်းမှာဆိုလို့ရှိရင်တော့အတိတ်ကြံပြုတ်လို့တပါဆိုရင်တော့မိတ်ဆွေတို့အနေနဲ့မဟာသမယတုတ်တို့နော်မင်္ဂလာတုတ်တို့ဒီလိုတုတ်မျိုးတွေကိုရွတ်ဆိုပူဇော်ပြီးတဲ့အခါမိတ်ဆွေတို့ရဲ့နော်ဟာလာအ ਨੇ ဆုံးတော့12ရက်သို့မဟုတ်ပိုတော့တလာလုံးဝင်နိုင်တဲ့လောက်လေးအတိတ်ကြံပြုတ်ပြီးတော့လိုရာကိုစုတောင်းပါကအဆက်ဆက်ရရအောင်မြင်အစဉ်ပြေတိုးတက်လာပါမယ်ဆိုတဲ့အကြောင်းဆရာကထားလောင်းပြောလိုပါတယ်ဆယ်တန်းဆောင်ဝယ်တိဖြူရုပ်လုံးလို့ရပါတယ်ခင်ဗျာเนาะတော်တက်တက်ခိုင်ကျေးဇူးတင်ပါတယ်เนาะအဆက်ဆက်ရရအောင်မြင်အစဉ်ပြေတိုးတက်လာမယ်ဆိုတဲ့အကြောင်းတပြေလဲရပါတယ်ခင်ဗျာเนาะတနဲ့ဟာနဲ့စာတော့နံလေးတွေကိုလှုပ်ဆောင်ပြပါကအစဉ်ပြေပြီးတိုးတက်လာစီမှာအတေအကြပဲဖြစ်တယ်เนาะထို့အတူပဲမိတ်ဆွေများအနေနဲ့အဆက်ဆက်ရရเนาะဟာလာတလတာလုံးမိတ်ဆွေတို့ရဲ့လိုရာမှုတွေရောင်းကုန်တွေဝယ်ကုန်တွေအယောင်းတွက်အဝယ်တွက်ပြီးလုပ်ငန်းတွေအထက်အငေါ်မကြီးကြံ့ကြမှုမရှိအစဉ်ပြေအောင်မြင်စေရအတွက်မြတ်စွာဘုရားမှာเนาะဟာလာမြတ်စွာဘုရားမှာပဲကကြော်လေးလှူဒန်းပြီးတဲ့အခါမိတ်ဆွေတို့ရဲ့လုပ်ငန်းကိုင်ကရောင်းကုန်ဝယ်ကုန်ဖတ်ကုန်တွေကိုထိတွေ့ဟာလာဂလူဒန်းဆူတောင်းပြီးတော့ရောင်းလိုက်ပါကအယောင်းထွက်သွားပါမယ်တလတာလုံးအစဉ်ပြေအောင်မြင်တိုးတက်စေရအတွက်တနင်္လာသာသမီမိတ်ဆွေများအနေနဲ့မိတ်ဆွေတို့ရဲ့ကံကိုအထောက်ပံ့ရစေရန်မိမိအိမ်မှာရှိတဲ့မျက်စွာဖရားမှာဘန်းလေးတစ်ချက်တည်းပေါ့မှာတောက်ရေကနှစ်ခွက်ရေနွေးကတစ်ခွက်လှူဒန်းပြီးတဲ့တွဲပြီးတော့သုံးခွက်တိတိကိုဖိုကနောက်ဆိုင်ပြီးလှူပါတော့တောက်ရေကနှစ်ခွက်ရေနွေးကတစ်ခွက်မျက်စွာဖရားမှာလှူပြီးတဲ့အခါမိတ်ဆွေတို့အနေနဲ့အဲလုပ်ငန်းအစဉ်ပြေအောင်မြင်ဖို့အဆက်ဆက်အရာအစဉ်ပြေဖို့လိုရာမှုပြုမှုတွေအခါအောင်ပြီးဆိုပြီးတော့ကြုံလာပြီးလှုပ်ဆောင်ပါကအဆက်ဆက်အရာအစဉ်ပြေမယ်ဆိုတဲ့အကြောင်းတနင်္လာသာသမီတွေအတွက်ဆရာကဟောကြားရင်းတယ်။2023 5လပိုင်းတွင်တနင်္လာသာသမီတွေအားလုံးအောင်မြင်မှုအပေါင်းတရကူဆောင်ခါချောင်းပါစေကြောင်းဆို။အခုတခါဆက်လက်ပြီးနားဆင်ရမှာကတော့အင်္ဂါသာသမီများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာ။2023ခုနှစ်5လပိုင်းတွင်မှာအင်္ဂါသာသမီတွေရဲ့ကန်စတာကန်ကြမ်းမှာဟောစတန်းကိုဟောကြားပေးမှာဖြစ်ပါတယ်။ဒီ5လပိုင်းတွင်မှာဆိုရင်အင်္ဂါသာသမီတွေအနေနဲ့မိတ်ဆွေတို့ရဲ့စိတ်ထဲမှာအရာရာကိုဆုံးဖြတ်ရနှစ်ခွဖြစ်နေပါတယ်အရာရာကိုဆုံးဖြတ်ရနှစ်ခွဒါကိုပဲလုပ်ရင်ကောင်းမလားဟိုဟာကိုပဲလုပ်ရင်ကောင်းမလားဒီကိစ္စကိုဒီလိုပဲဆုံးဖြတ်ရင်ကောင်းမလားဟိုကိစ္စကိုဒီလိုလေးပဲတွေးခေါ်ရင်ကောင်းမလားဆိုပြီးတော့အရာရာစိတ်နှစ်ခွဖြစ်နေတော့ကာလဖြစ်ပါတယ်ဒါကြောင့်မိတ်ဆွေတို့အနေနဲ့အရာရာကိုလှုပ်ဆောင်တဲ့အခါမှာပြက်ပြက်သားသားဆုံးဖြတ်ပြီးတော့လှုပ်ဆောင်ပေးဖို့လိုအပ်ပါတယ်နော်ပူလိုက်တာနော်ဆရာလေးဟုတ်ပြီဆိုတော့ထို့အတူအင်္ဂါသာသမီတွေကဒီရက်လ9လပိုင်းအတွင်းမှာလရဲ့အစနဲ့လာရဲ့အဆုံးလေးမှာလာအစတစ်ဖက်နဲ့လာအဆုံးပတ်လေးဒီမှာအနှဲငယ်ဂယုဆိုင်ပေးရမယ်
နည်းနည်းလေးရုန်းကန်ခက်ခဲတတ်တော့ကာလာအရာရာကိုတတိထားပြုမှုဆောင်ရွက်ရန်လိုအပ်တော့ကာလာဖြစ်ပါတယ်အင်္ဂါသားသမီးတွေအနေနဲ့ဒီလအတွင်းမှာကျမ်းမာရေးဂယုဆိုင်ပေးပါဆရာတိလို့ပြောနေတာလားဆရာဟုတ်ကဲ့ပါဆိုတော့เนาะဆရာကလာမကြည့်ရင်တော့ဆရာဟောချက်တရားအဲဆိုတော့မပြောတော့ပါဘူးမစတော့ပါဘူးเนาะ line မကောင်းမှုဆရာကြီးလည်းနားလည်ပေးပါခင်ဗျာเนาะဆရာကြီးချီက line ကလည်းဒီလောက်ပဲတက်နိုင်လို့ပါเนาะဆိုတော့အင်္ဂါသားသမီးတွေဒီလအတွင်းမှာကျမ်းမာရေးဂယုဆိုင်တင်ပါတယ်ကျမ်းမာရေးနဲ့ပတ်သက်လို့ပူပါတယ်ခင်ဗျာเนาะဒီမှာပူပြန်เนาะကျမ်းမာရေးနဲ့ပတ်သက်လို့အရာရာနည်းနည်းလေးစိတ်ထောင်းလို့ကိုကြည့်ဖြစ်ရတတ်ပါတယ်ဒါကြောင့်စိတ်ထဲမှာကျမ်းမာရေးနဲ့ပတ်သက်လို့စိတ်ညစ်တာမျိုးလေးတွေဟာလားစိတ်ထောင်းလို့ကိုကြည့်ရင်လူကပါကျမ်းမာရေးလေးဝင်လာတတ်တဲ့အတွက်ဂယုဆိုင်ပေးဖို့လိုအပ်ပါတယ်အထူးသဖြင့်အင်္ဂါသားသမီးတွေအနေနဲ့ငွေကြေးကန်နဲ့ပတ်သက်လာတဲ့အခါလက်ရှိမှာငွေကြေးနဲ့ပတ်သက်လို့ရှစ်တို့လှုပ်ဆောင်ရန်မကောင်းပါဘူးငြိမ်နေတာအကောင်းဆုံးဖြစ်ပြီးတော့เนาะမိတ်ဆွေတို့အနေနဲ့လုပ်ငန်းအတိတ်တွေစတင်လုပ်တာမျိုးငွေကြေးတွေပုံအောရင်းနှီးလုပ်ကင်တာမျိုးတွေအားနဲ့စေပါတယ်ခင်ဗျထို့တူပဲအင်္ဂါသားသမီးတွေဒီလအတွင်းမှာမိသားစုကိစ္စတွေကြောင့်ငွေကုန်ကြေးကြာများရတတ်ပါတယ်အများနဲ့ပတ်သက်လို့အဖွဲ့အစည်းနဲ့ပတ်သက်လို့မိတ်ဆွေတွေနဲ့ပတ်သက်လို့ငွေအကုန်ကြေးကြာများရတတ်ပါတယ်မိသားစုအိမ်တွင်းရဲ့ကိစ္စတွေမှာငွေကြေးကုန်ကြများရတာမျိုးစိတ်အနှဲငယ်လေးညစ်ရတာမျိုးတွေကြုံရတတ်တဲ့အတွက်နည်းနည်းလေးစိတ်ညစ်စရာလေးတွေကြုံပြီးအိမ်ထဲမှာမနေချင်းထွက်ပြေးချင်တဲ့ဆန္ဒတွေတော့ဖြစ်နေတာမျိုးမိတ်ဆွေတို့ရဲ့စိတ်ထဲမှာခကြီးထွက်ရင်ကောင်းမလားတနေရာကိုပြောင်းချွေလောက်ကရင်ကောင်းမလားဆိုပြီးတော့နှစ်ခုကဖင်ငိန်တဲ့အင်္ဂါတွေလက်ရှိမှာချွေပြောင်းဖို့တွေးနေတာမျိုးခကြီးတွားဖို့တွေးနေတာမျိုးတွေဖြစ်နေပါလိမ့်မယ်ဒီလအတွင်းမှာအလုံးကိုင်းနဲ့ပတ်သက်လာတဲ့အခါလုပ်ငန်းရာထူးတူလေးတွေကအတိုက်အခိုက်လေးတွေပေါ်တတ်ပါတယ်အထူးသဖြင့်သူများကြွေးစာကန်းစာလေးတွေမှာဂယုဆိုင်ပေးပါအမျိုးသမီးအင်္ဂါတွေအနေနဲ့ဂယုဆိုင်ဆင်ကျင်ပေးရမှာကဆုံးတိုက်တက်ပါတယ်ပီယာပင်းလေးတွေမိတက်ပါတယ်ဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်အစားအသောက်နဲ့ပတ်သက်လို့သူများကြွေးရပေးတာကန်းစာလေးတွေမှာတတိထားတဏ္ဍကုံလေးတင်ပြီးစားစီလို့ပြီးတော့အပင်အတိုက်တွေဖြစ်ရတတ်ပါတယ်ထို့တူအရာရာကိုစိတ်ထဲမှာစက္ကနဲပေါ်လာတာမျိုးတွေလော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 အလင်းစလို့ဆုံးဖြတ်တာမျိုးတွေဟာအင်္ဂါတွေအမှားပါတတ်တဲ့အတွက်နည်းနည်းလေးဘာကူမှအရေးကြီးသောလုပ်ငန်းတွေကိုဆုံးဖြတ်ချက်ချရန်မကောင်းပါဘူးအထူးသဖြင့်အိမ်တွင်းရေးပြဿနာတွေမိသားစုကိစ္စတွေမှာယာရုလုပ်ငန်းကိုင်ငန်းစီးပွားတိုးချက်လုပ်ကိုင်ရအတွက်ကအထီလိုဆုံးဖြတ်ချက်ဒီမှာဒေချာတိုင်ပင်ပြီးတော့ဆုံးဖြတ်ပေးဖို့လိုအပ်ပါတယ်။ညီကောင်မောင်နှမနဲ့ပတ်သက်ပြီးတော့ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့ဒေါသထွက်စရာမျိုးလေးတွေအမှန်ကနေအမှားလေးတွေဖြစ်တတ်ပါလေ။စေတနာတွေဝေဒနာဖြစ်တတ်ပါလေ။ငါကကစကားပြောနေသောအင်္ကာတွေလက်ရှိမှာပုံမရှုပ်ထင်းရပါလိမ့်မယ်။မိမိတို့အနေနဲ့လက်ရှိကာလအတွင်းမှာခကြီးထွက်တာမျိုးလေးတွေအကျိုးပေးပါလေ။ခကြီးသွားတာမျိုးလေးတွေအားသာပါလေ။ဖျားဖို့ခကြီးတွေအပျော်အဖမိတ်ဆွေအပေါင်းအသင်းနဲ့ပတ်သက်လို့ခကြီးတွေစိတ်အပန်းဖြေခကြီးသွားတာမျိုးဖျားသွားတာမျိုးဖျားဖူးထွက်တာမျိုးတွေအခွင့်အလမ်းတွေပေါ်လာတတ်တဲ့အတွက်သွားလို့ကောင်းသောခါလာဖြစ်ပါတယ်။အလုံးနဲ့ပတ်သက်ရင်တိုးချက်လောက်ကိုင်းလို့လေအရာတွေကိုဒေရှာညီနိုင်တိုင်ပင်လှုပ်ဆောင်ပေးပါ။မိမိထက်အသက်အရွယ်ကြီးသောအမျိုးသမီးဆရာသမားအကြီးအကဲမိဘအိမ်တွင်းလူထက်ပေါ်နဲ့ဆရာသမားအကြီးအကဲတွေကိုတိုင်ပင်ညီနိုင်လှုပ်ဆောင်စေလိုပါတယ်။မိတ်ဆွေတို့အနေနဲ့လက်ရှိကာလဟာစိတ်ထောင်းလို့ကိုကြည့်ဖြစ်ရတတ်တဲ့အတွက်အင်္ဂါသားသမီးတွေစိတ်မညစ်ပါနဲ့စိတ်ကြမကြပါနဲ့ကိုဟာစိတ်ကအကြဘက်ကိုရောက်ရင်မိတ်ဆွေတို့အတွက်တပည့်ရဆိုတော့ဂျိုဆိုးတွေဝင်လာတတ်တော့ကာလဖြစ်တဲ့အတွက်ရဲရဲဝံ့ဝံ့မာမာထန်ထန်နေပြီးတော့စိတ်ကိုပြောအောင်နေပါအတွေးမလွန်ပါနဲ့ထို့အတူပဲမိတ်ဆွေတို့အင်္ဂါတွေမိမိရဲ့နေနံတူတွေဖြစ်တဲ့အင်္ဂါတို့အင်္ဂါရက်တွေမှာတို့အရေးကြီးတဲ့ဆုံးဖြတ်ချက်တွေမရှာတင်ပါဘူးစက်ပစ္စည်းနဲ့ပတ်သက်လို့အဝင်မတော်ခတ်တတ်ပါတယ်အထူးသဖြင့်စက်ပစ္စည်းအဆုတ်တွေအပြတ်တွေအဟောင်းတွေလက်စက်ပစ္စည်းအဆုတ်တွေအပြတ်တွေရှိရင်တော့မိတ်ဆွေတို့အနေနဲ့လက်ပိတ်စေနိုင်တယ်ဂယုဆိုင်ရှာဖွေဆုံးပါမိမိတို့အိမ်ထဲမှာထီးအဆုတ်ဖနက်အဆုတ်စက်ပစ္စည်းအတုံးမလို့တော့အဟောင်းဆုပ်တွေရှိရင်စွန့်ပေးဖို့လိုအပ်ပါတယ်အထူးသဖြင့်ဒီရက်လာအတွင်းမှာအနက်ရောင်အစိမ်းရောင်ထို့နှစ်ရောင်ဟာလုံးဝကောင်းကျိုးမပေးကြံ့ကြာဟန်တာစီနိုင်တဲ့အတွက်ဂယုဆိုင်ပေးဖို့လိုအပ်ပါတယ်ထို့အတူပဲဒီလာအတွင်းမှာရွှေဝင်တာကောင်းပါတယ်ကြောင်းမြတ်ယန္တနာပဏ္ဏမြစိမ့်ချွေယန္တနာကအဆရှိတာတွေဝင်လို့တော့ကောင်းပါတယ်ခကြီးထွက်တာမျိုးခကြီးသွားလုပ်ငန်းတွေနဲ့ပတ်သက်လို့ချစ်တိုးလှုပ်ဆောင်တင်ပါတယ်နိုင်ငံခြားခကြီးသွားနဲ့ပတ်သက်လာတဲ့အခါအိုအေရှမ်းပြည်ဗီဇာပတ်စပို့လုပ်ငန်းနေရာထိုင်ခင်းကိစ္စနဲ့ပတ်သက်လာတဲ့အခါစကားနဲ့ငယ်ပြောပါပြီးတော့မှအဆင်ပြေအောင်မြင်စေမယ့်အတွက်မိတ်ဆွေတို့အနေနဲ့အရာရာကိုအကောင်းမြင်ပြီးတော့ပြောတာမျိုးလုပ်စီလိုပါတယ်အင်္ဂါရီရဲ့ဆရာကပုံမှန်ကိုကငကူကမပြောရင်မပြောဘူးပြောရင်အချိုက်ကိုနှိုက်ပြောတတ်တာလေးကိုဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်မလိုက်တာဆရာမနေ့ကသူများကြွေးရစားလို့ဝတ်သားဆန်တိတ်လူနီးပါးဖြစ်သွားတယ်အစားမားပြီးတင်ရနေတာလေဆိုတော့ငွေကြေးကန်နဲ့ပတ်သက်ရင်အရာရာကိုငကူကပုံမှန်လုပ်နေတဲ့အလုပ်တွေကိုပဲရဲရဲဝံ့ဝံ့ပြက်ပြက်တတ်တာဥစားလုပ်စီလိုပါတယ်အထူးသဖြင့်ခရီးသွားလာမှုကိစ္စတွေမှာအကျိုးပေးပါတယ်။ငွေကြေးနဲ့ပတ်သက်လာရင်အရာရာကောင်းမွန်အားသာစေပါတယ်။ထို့အတူပဲမိတို့အနေနဲ့လုပ်ငန်းကိုင်ငန်းနဲ့ပတ်သက်လာရင်လုပ်ငန်းရာထူးပင်နဲ့ပတ်သက်လာရင်ရာထူးပြောင်းတာမျိုးလစားတိုးတာမျိုးအထက်လူကြီးတွေရဲ့ထောက်မှားမှုတွေကူညီမှုတွေကြုံရနိုင်ပါတယ်။မိမိတို့ရဲ့အိမ်ဆောင်ရေးမှာအိမ်ဆောင်ဘက်ရဲ့အကူအညီအတွေ့အခေါ်များစွာရရှိစေနိုင်တဲ့အတွက်အင်္ဂါတွေအနေနဲ့နော်မိမိတို့ရဲ့အိမ်ဆောင်ဘက်ဇနီးမယားကိုတိုင်ပင်ညှိနှိုင်းအပြေချပြီးတော့အရာဝင်စွာနဲ့
တွေးခေါ်အကြံပြုအကြံတောင်းပါကကံကောင်းမှုတွေအစဉ်ပြေမှုတွေထို့သူရဲ့အကြံဉာဏ်ရရှိမှုတွေကြောင့်အလုံးလိုကံကောင်းလာတာမျိုးလေးတွေကြုံရမယ့်အတွက်အိမ်တော်ရင်းနဲ့ပတ်သက်ရင်ညှိနှိုင်းတိုင်ပင်အဖြေချပေးပါကဤကိစ္စအဝဝအစဉ်ပြေအောင်လေးတိုးတက်လာစေမှာအတေအကြပဲဖြစ်တယ်ဆက်တူလုပ်ငန်းတွေမှာလုံးဝတတိထားပေးပါအစုချေရလုပ်ငန်းတွေစာချုပ်ကိစ္စတွေစွန့်လာလို့ပေါ့ဒီလိုကိစ္စမျိုးတွေမှာတတိထားပြုမှုဆောင်ရွက်ပြီးဂရုစိုက်ပေးပါလုပ်ငန်းရှာနေသူတွေအလုပ်ရရှိစေမှာအတေအကြပဲဖြစ်တယ်မိလာအတွင်းမှာအလုပ်ချပွင့်နေတဲ့သူတွေအလုပ်တွေရရှိစေနိုင်ပြီးအလုပ်နဲ့ပတ်သက်ရင်ကိုယ်ကိုယ်တိုင်အလုပ်တွေရှာနေသလားအလုပ်ပြောင်းချင်သလားအရာရာအကျိုးပေးအားသာစေပါတယ်ဒါပေမဲ့ကျန်းမာရေးကိုတော့ဂရုစိုက်ပေးဖို့လိုအပ်ပါတယ်မိတ်ဆွေတို့ဟာလက်ရှိမှာဂျာစာပတိသာသမိတွေနဲ့ပတ်သက်လို့တွဲဖန်မလုပ်ပါနဲ့ထို့အတူအင်္ဂါသာသမိတွေနဲ့ပတ်သက်လို့အင်္ဂါနေ့တွေမှာဂျာစာပတိနေ့တွေမှာအရေးကြီးတာတွေဂရုစိုက်အစဉ်ပြေပေးဖို့လိုအပ်ပါတယ်မိဘများအနေနဲ့အင်္ဂါတွေပညာရေးနဲ့ပတ်သက်လာရင်ဘာသာစကားတင်နန်းနဲ့ပတ်သက်တာမျိုးကြီးစိတ်တိုင်းမကြရတာဖြစ်တတ်ပါတယ်အပေါင်းသင်မိတ်ဆွေနဲ့ပတ်သက်လို့အနှဲငယ်စိတ်ညစ်ရတာမျိုးစကားအရှိအတင်ပြောရတာမျိုးတွေအင်္ဂါတွေကြုံရတတ်တဲ့အတွက်ဘယူဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်ညီအစ်ကိုမောင်နှမနဲ့ပတ်သက်ပြီးတော့အနှဲငယ်စိတ်ထောင်းရတတ်ပါတယ်နော်အင်္ဂါတွေဒီလထဲမှာခြုံပြောရရင်ညံ့နေပါတယ်ကံကအရာရာဘယူဆိုင်ပေးပါလူငယ်တွေအရှိအေးမှာတော့မိမိတို့ချစ်တော်မြတ်လို့တော်သူတွေဟလာအစဉ်မပြေမှုတွေကနေအစဉ်ပြေအောင်မြင်တိုးတက်နိုင်ပါတယ်ဒါပေမဲ့အိမ်တော်ပြုစစ်ဆက်လက်ထက်တဲ့အကြောင်းကိုရောင်းလို့တော့မဆမိပါစေနဲ့နားလည်မှုလွှဲရတတ်ပါတယ်နောက်ကအရှိရေးအိမ်တော်ကြီးမှာဝေးကွာနေသောမိတ်ဆွေတွေနေနဲ့ပျောက်တော်သူချလေတွေ့နိုင်ပါတယ်တပြင်းကောင်းကြားရနိုင်ပါတယ်အစဉ်မပြေမှုတွေအစဉ်ပြေနိုင်ပါတယ်ရွှေငွေကြောက်မြတ်ရတနာပဏံများစိန်ကြောက်ဇဲတောက်တန်းကစားနိုင်အောင်ကိုကန်တက်လာရင်ရရှိလာမှာအတေချာပဲဖြစ်တယ်ထို့အတူပဲနောက်ကအမွေကိစ္စအမှုကိစ္စတွေဖြစ်နေသူတွေလက်ရှိမှာဖြည့်ရှင်းဆောင်ရွက်ရအကောင်းဆုံးကာလဖြစ်တယ်ဒါအပြင်နောက်တစ်ခုအနေနဲ့ဒီလအတွဲမှာဆိုရင်မိတ်ဆွေတို့အနေနဲ့ခကြီးသွားလုပ်ငန်းတွေခကြီးသွားလာမှုတွေเนาะဘာသာတရားနဲ့ပတ်သက်လို့လှုပ်ဆောင်တာမျိုးတွေအများနဲ့ပတ်သက်လို့ရှေ့တို့လှုပ်ဆောင်တာတွေเนาะဆရာသမားအကြီးအကဲရဲ့အကူအညီတွေတင်ကြားရေးဆိုင်ရာလုပ်ငန်းတွေမှာတော့တကယ်ကိုတိုးတက်အောင်မြင်ပြီးတော့ကံကောင်းလာစေမှာအတေအကြပဲဖြစ်တယ်အလုံးနေရာထိုင်ခင်းနဲ့ပတ်သက်လာရင်တော့အလုံးနေရာအသစ်စတင်လုပ်တာမျိုးတွေတော့အကျိုးမပေးပါဘူးခင်ဗျာဒါကြောင့်ဒီလအတွဲမှာသာသမီတွေရဲ့အကူအညီအထောက်အကူတွေရရှိတတ်ပါတယ်ထို့တူပဲအပေါင်းအသင်းမိတ်ဆွေဆရာသမားအကြီးအကဲတွေရဲ့အကြံဉာဏ်အတွေးခေါ်တွေဟာအောင်မြင်စေနိုင်ပါတယ်ဒီလအတွင်းမှာအကျိုးမပေးတဲ့အရာဟာတော့အနောက်ဆူဆူရက်ကိုခကြီးမထွက်ပါနဲ့စိတ်ညစ်စရာတစ်ခုမဟုတ်တစ်ခုပေါ်လာရတတ်ပါတယ်အကျိုးမပေးတာတွေဆရာကပြောခဲ့ပြီးအကျိုးပေးတဲ့အရာမျိုးတွေအနေနဲ့မိတ်ဆွေတို့ဟာရွှေဝင်တတ်ပါတယ်ကားဝင်တတ်ပါတယ်ရင်နဲ့ပတ်သက်လို့ဝင်တတ်ပါတယ်ထို့အတူသာသမီအထောက်အကူရရှိပြီးတော့မိတ်ဆွေတို့အလှကြီးကြီးအလှအတန်းကြီးကြီးပေးရတတ်ပါတယ်မိမိတို့အနေနဲ့ဖျားစီတီဟုတ်လားဟိုပြုပြင်တာမျိုးတွေလန်တရာပြုပြင်တာမျိုးတွေမှာငွေ3000တို့မဟုတ်3000တို့မဟုတ်3000ကိုဖြစ်စီမိမိအတက်က30မို့လို့ငွေ3000လူလာမျိုးဒီလိုမျိုးကိုတို့လောက်လာရင်မိတ်ဆွေတို့ရဲ့ကံကိုတမဟုတ်ရှင်းကောင်းပြီးအထောက်ပံ့နေရရှိလာမှာအတေချာပဲဖြစ်တယ်ဘဇက်ကဖရာစိတ်ထဲမှာတော့ဖရာအိယာတွေကနေဖရာတရားလောက်တာမျိုးထက်မိတ်ဆွေတို့ဖရာတရားဘဇက်ကဖရာလက်ကဝါတာဝါတာကာတာကာတာဖြစ်တတ်တဲ့အတွက်ဘာသာရေးနဲ့ပတ်သက်ရင်တွေးမနေပါနဲ့ထားလောက်လိုက်ပါဒါဟာပို့ပြီးတော့ထိရောက်ပါတယ်ဒါကြောင့်အချိုးပေးတဲ့အယောင်နေနေနဲ့အဝါရောင်ခဲရောင်အသားရောင်ဟာအချိုးပေးပါတယ်အချိုးပေးတဲ့ကဏ္ဍအခရာတွေနေနဲ့လေးလျှောက်ရှစ်ကဏ္ဍနေအချိုးပေးပါတယ်အချိုးပေးအသားစီတဲ့တွဲလုံးတဲ့နေသားတွေဟာဗုဒ္ဓဖူးတွေနဲ့တွဲလုံးလို့ကောင်းပါတယ်ထို့အတူတနင်္လာသာသမီတွေနဲ့ပေါင်းစပ်အကြံဉာဏ်ယူပြီးထုံနေတွေမှာစတင်လုပ်လို့ကောင်းပါတယ်အရာရာအဆင်ပြေအောင်မြင်စေရအတွက်မိတ်ဆွေတို့ရဲ့ရောင်းကုန်တွေလုပ်ငန်းတွေထိတွေ့လှုပ်ဆောင်ရောင်းဝယ်တဲ့အခါမှာအမွေးနှံ့တာဆွဖြန်းဒါပြီးတဲ့အခါမိတ်ဆွေတို့နှုတ်ကနေအမွေးနှံ့တာကိုဆွဖြန်းပြီးတော့ပါဇက်ကနေဒီရောင်းကုန်လေးများများရောင်းထွက်ဖို့ဆူတောင်းလိုက်ပါ။အစဉ်ပြေဖို့ဆူတောင်းလိုက်ပါ။အစဉ်ပြေအောင်မြင်လာပါလိမ့်မယ်။ဒီရက်လာမှာအဋ္ဌထံပြုတ်လို့တဲ့အင်္ဂါတွေအနေနဲ့အဋ္ဌထံပြုတ်လို့တပတ်ဆိုတဲ့မိတ်ဆွေတွေအဋ္ဌထံဝင်ခြင်းတပတ်ဆိုရင်တော့မိတ်ဆွေတို့ရဲ့ဟာလားအပြောနေမှုတွေစကားတွေအမှားမပါရအောင်အပြောတွေကိုလျှော့ပြီးတော့24ပဋ္ဌာန်းအကျယ်တနေ့ကိုတစ်ခေါက်အဋ္ဌထံပြုတ်လို့9ရက်တိတိအဋ္ဌထံဝင်လိုက်ပါ။ထို9ရက်ကအင်္ဂါနေ့မှာသုံးတော့ရဖြစ်ရင်ပိုကောင်းပါလေဆိုတဲ့အကြောင်းပြောရင်းနဲ့မိတ်ဆွေတို့ဒီရတလတာလုံးအင်္ဂါသားသမီးတွေအစဉ်ပြေအောင်မြင်ပြီးဂန္ဓရရဲ့အထောက်ပံ့ကိုရရှိစေရလို့ငါမိတ်ဆွေတို့အဆဆာရရာတိုးတက်အောင်မြင်စေရလို့ငါမိတ်ဆွေတို့ရဲ့အတိမိတ်ဆွေအပေါင်းအသင်းတဦးတယောက်ဆွေမျိုးမိဘတဦးတယောက်အားဖယားစင်းလူတော်လေးတဆူတို့မဟုတ်ဖယားပုံတော်လေးတဆူဘာသာရေးဆိုင်ရာကုသိုလ်လေးတခုဝယ်ယူလှူဒန်းပေးပြီးတော့ဖယားပုံတော်လေးဖယားစင်းလူတော်ဖယားပုံတော်ဒီလိုမျိုးဘာသာရေးဆိုင်ရာတခုခုကိုသူများရဲ့ဘုရားကျောင်းဆောင်ပေါ်မှာတင်ပြီးတရုတ်တတိကိုကိုယ်ွယ်စီမဲ့အရာလေးကိုစိတ်ထဲမှာရေရရာလို့သဘောမထားပဲဝတ်ဟိုစေတနာပါပါလှူဒန်းလိုက်ပါ။အောင်မြင်မှုရဲ့အလီလီပိုင်ဆိုင်လာမယ်ဆိုတဲ့အကြောင်းဆရာကပြောလိုပါတယ်။ဆရာရဲ့ဖုန်းနံပါတ်က09039016 ပိုက်ပါပါ။ဆရာငယ်အတုတွေပေါ်နေတယ်ဆိုတဲ့အကြောင်းလည်းဂရုစိုက်စင်ခြင်းကိုပြောလိုပါတယ်။ဒါကြောင့်အင်္ဂါသာသမီးတွေအားလုံးငားလာပိုင်းမှာအဆဆာရရာအစီပြေလို့ကံအညံ့နေလင်းများစွာပျောက်ပါစေ။ထထောင်းရေရရာပေးလိုတာကကံညံ့လာတဲ့မိတ်ဆွေများကံကောင်းစေရန်အတွက်မိမိတို့ရဲ့ဂျိုးပြေနံပြေဖျားဂျိုးခွင်ဖျားရှိတဲ့နေရာကိုသွားပြီးတော့ရေတက်ပေတာမျိုးဖျားကုတို့ဟာဖျားကြောင်းဆောင်နေမှာ
ဟုတ်လားဟိုပန်းလဲတာမျိုးကုလီစေးတာမျိုးတိန်ရှင်းတာမျိုးတပက်စီလဲတာမျိုးဒီလိုကုတူတွေဟာမိတ်ဆွေတို့ရဲ့ကံကိုတိုးတက်လာစီတဲ့ဆိုတဲ့အကြောင်းဆရာကပြောရင်အင်္ဂါတွေအလှည့်ပြီးသွားအခုတခါဆက်လက်နားဆင်ရမှာကတော့ပုထုသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခမညာဒီက2023ငါးလပိုင်းအတွင်းမှာဗုဒ္ဓဖုရားဟုသားသမီးတွေဟာတော့မိတ်ဆွေတို့အနေနဲ့မိမိတို့ရဲ့စိတ်ထဲမှာမိမိတို့ရဲ့စိတ်ထဲမှာအရာရာကိုမဖြစ်လာသေးတဲ့အရာမဖြစ်လာသေးသောကိစ္စတွေကိုတွေးပြီးတော့ပူပန်ဆိုးရိမ်နေသောစိတ်တွေဖြစ်နေတဲ့အတွက်ဒါတွေကိုဖယ်ထုတ်ပြဖို့လိုအပ်ပါတယ်။မိတ်ဆွေတို့ဟာအကောင့်ထက်ကိုစိတ်ထဲမှာမဖြစ်လာသေးသောမတွေ့လာသေးသောအဆိုးတွေကိုညှဉ်းညူပြောဆိုနေသောကာလဖြစ်တဲ့အတွက်ဒါတွေကိုမဖြစ်ဖို့လိုအပ်ပါတယ်။စိတ်ထဲမှာဒါတွေဖြစ်နေပါလေလက်ရှိမှာ။ဒီရက်လာပြန်မှာဗုဒ္ဓဖုရားဟုတ်တာသမီးတွေဟာမိတ်ဆွေတို့အနေနဲ့မိမိကလှုပ်ပြီးသလောက်အိမ်ကိစ္စလုပ်ငန်းကိစ္စအလုပ်နေရာထိုင်ခြင်းအရာရာကိုမိမိကိုအတိအမှန်မပြုနေရာပေးခြင်းမခံနေရာတော့ကြောင့်နည်းနည်းလေးစိတ်ထဲမှာတော့မကြည်မလင်စိတ်တိုင်းမကြဗုဒ္ဓဘုရားဟောတာသမီးတွေဖြစ်ပေါ်နေပါတယ်။ဒါကြောင့်ဗုဒ္ဓဘုရားဟောတာသမီးတွေကကိုကလှုပ်ပြီးသလောက်ငါကိုလှုပ်ပြီးသလောက်နားလည်မှုမပေးဘူးအိမ်ကလည်းထို့အတူပဲလှုပ်ပြီးသလောက်နားလည်မှုမပေးဘူးလို့ညှိတွားထင်မြင်နေပါတယ်။ဒါကလည်းကံကြောင့်ဖြစ်ပါတယ်စိတ်တမကြပါနဲ့အကောင်းကြီးတင်တာရောက်ရှိလာမှာပါ။ကြောင်ညာလေးဝင်ပြရစီဆရာငယ်နာပေးတင်ပေးမယ်ဆိုရင်ခွန်ကိုတုံညာနှစ်ကိုတုံညာလေးတချောင်းဘိုက်ပါမှာဆက်သွင်းမိများနိုင်ပါတယ်။အခြားဆရာငယ်ပေးတင် Facebook တူပဲရှိကြောင်းနဲ့ DS7902904116 အလုံးမဲ့တုံးကြောင်းနဲ့ဆရာမရှမ်းဆရာငယ်လည်းမရှိဘူး။ကရင်ဆရာငယ်လည်းမရှိဘူးမွန်ဆရာငယ်လည်းမရှိဘူးတခြားလည်းဆရာငယ်ဘေးတင်ဆိုတဲ့ Facebook page တခုမှာပဲ like တင်တဲ့အကြောင်းနဲ့เนาะအဲဆွင့်ကြဆရာရဲ့ဖုန်းနံပါတ်ကဒီတစ်လုံးပဲသုံးကြောင်းနဲ့အခြားဟာဆိုရင်ဆရာငယ်ကလုံးဖြစ်ကြောင်းပြောရင်းနဲ့ကျမ်းမာရေးနဲ့ပတ်သက်လို့ဗုဒ္ဓဘုရားဟောတာသမီးတွေဟာအသက်ရှူကြရတာမျိုးလေးတွေနှလုံးနဲ့ပတ်သက်သောမောပန်းတာမျိုးပန်းနာရင်ကျက်နဲ့ပတ်သက်သောအရာမျိုးလေးတွေကယူဆဆင်ကျင်ပေးပါမောပန်းတာမျိုးလေးတွေရင်မောစိတ်မောရင်တုံပန်းတုံဖြစ်တဲ့အတွက်နည်းနည်းလေးကယူဆပေးပါကျမ်းမာရေးနဲ့ပတ်သက်လို့အရေးကြီးသောခွဲစိတ် operation တွေလုပ်ဆောင်နေတာဗုဒ္ဓဘုရားဟုတ်တာသမီးတွေကျမ်းမာရေးနဲ့ပတ်သက်ပြီးနေချပြီးချ operation တွေမလိုအပ်ရင်အရန်ကြီးမလုပ်ဆောင်စေလိုပါဘူး link ဝင်တအားပုံမှန်မှန်ပါလေကြည့်ပဲ pass and you မှန်တယ်เนาะဆိုတော့ဒါကြောင့်ဗုဒ္ဓဘုရားဟုတ်တာသမီးတွေနဲ့လက်ရှိမှာကျမ်းမာရေးနဲ့ပတ်သက်လို့တော့ဟောစွန့်လာလို့ပေါ့မလိုတာကိုပုံမူပြီးတော့အကြောက်မလွန်ပဲခွဲစိတ်မှုတွေမလိုအပ်ပဲမလုပ်ဖို့နဲ့အရေးကြီးတာတွေစွန့်လာလို့ပေါ့စင်ဖို့ထက်ရှုံဖို့ကြည့်တတ်ပါလေเนาะဆရာရေမရှုရသေးဘူးလားမီးမလာဘူးเนาะဆိုတော့ထို့တူနောက်တစ်ချက်အနေနဲ့ငွေကြေးကံနဲ့ပတ်သက်လာတဲ့အခါလူထင်ကြီးခံနေရသောကာလဖြစ်ပါတယ်ငွေကြေးနဲ့ပတ်သက်ရင်ကိုမှရှိတာကတသောဘဝဉာဏ်မှာရှိတာထင်တာကတသိဒီလိုမျိုးဖြစ်ရတတ်တယ်ငွေကြေးနဲ့ပတ်သက်ရင်ထင်ပေါ်ကြော်ကြားခြင်းတွေဂျုံပြီးငွေရှိခြင်းတွေတော့ဂျုံရတတ်တယ်ငွေရှိတယ်ဆိုပြီးလူထင်ကြီးခံရတတ်တယ်ဘာဖြစ်တော့လူထင်ကြီးတာပဲเนาะပတ်စံမှာမကုန်နဲ့ကြိတ်မိတာဟန်ဆောင်နေကြเนาะငွေကြေးကံနဲ့ပတ်သက်ရင်လူထင်ကြီးခံရတတ်သောကာလเนาะလူအမြင်မှာကိုယ့်ကိုချမ်းသာလာပြီးရှိလာပြီးလို့ထင်သောကာလအဲကိုမှအဆန်ရှောင်နေတာသူတို့တတိမထားခဲ့တဲ့ကာလဖြစ်တယ်ငွေလူထင်ကြီးခံရတတ်ပါတယ်လက်ရှိမှာဗုဒ္ဓဘုရားဟောတာသမီးတွေဟာအထူးသဖြင့်အလုတ်ကိုင်း OA ချမ်းမီအသက်စတင်လောက်တာမျိုးတွေလုပ်ငန်းကိုင်းကနဲ့ပတ်သက်လို့လောက်ကိုင်းတာမျိုးလေးတွေအလုတ်သစ်လောက်တာမျိုးကိုပိုင်းအလုတ်တွေစတင်လောက်တာမျိုးလေးတွေအကျိုးပေးပါတယ်ထို့အတူအလုတ်နေရာယာတူးနဲ့ပတ်သက်လို့ရှိရင်ဟာလာဟိုရှင်းကြအနေနဲ့ပြောင်းရွှေ့လောက်ကိုင်းတာမျိုးမလုပ်တင်ပါဘူးလုပ်ငန်းယာတူးပြောင်းရွှေ့ဖို့အတွက်ယာတူးတိုးမယ်ပြောပြီးယာတူးမတိုးတာမျိုးတွေယာတူးတက်မယ်လစာတက်မယ်ပြောပြီးတည်င်းလာထွက်ပြီးတော့တကယ်ဖြစ်မလာတာမျိုးတွေကြုံရတတ်ပါတယ်ယာတူးလုပ်ငန်းကိုင်းကနဲ့ပတ်သက်လို့နည်းနည်းလေးကြကြဟန်တာနိုင်ပါတယ်ဟုတ်တယ်ဆရာကြီးအထင်ကြီးလို့ပတ်ပြီးနေရတယ်။ဆိုတော့ကောင်းပြီ။အမွေကိစ္စအမှုကိစ္စတွေရရှိတတ်ပါတယ်။နော်။ဟာလာအမှုဖြစ်နေတဲ့သူတွေဟာလာငါကအရှုပ်ရှင်းဖြစ်နေရင်ဒီလဟာရှေ့တူလှုပ်ဆောင်ရင်အောင်မြင်နိုင်ပါတယ်။ငွေကြေးနဲ့ပတ်သက်ရင်အမွေကနေဝင်လာတာမျိုးမိသားစုတဦးတယောက်ပေါ်ကိုအရှိပြုလို့ဝင်လာတတ်ပါတယ်။ထို့အတူပဲမိဆွေတို့အနေနဲ့ဆက်ပစ္စည်းတွေဝင်တတ်ပါတယ်။ကားဆိုင်ကယ်ရွှေငွေကြောက်မြတ်ရတနာပဏာမြတ်နီလာအစရှိတဲ့တန်ဖိုးကြီးတဲ့ပစ္စည်းတွေဝင်လာတတ်ပါတယ်။ကောင်းလေကောင်းပါလေပုဒ်ဘူးရအောင်တာသမီးကြီး။နကူကအိမ်တွင်းရေးအဆင်မပြေသူတွေအိမ်တွင်းရေးပြန်လဲအဆင်ပြေလာပါလိမ့်မယ်အိမ်တွင်းရေးနဲ့ပတ်သက်လို့ဦးစီးဦးဆောင်လုပ်ပါတခုတော့ရှိတယ်ကိုကတရားရာဂိုင်းလုံးပေးမှသူ့ချီက50ရာဂိုင်းလုံးတရားရာဂိုင်းလုံးချက်ချင်းပြန်ရဖို့တော့ဘယ်ရာမှမိတ်ဆွေမမျောလင့်ပါနဲ့ဒါကြောင့်ကိုကဖြည့်စီးပြီးနကူကကိုကရှစ်ပေးရင်အချိန်ရင်မှလူငယ်တွေလည်းထုတ်တူတယ်ကိုကရှစ်ပေးရင်ကိုရဲ့အချက်ကိုကိုရဲ့ကောင်းမှုတွေကိုမျက်စိလည်းပြန်စိတ်လည်လာစေမယ့်အတိုင်းတာဖြစ်တဲ့အတွက်မိတ်ဆွေဘုရဖုရာဟုတ်တာသမီးအနေနဲ့ကိုကောင်းတဲ့လောက်ကိုကိုပြန်ကောင်းခံရမယ်ကာလကိုနှွေးထွေးပေးခဲ့သမျှကိုစေတနာထားခဲ့တဲ့မြတ်ကိုကိုပြန်လဲပြီးတော့အကျင့်ဓာတ်တွေမေတ္တာတွေပြန်လဲရရှိစေမယ့်ကာလဖြစ်ပါတယ်။ထို့အတူပဲကားတို့ဆက်ပစ္စည်းတို့အကျိုးပေးပါတယ်။ကိုပိုင်လှုပ်ဆက်တင်လှုပ်ဆောင်တဲ့သူတွေအကျိုးပေးပါတယ်။စားတောက်ကုန်လုပ်ငန်းတွေအကျိုးပေးပါတယ်။ပကြီပဖို့ဗေဒင်ဗေဒစံကြံသရုပ်ဆောင်အစိုးရကအမှုပညာအတိအမှုမှုနဲ့ပတ်သက်လာရင်အကျိုးပေးပါတယ်။ထို့အတူပဲငွေကြေးကိစ္စနဲ့ပတ်သက်ရင်လက်လွန်ထားတဲ့ငွေကြေးတွေကိုပြန်လဲတောင်းဆိုပါရရှိပါလိမ့်မယ်။ငွေကြေးနဲ့ပတ်သက်ရင်ခက်ပြက်ပြက်ပြောဆိုပါကိုကိုတိုင်ဦးစီးဦးဆောင်ပြောဆိုပါငွေကြေးနဲ့ပတ်သက်ရင်အစင်မပြေစရာအကြောင်းတကြောင်းမှမရှိပါဘူး။သို့တော့မိမိကိုလက်ရှိဒီလအတွင်းမှာ online social media ထင်ပေါ်ကြော်ကြားမှုနဲ့ပတ်သက်ရင်ကောင်းတော်ညာ online social media နဲ့ပတ်သက်ရင်တပုတ်လေလွင့်နေပြောခံရတတ်ပါတယ်။ဂရုစိုက်ပေးပါ။အ
အတိုက်ခိုက်ဒီဂျုံကတက်ပါတယ်ဆရာပိန်သွားတယ်ဆရာတော့လောက်ပိုင်ကြီးရွှဲလာတော့เนาะဆိုတော့ထို့အတူပဲဘိုက်ထောင်နေလို့เนาะအခုတော့เนาะခကြီးသွားကိစ္စနေနိုင်ငံခြားကိစ္စနေမှာတော့နည်းနည်းလေးအားနည်းဈေးပါတဲ့ဂယုဆိုင်ပါပြီးတွင်ပြပခကြီးသွားလာမှုတွေမှာတော့နည်းနည်းလေးငွေအကုန်ကြီးကြစိတ်ထောင်းလို့ကိုကြည်ရတက်ပါတယ်နည်းနည်းလေးเนาะမလိုအပ်ရင်ခကြီးမသွားစေလို့ပါဘူးနိုင်ငံခြား passport visa လုပ်ငန်းတွေနေပြပနိုင်ငံခြားခကြီးသွားလုပ်ငန်းတွေနေပတ်သက်လို့ passport visa လုပ်ငန်းလေးဒီလိုကိစ္စတွေနေပတ်သက်ရင်တော့ကိုကိုတိုင်းလောက်တာထက်တဦးတယောက်မိသားစုဝင်မိတ်ဆွေတဦးတယောက်ရအကူညီကိုရယူလှုပ်ဆောင်လိုက်ပါကိုကိုတိုင်းဦးစီးဦးဆောင်ရင်ငွေလေးတခုမဟုတ်တခုကြံ့ကြာဟန်တာဖြစ်ရတပါတယ်ထို့အတူပဲမိတ်ဆွေတို့ဒီလအတွင်းမှာအလုပ်တခုကိုနှစ်ခါပြန်လုပ်ရတာမျိုးတွေပြဿနာတခုကိုနှစ်ခါပြန်လဲဖြေရှင်းရတာမျိုးတွေငွေတောင်းတဲ့အခါမှာလဲကိုယ်ငွေကိုတစ်ခါတည်းနဲ့မပြီးနှစ်ခါ repeat ထပ်လုပ်ရတာမျိုးတွေတော့ဖြစ်ရတပါတယ်ဒါပေမဲ့ထပ်ပြပြလုပ်ပါစိတ်တမကြပါနဲ့ထို့အတူပဲဒီလအတွင်းမှာဗုဒ္ဓဘုရားဟုတ်သားသမီးတွေကိုထပ်မှာပါမယ်မကောင်းတဲ့လောကီအတတ်ပညာစုံတိုက်နတ်တိုက်မကောင်းတဲ့အတိုက်အခိုက်အတတ်ပညာတွေဓာတ်ရရရီဓာတ်ပုံနဲ့မိထွန်းတာတွေဘာညာကွိကွမဆလကလာတွေမကောင်းတဲ့အတိုက်တွေနဲ့မိမိရဲ့စိတ်ကိုမိမိရဲ့လုပ်ငန်းကိုမိမိနေရာထိုင်ခင်းနဲ့ပတ်သက်ရင်အတိုက်ခိုက်အပြူစားဂျာရုလုပ်ငန်းနေရာထိုင်ခင်းနဲ့ပတ်သက်ရင်မနာလိုတာမျိုးလုပ်ငန်းနဲ့ပတ်သက်ရင်တပည့်လက်သားတွေကမကြည်လို့တိုက်တာမျိုးတွေဂျုံကတက်တဲ့အတွက်တာမန်မဟုတ်တော့ထူချသောအရှိန်တွေရရှိလာတဲ့အခါအတိုက်အခိုက်တွေဝင်လာနိုင်တဲ့အတွက်ဘုရားတရားပုံမှုလုပ်ပါလုပ်နေရကြတဲ့ကအဆင်မပြေလာဘူးဆိုရင်တော့လောကီအတိုက်ခိုက်ပညာရက်တွေဒါရရရရင်တိုက်ဓာတ်တိုက်နှက်တိုက်ဆုံးတိုက်ဂဝိတိုက်ဒီလိုအတိုက်ခိုက်တွေပြူစားမတူတော့တိုက်ခိုက်တက်တဲ့အတွက်ဒါလေးတွေကိုလည်းတတိထားပြုမှုပေးရန်လိုအပ်ပါတယ်မိတ်ဆွေတို့အနေနဲ့လုပ်ငန်းတိုးချဲ့လုပ်ကင်တာမျိုးလေးတွေကိုတမဟုတ်ချင်းဆုံးဖြတ်ပြီးတော့ဘဝကိုပုံအော့ပြီးတော့မလုပ်တင်ပါဘူးအလောင်းကစားအပြုတ်အပားနဲ့ပတ်သက်လို့တဲ့ပြောရမလားခွေးဖြစ်တတ်ပါတယ်ဒါကြောင့်ဘဝကိုဆုံးဖြတ်ပုံအော့ပြီးတော့ဆုံးဖြတ်ရမယ့်ဆုံးဖြတ်ချက်တွေကိုတော့လက်ရှိမှာမဆုံးဖြတ်တင်ပါဘူး၅လပိုင်းအတွင်းမှာအထူးသဖြင့်မိတ်ဆွေတို့အနေနဲ့လူငယ်တွေအရှိကြီးမှာတော့ကိုကရှစ်ပေးတဲ့လောက်ကိုကိုပြန်ရှစ်ခံရမယ်ကာလဖြစ်ပါတယ်ကိုပေးတဲ့လောက်ပြန်ရမယ်ကာလဖြစ်ပါတယ်ဒါကြောင့်အရှိကြီးနဲ့ပတ်သက်ရင်ချစ်သူကြီးစားရရှိစေနိုင်ပါတယ်ထို့အတူပဲသမီးကြီးစားတွေအနေနဲ့အဆင်ပြေအောင်ရင်ပုတ်တက်စေမယ်ကာလဖြစ်တယ်သို့တော့မိတ်ဆွေတို့အနေနဲ့အိမ်တော်ပြုစစ်ဆက်လက်ထက်မင်္ဂလာလုပ်တာမျိုးလေးတွေမှာတော့အထက်အငေါ်အကြံအကြာအတိုက်ခိုက်လေးတွေပေါ်ဝါတက်တဲ့အတွက်ဂရုစိုက်ပေးဖို့လိုအပ်ပါတယ်ခကြီးကဲလာမှုကိစ္စတွေမှာမလိုအပ်ရင်မလုပ်ပါနဲ့လှုပ်ဆောင်ပြောဆိုတဲ့အခါမှာမိမိတို့အနေနဲ့မွေးနေ့မှာဖြစ်စေဗုဒ္ဓဘုရားနေ့မှာဖြစ်စေစံနေနေ့မှာဖြစ်စေဂယုဆိုင်ပေးဖို့လိုအပ်ပါတယ်။၆ရောက်စုပြီးခရီးသွားတာမျိုး၆ဦးစုပြီးခရီးသွားတာမျိုး၆ရက်နေ့26ရက်နေ့ဒီလိုရက်တွေမှာခရီးထွက်တာမျိုးတွေအားနည်းစီပါနဲ့26ရက်နေ့တွေမှာဒီလိုရက်တွေမှာခရီးမထွက်ပါနဲ့၆နဲ့ပတ်သက်လာရင်ငါ၆တော့မစားနဲ့ဗျာ။ဆိုတော့เนาะအ၆တော့ကျုံးမဖြစ်ဆိုတော့အတားမျိုးလေးတွေဂယုဆိုင်ဆင်ကျင်ပေးရလိုအပ်ပါတယ်မိတ်ဆွေတို့အနေနဲ့အဲဆိုတော့ထို့အတူပဲနောက်တစ်ခုကဒီလအတွင်းမှာအထယ်အလိုက်တွေတီးတွေအဝေးအစားတွေဝယ်တာမျိုးလေးတွေမှာစိတ်တိုင်းမကြငွေကုန်ကြေးကြမရရတတ်ပါလေအနက်ရောင်တွေအဝါရောင်တွေအကျိုးမပေးပါဘူးကားတွေဘာတွေစက်ပစ္စည်းတွေအကျိုးပေးပါတယ်အိမ်တွင်းပရိဘောဂပစ္စည်းတွေအကျိုးပေးပါတယ်ဖုန်းလက်စက်ပစ္စည်းဖုန်းနဲ့ပတ်သက်တာတွေဆိုင်ကယ်တွေဒါမျိုးကိစ္စတွေကိုတော့ပျောက်ချတာမျိုးဆိုရှယ်မီဒီယာနဲ့ပတ်သက်ရင်ရိုက်ခတ်လှုပ်ခတ်တာဥပမာအွန်လိုင်းဆိုရင်အကောင့်ဟတ်တာမျိုးတွေဆိုရှယ်မီဒီယာတစ်ခုခုကနေခုတုံးလှုပ်တပုတ်လေးလွင်ရှုပ်ချီးတုတ်ချီးတက်တဲ့အတွက်ဂယုဆိုင်ပေးဖို့လိုအပ်ပါတယ်အထူးသဖြင့်ဗုဒ္ဓဘုရားဟူသာသမီလူငယ်များအသက်32နှစ်အောက်လူငယ်တွေအချုပ်အနောင်ကိန်းတွေအချုပ်အရှင်းလေးတွေပဲယူဆိုင်ဖို့လိုအပ်ပါတယ်မိတ်ဆွေတို့အနေနဲ့ညာအိမ်ညာနေတွေလက်ရှိကာလမှာဖြစ်နိုင်ရင်လက်မခံပါနဲ့ပုံမှုညံ့တတ်ပါတယ်အထူးသဖြင့်မိသားစုဝင်နေတဲ့မှာကြံမာရေးညံ့နေတာမျိုးငွေကြေးအဆင်မပြေတာမျိုးဆိုရင်ညာအိမ်ညာနေတွေလက်ခံတာမျိုးတွေပဲယူဆိုင်ပါအရေးကြီးသောလုပ်ငန်းတွေကိုလှုပ်ဆောင်တဲ့အခါမှာစနေနေ့မှာဘာမှမလုပ်ပါနဲ့အရာရာကိုအနက်ရောင်ဆင်ကျင်ပေးပါထို့အတူပဲအဝါရောင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်။ရေရှားမြေရှားခရီးထွက်တာမျိုးလေးတွေမှာကိစ္စတွေမှာနေဝေးကရေရှားမြေရှားအွန်လိုင်းကနေလောက်တာမျိုးလေးတွေမှာတတိထားပြုမှုဆောင်ရွက်ရန်လိုအပ်ပါတယ်။အိမ်တော်ကြီးနဲ့ပတ်သက်လာတဲ့အခါစိုးရိမ်စရာဘာမှမရှိလာဘူး။သို့တော့ဒါသမီးကိစ္စလုပ်ငန်းကိစ္စပြောရင်းနဲ့တယောက်နဲ့တယောက်တို့နဲ့တို့နားလည်မှုအခြေအနေလေးတွေဖြစ်တတ်တာကလွယ်ရင်ကျန်တာတော့ဆူဆူဝါးဝါးမရှိပါဘူး။ရှုံငုံထက်လောင်းပြောရရင်ဗုဒ္ဓဘုရားကဒါသမီးတွေထတ်မှာပါမယ်။မကောင်းတဲ့အတိုက်အခိုက်တွေနဲ့ပြူစားတိုက်ခိုက်ဟန်တားနိုင်တဲ့အတွက်ကယူဆိုင်ပေးဖို့လိုအပ်ပါတယ်။ဘာသာရေးတရားလုပ်လေငွေကြေးအထောက်ပံ့များလေးဖြစ်ပါတယ်။နောက်တစ်ခုထပ်မှာပါမယ်ဗုဒ္ဓဘုရားဦးသားသမီးတွေမိမိအနေနဲ့မိမိအနေနဲ့ခမဲလို့တလို့ဖြစ်တတ်တယ်။ဘာလို့ခမဲလို့လဲဆိုတော့ကိုယ်အနေနဲ့မိမိရဲ့တိုက်ဆက်ပဋ္ဌာန်းဆက်တွေကိုဘာလုပ်ပေးမယ်ဘာလေးဖြစ်ရင်ပြောပြီးမလုပ်မိတာမျိုးဆရာသမားအကြီးအကဲဘေးရင်ဆရာပေးတဲ့ဆရာတစ်ခုခုကိုဒါလေးလုပ်ပေးမယ်ပြောဒါလေးအဆင်ပြေရင်ဂတိကဝတ်ဘရားတွေမှာတစ်ခုခုတွေမှာတိုင်တယ်ရည်စုပြီးတော့လုပ်ပြီးတော့ကိုယ့်ရဲ့ရည်ရွယ်ချက်ပြေဝါပြီးမှလုပ်ပေးဖို့မိနေတာမျိုးဥပမာ OHM ရောင်းတယ်မြို့တော်ရှင်နေတော်ရှင်ကိုဝယ်ထုံးမယ်ပြောတာမျိုးဒါမျိုးတွေမလုပ်မိတဲ့အခါမိတ်ဆွေတို့ရဲ့ခြေဝါးရေးခြေချင်းတက်ခမဲလို့တက်တဲ့အတွက်ဂယုဆိုင်ပေးဖို့လိုအပ်ပါတယ်။ဒါကြောင့်မိတ်ဆွေများအနေနဲ့ငါဘာတွေကိုဂတိကဝတ်ပြုခဲ့လဲစဉ်းစားပြီးတော့ပြီးပြအောင်လုပ်ပေးဖို့လိုအပ်ပါတယ်။
အဆဆအရာရာအစဉ်ပြီးအောင်မြင်တိုးတက်ပြီးလိုရာမှုပြုမှုဆောင်ရွက်တိုင်းအောင်မြင်စေရန်တနင်္ဂနွေသားသမီးတို့မဟုတ်ဂျာစာပရိသားသမီးတွေနဲ့တွဲဖက်လို့ရင်ကံကောင်းအတ္တစီမအသေးရာပဲဖြစ်တယ်။သားသမီးတပည့်လက်သားတွေနဲ့ပတ်သက်လို့စိတ်အနှဲငယ်ညရာတတ်ပါလေဘယူဆိုင်ပေးဖို့လိုအပ်ပါလေ။အထူးသဖြင့်ဒီရလာအတွင်းမှာကြက်သွေးရောင်တို့တနည်းအားဖြင့်ဒီရလာအတွင်းမှာကြက်သွေးရောင်တို့အစိမ်းရောင်တို့အပန်းရောင်တို့ဟာမိတ်ဆွေတို့ရဲ့ကံကိုအတ္တပြီးကံကောင်းမှုတွေရရှိစေပါလိမ့်မယ်။အကျိုးပေးတဲ့အရာဟာအနောက်အရာဖြစ်ပါလေ။ထို့အပြင်မိတ်ဆွေတို့အနေနဲ့အကျိုးပေးတဲ့ကဏ္ဍအခရာတွေအနေနဲ့တိကဏ္ဍ၊သုံးကဏ္ဍ၊ငါးကဏ္ဍ၊ရှောက်ကဏ္ဍတွေဟာ sorry ငါးကဏ္ဍ၊ကိုးကဏ္ဍတွေဟာအကျိုးပေးပါတယ်။အကျိုးပေးကံကောင်းစေရန်အတွက်လိုရာမှုပြုမှုဆောင်ရွက်တိုင်းမှာနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတတကိုအာဂုံဆောင်ပြီးလှုပ်ဆောင်ပါကခကြီးထွားပါကဘာမဆိုဘေးရန်ကင်းအောင်မြင်အစဉ်ပြေလာပါလိမ့်မယ်။မိတ်ဆွေတို့အနေနဲ့မိတ်ဆွေတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေလုပ်ငန်းတွေမှာရောင်းသွားဝယ်သွားပြီးတော့ထိတွေ့ရောင်းထွက်ဝယ်ထွက်စေရန်အတွက်မိတ်ဆွေတို့ရဲ့အိမ်ဖျားမှာနွားနှုတ်တစ်ခွက်လှူပြီးတော့မိတ်ဆွေတို့ရဲ့ရောင်းကုန်ဝယ်ကုန်တွေကိုရောင်းထွက်ဝယ်ထွက်ပြီးလိုရာအဆင်ပြေဖို့ဆူတောင်းလိုက်ပါကအောင်မြင်အဆင်ပြေသွားပါလိမ့်မယ်။ဒီရက်တလားတာလို့အဆင်ပြေအောင်မြင်စေရန်အနက်ရောင်းကိုဆင်ခြင်ပါစနေသားသမီးတွေနဲ့တွဲဖက်မလုပ်ပါနဲ့။ထို့အတူအထည်အလိုက်တွေ၊ထီးတွေ၊ဖနက်တွေမလိုအပ်ရင်မလိုဝယ်ဖို့လိုအပ်ပါတယ်။တလားတာလုံးကံကောင်းပြီးအဆင်ပြေအောင်မြင်မှုတွေရရှိစေရန်နဲ့အခက်အခဲတွေကြုံနေရင်ဒီအခက်အခဲတွေကိုအဆင်ပြေချောမွေ့အောင်မြင်သွားစေရန်အတိတ်ထံပြုတ်လို့တဲ့မိတ်ဆွေများအနေနဲ့အတိတ်ထံပြုတ်လို့တပါဆိုရင်တော့ဗတိ9ရက်တနေ့ကို5ပတ်စိတ်ပေးရပါမယ်9ရက်အတိတ်ထံဝင်ပါဝင်ရမယ်ဗတိကတော့တဏ္ဍကုံဗတိဖြစ်စေเนาะဆွနာလို့ပေါ့နမောတတဘဂဝတော်ကိုတလုံးချပြီးဖြစ်စေရွတ်စုအောင်မြင်ပြီးတော့အတိတ်ထံပြုတ်ရင်အစိုးတွေဟာဘာလဲလို့မေးရတော့အောင်ယူပြစ်တယ်လို့အစဉ်ပြေသွားပါလိမ့်မယ်လာလာတာလုံးအစဉ်ပြေစီရင်ရတရားအနေနဲ့ပြုတ်လို့ရှင်တပါဆိုရင်တော့မိတ်ဆွေတို့ရဲ့ဟလာတကြံအိုးကဲ့သို့သောအတာအိုးလေးမှာအတာအိုးလေးတလုံးလေးမှာT 18လက်တတီထိုးပါ T အဖြူရောင်လေး18လက်တတီထိုးပါထိုးပြီးတဲ့အခါမိတ်ဆွေတို့ရဲ့အိမ်ဖယားမှာရေလေးတစ်ဝက်ထည့်ပြီးတော့ရေလေးထည့်ပါတော့ရေလေးသုံးပုံနှစ်ပုံထည့် T 18လက်ထိုးရာဟုတွေကတော့12လက်ထိုးပြီးတော့မိတ်ဆွေတို့ရဲ့အိမ်ဖယားမှာတင်ထားပြီးတော့တလာလုံးလုံးမလုံမချက်နေရာမရှိမပြောင်းမဲဆူတောင်းလိုက်ပါကအောင်မြင်မှုတွေရရှိစေမှာအသေးအကြပဲဖြစ်တယ်ဒါကြောင့်ဇာငရဲ့မိတ်ဆွေမိဘပုတ်တဖူးရအောင်တာသမီးတွေငါလာပိုင်းအတွင်းမှာကံကောင်းခြင်းအလီလီပိုင်းဆိုင်ပါစေကြောင်းဥစွာဆရာကမေတ္တာပို့ဆန္ဒပြုဆုတောင်းရင်းနဲ့အရာရာပုတ်တဖူးရာဟုတာသမီးများလေတိုက်တိုင်းငွေဝင်အခုတခါဆက်လက်နာစီရမှာကတော့ဂျာစာပရိသတ်သမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာယခုတခါတော့ဂျာစာပရိသတ်သမီးတွေလည်းဖြစ်ပါတယ်2023မေလငါလာပိုင်းအတွင်းမှာဂျာစာပရိသတ်သမီးတွေအားလုံးဂျာစာပရိသတ်သမီးတွေရဲ့စိတ်ထဲမှာမိတ်ဆွေတို့ဟာမိမိတို့ရဲ့စိတ်ထဲမှာအရာရာကိုဆုံးဖြတ်ချက်တွေစိတ်ထဲမှာဒေါသတွေဖြစ်တည်နေတာမျိုးစိတ်တိုင်းမကြတာမျိုးလုပ်ငန်းနဲ့ပတ်သက်လို့အခြေအနေနဲ့ပတ်သက်လို့အရာရာကိုစိတ်တိုင်းမကြစိတ်အလိုမကြအားမရတော့စိတ်တွေဖြစ်နေပါတယ်လူငယ်တွေအိမ်ကောင်ကြီးတွေအခြေအနေတွေမှာဆိုရင်နည်းနည်းလေးစိတ်ထဲမှာတန်လျာစိတ်တွေများနေပါတယ်ဘယ်လိုဆိုင်ပေးဖို့လိုအပ်ပါတယ်စိတ်ထဲမှာလက်ရှိလအတွင်းမှာငါးလပိုင်းအတွင်းမှာကယ်ရှင်းပြကြပါအောင်ရှင်းတဲ့ဒီပိုင်းဆရာလို့ယူဆကြပါစေနော်ဟုတ်လားဂျာစာပရိသတ်သမီးမိတ်ဆွေများအနေနဲ့ငါးလပိုင်းအတွင်းမှာမိတ်ဆွေတို့ဟာအထူးသဖြင့်အရာရာကိုမိသားစုနဲ့ပတ်သက်လို့အိမ်သွင်းရေးနဲ့ပတ်သက်လို့အဆဆအရာရာစိတ်ထဲမှာအေးချမ်းမှုကိုအလိုရှိနေတော့ကာလဖြစ်ပါတယ်။အစင်မပြေမှုတွေကနေအစင်ပြေအောင်မြင်ချောမှုပြီးတော့မချမ်းသာခြင်းနေပါစေဆရာရဲ့အေးအေးချမ်းချမ်းနဲ့အေးအေးဆေးဆေးလေးနေခြင်းနဲ့ဆိုတဲ့ဆန္ဒတွေဖြစ်နေပါတယ်ခင်ဗျာ။ထို့အတူပဲကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါတွားတဖုံးနဲ့ပတ်သက်တော့ကျမ်းမာရေးအသွေးအသားတွေးတိုးတွေးတက်စာလေးတွေကိုတော့ဂယုဆိုင်စင်ခြင်းပေးဖို့လိုအပ်ကြောင်းနဲ့အစစ်အမြစ်ဘုံရင်ကြိုက်ခဲတာမျိုးနော်ဒါမျိုးလေးတွေအလေးကျဖြစ်တတ်တဲ့ကြမ်းမာရေးလေးတွေကြိုက်ခဲနာကျင်ရတာမျိုးလေးတွေရှင်တုံပန်းတုံဖြစ်ရတတ်ပါလေယူဆိုင်ပေးဖို့လိုအပ်ပါတယ်သို့တော့ဆူဆူဝါဝါမရှိလာပါဘူးဆရာကြီးနမိခေါ်ပြပါရစိုက်ထပ်အောင်ထို့တူပဲကျစားပရိသသမီးတွေအနေနဲ့လက်ရှိမှာငွေကြီးကန်နဲ့ပတ်သက်လာတဲ့အခါမှာသာသမီးကြောင့်ငွေကုန်ကြီးကြများရတာမျိုးတွေခကြီးသွားကိစ္စတွေကြောင့်ငွေကုန်ကြီးကြများရတတ်ပြီးငွေကြီးနဲ့ပတ်သက်ရင်ဝင်လာတဲ့ငွေဟာထွက်သွားသောငွေနဲ့ဒါရလီအရှုတ်ကျနေပါလေ။ဒါကြောင့်ငွေမမြဲသောကာလငွေမမြဲတဲ့လဖြစ်တဲ့အတွက်မိတ်ဆွေတို့လက်ထဲမှာငွေကြီးနဲ့ပတ်သက်လာရင်ဝင်လာရင်ပြန်ပြီးတော့ယင်းဒီကြိုက်ပါ။ဒါကအကောင်းဆုံးဖြစ်ပါလိမ့်မယ်။ဂျာစာပရိသတ်သမီးတွေဒီရလအတွင်းမှာငွေကြီးနဲ့ပတ်သက်ရင်ငွေဟာအိတ်ထဲမှာခုန်ခုန်ထွက်ရှင်နေသောကာလဖြစ်တယ်။အမလီခိုင်စာသွားကြိုက်နေတာဟာတယ်။အမလီပြန်ဖြစ်ရလိမ့်။နော်။ဆိုတော့ထို့အတူဂျာစာပရိသတ်သမီးတွေအနေနဲ့လက်ရှိဒီလအတွင်းမှာဆိုလို့ရှိရင်အထူးသဖြင့်ခရီးသွားလာမှုကိစ္စတွေကြောင့်ငွေကုန်ကြေးကြများရတတ်ပါတယ်။ယာရုလုပ်ငန်းကင်ကကိစ္စတွေကြောင့်ငွေကုန်ကြေးကြများရတတ်ပါတယ်။သာသမီကိစ္စအလှပအရေးယာကိစ္စတွေကြောင့်ငွေကုန်ကြေးကြများရတတ်ပါတယ်။မိမိရဲ့ရှစ်တော်သူမြန်လို့တော်သူဇနီးမယအိမ်အောင်ဘတ်တွေကြောင့်လည်းငွေကုန်ကြေးကြများရတတ်ပါတယ်။ဒါကြောင့်ဂျာ
ဇာစာပရိသတ်သမီးတွေအနေနဲ့ငွေကြေးနဲ့ပတ်သက်လာရင်ကိုကလက်ထဲမှာကြွားဝါတာမျိုးထက်ချိတဲ့ငွေကိုတခုခုမှရင်းနှီးလှုပ်ဆောင်လောက်ကင်လိုက်တာကပုံမူအသာကောင်းမွန်စီပြီးတော့ငွေဟာလက်ထဲမှာထားရင်အကြောင်းမျိုးမျိုးနဲ့အိတ်ပေါက်နဲ့ဖားကောက်တယ်လို့ဝင်ငွေနဲ့ထွက်ငွေဟာဝင်လီနဲ့ထွက်လီကဲ့သို့ဖြစ်နေတော်ညလေအာနာပါနာရှုရင်ဝင်လီထွက်လီရှုရင်တရားရနိုင်မြင်မဲ့ဝင်ငွေထွက်ငွေဖြစ်နေတဲ့အတွက်ဖြစ်ပါတယ်တို့တူပဲပတိပဟုဗေဒင်ဗေဒစံကြံတရုပ်ဆောင်အနုပညာထင်ပေါ်ကြော်ကြားမှုလုပ်ငန်းတွေနဲ့ပတ်သက်ရင်အမတန်အားသာကောင်းမွန်စေပါတယ်အထူးသဖြင့်နိုင်ငံခြားခရီးသွားကိစ္စတွေမှာရှေ့တိုးဆောင်ရွက်ရကောင်းပါတယ်ပတ်စပို့လုပ်ငန်းတွေဗီဇာလုပ်ငန်းတွေကျေးဇူးတင်ပါတယ်ကိုဆိုင်ထားအောင်ဆရာဝတဲ့အတိုင်းတရားလိုက်နိုင်ပတ်စပို့လုပ်ငန်းတွေဆနာလိုပေါ့ခရီးသွားလာမှုပတိလုပ်ငန်းနိုင်ငံခြားခရီးသွားနဲ့ပတ်သက်တာမျိုးတွေရေရှားမြေရှားသွားရန်ဆုံးဖြတ်ထားတဲ့မိတ်ဆွေတွေငကူကအစင်မပြေသောမိတ်ဆွေတွေဒီလအတွင်းမှာချိတ်တူဆောင်ရွက်ရန်အင်မတန်အသာကောင်းမွန်တော်လာဖြစ်ပါတယ်ဒါကြောင့်ချိတ်တူလှုပ်ဆောင်ဆောင်ရွက်စေလိုပါတယ်တနည်းအားဖြင့်မိတ်ဆွေတို့အနေနဲ့အရာရာကိုချိတ်တူဆောင်ရွက်ပြီးတော့လော်လော်နဲ့စိတ်တက်မကြဘဲနဲ့စိတ်ထဲမှာလော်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 ဝုန်းဝုန်းတိုင်းတိုင်းအလင်းစလိုဆုံးဖြတ်တာမျိုးတက်မိမိကိုယ်တိုင်တီတီငိငိနဲ့အရာရာကိုရင်ဆိုင်ရင်အမားကိုတော့အမှန်ဖြစ်နိုင်တော်လာဖြစ်တဲ့အတွက်မိမိအပေါ်မှာအပြစ်မြင်ဆုံးဖြတ်တာမျိုးတွေတော့တီတီငိမ့်နေနဲ့ဆုံးဖြတ်တိုက်တယ်ရွတ်မထင်မပဲထူးခြားကောင်းမွန်လာမယ်ကာလဖြစ်တဲ့အတွက်ဆုံးဖြတ်ချက်တွေရှာတဲ့အခါကိုကိုကိုတီငိမ့်အောင်စူးစမ်းပြီးမှဆုံးဖြတ်ချက်ရှာစီလိုပါတယ်စိတ်ထဲမှာစက္ကနဲပေါ်လာတာမျိုးတွေဝုန်းဝုန်းတိုင်းတိုင်းဆုံးဖြတ်တာမျိုးတွေကြားတဲ့ကြားစားပလိတွေအဲ့ဒါဆိုလွဲဖို့လွဲပြီးဂယူဆိုင်ပေးဖို့လိုအပ်ပါတယ်ယာရုလုပ်ငန်းကိန်းကတိုးနိုင်ပါတယ်ယာရုပြောင်းရွှေ့ရတာမျိုးယာရုတက်တာမျိုးယာရုတိုးတာမျိုးတွေကြားရမယ်ကာလဖြစ်တယ်နဘောကတာသမီမရှိသူတွေတာသမီစုပန်ထားသူတွေတာသမီရရှိပိုင်ဆိုင်မဲ့လားတာသမီရရှိမဲ့နှစ်ဖြစ်ပါတယ်ပုပ်ကိုကောင်းပထန်းဆက်ကောင်းတွေရဲ့အကူအညီများစွာရရှိမဲ့လာမျိုးလည်းဖြစ်ပါတယ်ခင်ဗျာအထူးသဖြင့်ရှင်းနှချောင်းအဝင်မကောင်းပါဘူးဒါကြောင့်ရှင်းနှချောင်းအဝင်မတော်ရင်ပြဿနာဖြစ်တဲ့အတွက်မိ쇠တို့အနေနဲ့ငွေကုန်ကြေးကြအများရတတ်ပါတယ်အထူးသဖြင့်မိ쇠တို့ကဒီရက်လာအတွင်းမှာငွေကြေးကန်နဲ့ပတ်သက်ရင်ဆိုတော့ငွေမမြဲပေမဲ့လုပ်ငန်းကိန်းကတိုးချက်လောက်ကိုင်းလို့တလားတကယ်ကိုရှေ့တိုးလောက်ဆောင်ပါထို့တူပဲမိတ်ဆွေများအနေနဲ့စပစ်စီကိစ္စတွေဝင်လာတတ်ပါလေကောင်းပါလေအကျိုးပေးပါလေစတင်လောက်လို့တလားရင်းနှီးလောက်ကိုင်းလို့တလားအကျိုးပေးပါလေထို့တူပဲအယောင်ဝင်နဲ့ပတ်သက်လို့ယာရုလုပ်ငန်းနဲ့ပတ်သက်လို့ဝန်ထမ်းနဲ့ပတ်သက်လို့တိုးချက်လောက်ကိုင်းတိုးအောင်မြင်လိုက်လို့ကောင်းတယ်စတူလုပ်ငန်းတွေအစုချေရလုပ်ငန်းတွေပေါင်းစုလောက်တာမျိုးတွေကိုပိုင်လုပ်တွေလောက်တာတွေအသစ်စတင်လောက်တာတွေအကျိုးပေးပါလေအလုတ်ချာနေတဲ့သူတွေအလုတ်တင်ရရှိစေနိုင်ပါလေကိုယ်ပိုင်လုပ်ငန်းအရာရာကိုရရှိအောင်ဖွင့်တော့အောင်အရာရာကိုစူးစမ်းရုံးကန်လို့ရတယ်တခုပဲကယူဆိုက်ရမယ်ခရီးသွားကိစ္စတွေမှာငွေကုန်ကြေးကြအများရတတ်ပါတယ်ငွေကြေးကိစ္စတွေမှာစေတနာဝေဒနာဖြစ်တတ်ပါတယ်ငွေကုန်ကြေးကြအများရတတ်ပါတယ်လူငယ်တွေအခြေရေးမှာအခြေရေးနဲ့ပတ်သက်လို့ငွေကုန်ကြေးကြအများရတတ်ပါတယ်အခြေရေးနဲ့ပတ်သက်လို့ငွေကြေးအကုန်အကျအများရတတ်ပါတယ်ထို့တူပဲအထူးသဖြင့်လူမှုရေးကိစ္စတွေမှာမလို့အဖဲငွေကုန်ကြေးကြအများရတတ်ပါတယ်အဆွအဆွဲရိုးစိုးခံရတတ်ပါတယ်ပတ်စံပစ္စည်းတမိုးရှိတဲ့ပစ္စည်းတွေအထာမမစီနဲ့ပျောက်တတ်ပါတယ်တကုတ်ခုခံရတတ်ပါတယ်ဘယ်ယူဆိုင်ပါသာသမီကိစ္စတွေငွေကုန်ကြေးကြများရတတ်ပါတယ်သာသမီတွေရဲ့အခြေရေးကိစ္စမေတ္တာရေးကိစ္စပညာရေးကိစ္စတွေကြောင့်လည်းငွေကြေးအဖက်မတည်ဖြစ်တတ်ပါတယ်တို့တော့အဆက်ဆက်အရာရာဂျန်နာတွေအားလုံးကောင်းတာပေါ့အိမ်တော်ရင်းနဲ့ပတ်သက်လာတဲ့အခါလဲဟောဆူဆူဝါဝါမရှိပါဘူးအိမ်တော်ရင်းရဲ့အဆင်မပြေရင်သာသမီကိစ္စတွေနဲ့ညှိနှိုင်းရင်းနဲ့အဆင်မပြေတာမျိုးငွေကြေးကိစ္စနဲ့ပတ်သက်ရင်ပြောဆိုရင်လည်းအဆင်မပြေတာမျိုးပါလို့ဂျန်နာဆူဆူဝါဝါမရှိတာပါဘူးဒါပေမဲ့ဂျာစာပလိတွေကတရက်ကာလအတွင်းမှာဆွေမျိုးသားချင်းတွေအိမ်မလာရလို့စိုင်းပုတ်တက်ထားတာအကောင်းဆုံးဖြစ်ပါလိမ့်မယ်ဆွေမျိုးသားချင်းတွေစိတ်တော့ကပေးရတတ်ပါတယ်စိတ်ညစ်တတ်ပါတယ်ဆွေမျိုးနဲ့ပတ်သက်ရင်ရွှေရှိငွေရှိမှအမျိုးတော်တွေလို့လည်းမှတ်ထားပါဗျာနော်ဒီလိုလေးပဲပြောချင်တာကျင်တာကောနော်ကောက်ပြီကျန်တာတွေကဘာတွေအကျိုးပေးလဲလုပ်ငန်းရာထူးတိုးတက်နိုင်ပါတယ်အလုပ်ရှာနေတဲ့သူတွေအလုပ်သေးရရှိစေနိုင်ပါတယ်နေရာထိုင်ခင်း OA ချမ်းမြေဝင်လာတတ်ပါတယ် OA ချမ်းမြေဆောက်လို့တဲ့သူတွေငကူက OA ချမ်းမြေနဲ့ပတ်သက်လို့အစ်စ်ချက်တွင်လို့တဲ့သူတွေရပ်တန့်နေတဲ့လုပ်ငန်းတွေငကူကနားထားရတော့လုပ်ငန်းတွေအလုပ်ဟောင်းတွေအလုပ်တက်တွေအရာရာရှိတိုးဆောင်ရွက်ရန်ကောင်းပါတယ်။ရောင်းကုန်ဝယ်ကုန်တွေလုပ်ငန်းတိုးချက်အသစ်စတင်လို့အရာရာအားလုံးကောင်းတယ်။ဒါပေမဲ့ငွေမရှိပါနဲ့။ငွေရှိရင်ဆုံးပါပါခင်ဗျာ။ငွေမရှိပါနဲ့။ငွေရှိရင်ဆုံးပါဖြစ်တဲ့အတွက်ငွေကြေးကိစ္စတွေမှာပြက်ပြက်သားသားဆုံးဖြတ်ပေးဖို့လိုအပ်ပါတယ်ခင်ဗျာ။နောက်တစ်ခုချက်ကအထူးသဖြင့်ညီကောင်မောင်နှမတွေနဲ့ပတ်သက်လို့မိသားစုနဲ့ပတ်သက်လို့အိမ်တွင်းရေးနဲ့ပတ်သက်လို့ငကူကအဆင်မပြေသူတွေလက်ရှိမှာအဆင်ပြေအောင်မြင်တင့်တော်အောင်လှုပ်ဆောင်လို့ကောင်းသောကာလဖြစ်ပါတယ်။မထင်မှဖဲနဲ့ထီပေါက်တယ်လို့ငွေကြေးအလုံးရင်းနဲ့ဝင်လာတတ်ပါတယ်။ဒါကြောင့်မိတ်ဆွေတို့အနေနဲ့ဟာလားမိမိတို့အနေနဲ့အရာရာကိုကြာစာပြီးသားသမီးတွေရမိ쇠တို့အနေနဲ့ဒီရလာအတွင်းမှာဆိုလို့ရှိရင်တော့ကန့်ဆန်းမှုလိုအပ်ပါတယ်မိ쇠တို့ဟာထူးထူးခြားခြားဒီလာအတွင်းမှာသေပြီးသားသူဆုံးပြီးသားသူကိုစွဲ၍မှတ်တော့အိမ်မှာမျိုးတွေရှိရင်ထူးထူးဆန်းဆန်းထူးထူးခြားခြားထီထိုးတာမျိုးကန့်ဆန်းတာမျိုးလုပ်ကြည့်ကြည့်လိုက်ပါကံကောင်းမှုနဲ့အောင်မြင်မှုတွေရရှိစေပါနဲ့အလုတ်တက်ပြောင်းလို့ရပါတယ်အလုတ်ပြောင်းလို့ရပါတယ်အစဉ်ပြေအောင်မြင်တိုးတက်လာပါလိမ့်မယ်အရာရာကိုလက်ရှိကာလမှာမိမိတို့အနေနဲ့အိမ်ဆောင်ဘက်တွေအိမ်ဆောင်ရေးတွေမှာအထူးသဖြင့်အိမ်တော်ရင်းနဲ့ပတ်သက်လာတဲ့အခါမှာ
မိမိတို့ဂယုဆိုင်ရမှာကအမျိုးသမီးကိစ္စတွေဂယုဆိုင်ပါတပုတ်လေးလွင့်ရိုးဆွဆွဆွဲခံရတတ်ပါတယ်အထူးသဖြင့်မိမိတို့ရဲ့ဟာလာကိုကတော့နေရရိုးရိုးပဲဒါပေမဲ့လူမှုရေးအတိုက်ခိုက်တွေရိုးဆွဆွဆွဲတာမျိုးတွေအဲဟိုစနောက်တာမျိုးလေးတွေဟောသူများအိမ်တော်ရေးနဲ့ပတ်သက်လို့တပုတ်လေးလွင့်အရှုံးအချင်းဖြစ်တတ်ပါတယ်ဂယုဆိုင်စင်ကြပေးပါကြစားပါလေးတွေအနေနဲ့အိမ်တော်ရေးနဲ့ပတ်သက်လို့တော့လူမှုရေးနားလည်မှုလေးတွေချစ်တတ်တယ်ဆိုတဲ့အကြောင်းဆရာကပြောလိုပါတယ်ဒီရက်လာအတွင်းမှာကြစားပရိသတ်သမီးတွေအချိုးပေးအားတာစေတော့အယောင်ဟာဆိုလို့ရှိရင်တော့အဝါရောင်အပန်းရောင်အနှစ်ရောင်အချိုးပြပါတယ်အချိုးပေးတဲ့အရာဟာအနောက်တောင်ရက်နဲ့တောင်ရက်ဖြစ်ပါတယ်အချိုးပေးတဲ့ကဏ္ဍအခရာတွေအနေနဲ့တစ်ကဏ္ဍသုံးကဏ္ဍလေးကဏ္ဍခုနှစ်ကဏ္ဍဟာအချိုးပေးပါတယ်အထယ်လေးလဲဆင်ပေးပါတယ်เนาะအချိုးမပေးအားနေစီတဲ့ကဏ္ဍကနှစ်ကဏ္ဍနဲ့ရှစ်ကဏ္ဍဖြစ်ပါတယ်ဂယုဆိုင်ဆင်ခြင်ပေးရမယ့်အယောင်ကတော့ကြက်သွေးရောင်ဖြစ်ပါတယ်အချိုးပေးအားတာစီတဲ့နေသားတွဲဖက်လှုပ်ဆောင်လို့တဲ့နေသားတွေအနေနဲ့ဆိုရင်တော့စနေအင်္ဂါသားသမီးတွေနဲ့စနေအင်္ဂါသားသမီးတွေနဲ့တွဲဖက်လှုပ်ရင်ကောင်းမှာပါတယ်ထို့အတူပဲမိတ်ဆွေတို့အနေနဲ့အရာရာကိုအရေးကြီးတဲ့လုပ်ငန်းတွေတွဲဖက်လှုပ်ရင်မတင်သောနေနာအနေနဲ့တနင်္လာသားသမီးတွေနဲ့တွဲဖက်လှုပ်ရင်အားနဲ့စိတ်ညစ်စေပါတယ်အဆက်ဆက်အရာရာလူငယ်တွေအရှင်ကြီးမှလည်းကြာစာပရိတွေဂယုဆိုင်ပါငွေကုန်ကြေးကြအများရတတ်ပါတယ်တမီးစားနဲ့ပတ်သက်လို့ဟောငွေကြေးနဲ့ပတ်သက်ရင်တမီးစားနဲ့ပတ်သက်လို့အဖက်မတင်ငွေကုန်ကြေးကြအများရတာမျိုးတွေဂယုဆိုင်ပေးပါငွေကြေးနဲ့ပတ်သက်လို့ချစ်သူတမီးစားရဲ့အစင်မပြေမှုတွေကြောင့်ကိုကိုတိုင်းလိုက်လံစိုက်ပြီးလုပ်ပြီးရတာမျိုးတွေကြောင့်တတ်ပါတယ်ဆိုတော့လိုရာမှုပြမှုဆောင်ရွက်တိုင်းမှာအဆက်အစအရာရာအောင်မြင်အစင်ပြေစေရန်ကြာစာပရိသားသမီးတွေဟာမိတ်ဆွေတို့အနေနဲ့မျက်စွာဖျားမှဟာလာတောက်ရီနှစ်ခွက်လှူဒန်းပြီးလိုရာဆုတောင်းပါအစင်ပြေပါမယ်အဋ္ဌံပြုလို့တဲ့ဂျာစာပရိသသမီးဓမ္မမိတ်ဆွေများအဋ္ဌံဝင်လို့တပဆိုရင်တော့ဒီရက်တလတာလို့အောင်မြင်အစဉ်ပြေစီညာလို့ငါအဋ္ဌံပြုလို့တဲ့မိတ်ဆွေတွေအနေနဲ့ဘဂဝါဆိုသောပတိကိုတနေ့ကို၄ပတ်လုံးနဲ့၁၂ရက်တည်းတည်းအဋ္ဌံပြုပါအစိုးရကြောက်ကင်းပြီးအကောင်းကြီးရရှိလာပါလိမ့်မယ်ကောင်းမွန်အားသာတိုးတက်ပြီးတော့အခက်အခဲအကြအတဲတွေလိုရာကိုဒီကိစ္စတွေအစဉ်ပြေမအောင်မြင်မအကြံစီတွေထမြောက်ဖို့အတွက်ဆိုရင်မိဆက်ရညောင်ပင်ကချစ်တဲ့ရုပ်ပစိုးနာမည်ကြီးကိုကွန်ရတရာလှူဒန်းပြီးတော့နှုတ်ကနေဖွင့်ပြောဆူတောင်းလာရင်အကြံစီတွေထမြောက်လာပါလိမ့်မယ်တလတာလုံးအောင်မြင်အစဉ်ပြေစီရအတွက်မိတ်ဆွေတို့အနေနဲ့တာရော့ကတ်မှာရှိတယ်เนาะတာရော့ကတ်မှာရှိတယ်ခြားရှိပါအသေးပုံကိုဒါလေးသုံးချောင်းစိုက်ထားတဲ့ကတ်လေးကိုစောင့်ပြီးတော့ဒီကတ်လေးကိုမိတ်ဆွေတို့ရဲ့ပတ်စံအိတ်အတွင်းသို့မဟုတ်လုပ်ငန်းအတွင်းမှာတလတာလုံးစောင့်လိုက်ပါကကံကောင်းမှုနဲ့ကံတရားတွေရရှိပြီးတော့အတိုက်အခိုက်အပြိုင်ဆိုင်တွေကင်းဝေးသွားပါလိမ့်မယ်ဒါကြောင့်မိတ်ဆွေတို့အနေနဲ့ဒီကတ်လေးကိုအပြိုင်ဆိုင်အတိုက်ခိုက်နေကြတဲ့ကရုံးကန်လိုတဲ့မိတ်ဆွေတွေဒီကတ်လေးကို online မှာတာရော့ဆိုပြီးရိုက်ရှာလိုက်ပါတော့အသေးပုံကိုအကယ်၍မရှိရင်တော့ဖုန်းလေးနဲ့ဖုန်းထဲမှာဖြစ်စေစာရွက်လေးမှာအသေးပုံလေးဆွဲဒါလေးသုံးချောင်းနော်ဖုတ်လာလိုက်ပေါ့နော်ဒါကတော့လူငယ်တွေလူတိုင်းဆွဲတတ်မယ်ထင်ပါတယ်နော်အသေးပုံကတော့ကျွမ်းမယ်ထင်တယ်ဇေယတယောက်ပဲမကျွမ်းအသေးပုံလေးကိုဒါလေးသုံးချောင်းဖုတ်ပြီးတော့နော်အသေးပုံလေးကိုဒါလေးသုံးချောင်းဖုတ်ပြီးတော့ဆွမ်းလာလို့ပေါ့ဒီလိုကတ်ပုံစံတလန်လေးဆွဲပြီးတော့ဆောင်သွားပါဒါဆိုရင်အဆင်ပြေအောင်မြင်ပါလိမ့်မယ်ဆိုတဲ့အကြောင်းဆရာကပြောရင်းတဲ့ကြစားပရိသတ်သမီးတွေအားလုံးငားလာပိုင်းတွင်မှာအဆုံးဆိုတာဘာလဲလို့မေးရတော့အောင်ယရနာစင်ကြောက်ဇေတောက်တိုင်းကစားနေအခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာတောက်ကြသားသမီးတွေအတွက်ရောက်ပါပြီနော်ကဲဆိုတော့2023မေလတောက်ကြသားသမီးများအားလုံးအဆက်ဆက်အရာငားလာပိုင်းတွင်မှာကံကောင်းမှုတွေရရှိပါစေကြောင်းဆုတောင်းရင်းနဲ့ဒီရက်မေလငားလာပိုင်းတွင်မှာတောက်ကြသားသမီးတွေဟာဆိုရင်တော့မိတ်ဆွေတို့ရဲ့စိတ်ထဲမှာချစ်တို့လှုပ်ဆောင်ရန်စိတ်ဆန္ဒတွေလွန်စွာပြင်းပြနေသောကာလဖြစ်တယ်။အောင်မြင်မှုတွေကိုစိတ်ကူးစိတ်တန်ယဉ်နေသောကာလဖြစ်တယ်။ဒါကြောင့်လက်တွေ့တကြအသုံးချပါ။လက်လိုက်ရှာပါ။ Sorry ပါ။ဆက်ပြစရာနော်။လိုက်ရှာ။ Sorry ပါလိုက်ကြသွားလို့နော်။ကဲဆရာလိုက်ကြနေဆိုရင်မြင်မြင်ဟောလိုက်ပြီနော်။တောက်ကြသားသမီးတွေအနေနဲ့2023ငားလာပိုင်းအတွင်းမှာအရာရာအတွေးလွန်တုံဆိုင်မနေပါနဲ့။လက်တွေ့ကြပြီးစီအောင်လို့ပါ။မိတ်ဆွေတို့ကအတွေးလွန်ပြအများနေတော့ကာလဖြစ်တဲ့အတွက်တော့တောက်ကြသားသမီးတွေနဲ့လက်ရှိကာလမှာအတွေးလွန်နေတာမျိုးမဖြစ်စေဘဲနဲ့เนาะမိသားစုကိစ္စအရာရာကိုလက်တွေ့ကြကြလှုပ်ဆောင်ပြီးတော့ဆုံးဖြတ်ရန်လိုအပ်ပါတယ်ခင်ဗျာเนาะတောက်ကြသားသမီးတွေနေနဲ့လက်ရှိကာလဟာမိတ်ဆွေတို့နေနဲ့အတွေးလွန်ပြအများမနေဘူးလိုအပ်ပါတယ်ထို့အတူပဲတောက်ကြသားသမီးတွေနေနဲ့ဒီကကာလအတော်အတွင်းမှာဆိုရင်မိတ်ဆွေများဒီရက်လက်ရှိကာလအတိုင်းတာအရာအတော်အတွင်းမှာဆိုရင်တောက်ကြတွေဟာဟုတ်ပါတယ်လိုင်းမကောင်းဘူးเนาะဆရာ sorry ပါเนาะချွင်းချက်တောက်ကြတာသမီးနဲ့လက်ရှိကာလအတော်အတွင်းမှာဆိုရင်အထူးသဖြင့်ကျန်းမာရေးနဲ့ပတ်သက်လာတဲ့အခါမျက်စိနဲ့ပတ်သက်သောကျန်းမာရေးတွေကယူဆိုင်ရန်လိုအပ်ပါတယ်။မျက်စိအာယုံကြောနဲ့ပတ်သက်သောကျန်းမာရေးတွေပုံမှုကယူဆိုင်ရန်လိုအပ်ပါတယ်။အထူးသဖြင့်မျက်စိနဲ့ပတ်သက်ပြီးတော့ဖုံးဝင်လွန်ကျွန်းသုံးတာမျိုးလေးတွေအာယုံကြောအားနည်းတာမျိုးလေးတွေနည်းနည်းလေးချော်ပြီးတော့နည်းနည်းလေးကယူဆိုင်ဆင်ခြင်ပြီးလိုအပ်ပါတယ်။အရာရာကိုမိမိအနေနဲ့အတွေးလွန်ပြများပြီးတယောက်တည်းနေတာမျိုးဟာကျန်းမာရေးညာစိတ်ထောင်းလို့ကိုကြည့်ဖြစ်ရတတ်တဲ့အတွက်အတွေးမလွန်ပဲနဲ့အရာရာကိုချစ်တိုးဆောင်ရွက်လှုပ်ဆောင်ရန်လိုအပ်ပါတယ်။နောက်တစ်ချက်အနေနဲ့ဒီရက်လာအတွင်းမှာငွေကြေးကန်နဲ့ပတ်သက်ရင်ငွေကြေးကန်နဲ့ပတ်သက်ရင်မိတ်ဆွေတို့ဟာအစိုးရညံမရှိဘဲနဲ့ငွေကြေးနဲ့ပတ်သက်ရင်ကို့အမိခံလောက်တာမျိုးထားအရှာတဦးတယောက်ရဲ့အမိကိုခံလောက်ရင်အဆင်ပြေပြီးတော့အဆက်ဆက်ရရအဆင်ပြေတိုးတက်လာစီမှာအတေကြပဲဖြစ်တယ်
ဒါကြောင့်ဆရာရဲ့မိတ်ဆွေမိဘများအနေနဲ့တောက်ကြတာသမီးများလက်ရှိ Wi-Fi မငြိမ်ဘူးဖြစ်တယ်ကဲပြန်ကြပြီလားဆရာစနေရောက်ပြီလားအခုမှဆရာတောက်ကြရောက်ပြီနော်လိုင်းကြကြသွားတယ် sorry ပါနော်ဆရာကိုပြန် share ပေးကြပါအောင်နော်တောက်ကြတာသမီးများလက်အချင်းရုပ်ပြန်ဟောပြပါမယ်နော်တောက်ကြတာသမီးများ sorry ပါခင်ဗျာနော် sorry ပါတောက်ကြတာသမီးများဒီရက်မေလ9လပိုင်းအတွက်တွင်ပါဆိုရင်မိတ်ဆွေတို့အနေနဲ့လက်ရှိကာလအတွက်တွင်မှာအရာရာအတွေးလွန်မနေပါနဲ့လက်တွေ့ကြကြဆုံးဖြတ်ဆောင်ရွက်ရန်လိုအပ်ပါတယ်အထူးသဖြင့်မိတ်ဆွေတို့ကျန်းမာရေးနဲ့ပတ်သက်ရင်အာယုံကြောင်းနဲ့ပတ်သက်သောကျန်းမာရေးတွေကိုယူဆိုင်ပါထို့အတူပဲမျက်စိမျက်လုံးနဲ့ပတ်သက်သောကျန်းမာရေးဦးခေါင်းနဲ့ပတ်သက်သောကျန်းမာရေးတွေနည်းနည်းလေးညံ့ပါတယ်အထူးသဖြင့်နောက်တစ်ချက်အနေနဲ့ဒီရက်လအတွင်းမှာတောက်ကြတာသမီးမိတ်ဆွေများအနေနဲ့ငွေကြေးနဲ့ပတ်သက်ရင်မိတ်ဆွေတို့ဟာလက်ရှိကာလအတွက်တည်းမှာကိုယ့်ရဲ့အမည်နာမခံပြီးခြေတိုးဥဆောင်ဆောင်ရွက်လုပ်တာမျိုးထက်အခြားတုံးတစ်ယောက်ရဲ့အမည်ကိုခံလုပ်ပါငွေကြေးကိစ္စမှာဒါဆိုရင်အဆင်ပြေမယ်ပေါ့တာသမီးနဲ့ပတ်သက်ပြီးအမည်ခံလုပ်တာမျိုးငွေကြေးနဲ့ပတ်သက်လာတဲ့အခါမိမိရဲ့အိမ်နောက်ဘက်နဲ့ပတ်သက်ပြီးခြေတိုးအမည်ခံလုပ်တာမျိုးတွေကငွေကြေးနဲ့ပတ်သက်လို့ကံတရရဲ့အထောက်ပံ့နေအများကြီးရရှိတိုးတက်လာနိုင်တယ်ဆိုတဲ့အကြောင်းဆရာကထပ်လောက်ပြောကြားလိုပါတယ်နောက်တစ်ခုအနေနဲ့မိမိတို့အနေနဲ့အလုပ်ကိုင်းနဲ့ပတ်သက်လို့ရှိရင်ခြေတိုးဆောင်ရွက်ရကောင်းပါတယ်ယာရုလုပ်ငန်းကိုင်းကပြောင်းရွှေ့လုပ်ကိုင်းခြင်းလိုတဲ့မိတ်ဆွေတွေယာရုလုပ်ငန်းကိုင်းကပြောင်းရွှေ့လုပ်ကိုင်းကိုကောင်းတယ်ကိုယ်ပိုင်လုပ်ငန်းအစ်စ်လုပ်ချင်တဲ့သူတွေစတင်လုပ်လို့တဲ့သူတွေအစုချေရဟာလားအစုချေရစက်တူလုပ်ငန်းနေနဲ့ပတ်သက်တာမျိုးတွေအိုအင်ရှာမီဝယ်တာရောင်းတာပြောင်းတာရွှေ့တာယာရုလုပ်ငန်းကိုင်းကတိုးချက်ပြောင်းလဲပြောဆိုလုပ်ကိုင်းနေနေရာမှာလုံးဝစိုးရိမ်စရာဘာမှမရှိပဲအရာရာရှိတူလုံဆောင်ရကြပါတယ်သို့တော့နဂိုကထတ်တော့ပုံမှုရုံကန်စူးစားမှာနည်းနည်းလေးတော့ပို့စူးစားအဆိုင်ထုတ်ဖို့လိုအပ်ပါတယ်အိမ်တွင်းရေးမိသားစုရေးနဲ့ပတ်သက်ရင်တော့မိမိကိုနည်းနည်းလေးနားလည်မှုတွေလွှဲတတ်ပါတဲ့အိမ်တွင်းရေးမှာတအုပ်နဲ့တအုပ်တယောက်နဲ့တယောက်အကောင်းမမြင်စိတ်တွေမျက်နှာရှင်းဆိုင်ကိုတအုပ်နဲ့တအုပ်တယောက်နဲ့တယောက်ပြဿနာရှုံနေတဲ့ကြုံရတတ်တဲ့အတွက်အိမ်တွင်းရေးမိသားစုရေးနဲ့ပတ်သက်ရင်တော့ချစ်တို့လှုပ်ဆောင်ရမတင်မဲ့မိသားစုအိမ်တွင်းရေးနဲ့ပတ်သက်ရင်ကိုဟာနေတတ်တယ်လို့နေတာအကောင်းဆုံးဖြစ်ပါလိမ့်မယ်အပေါင်းအသင်းအလောင်းကစားအပျော်ပါနဲ့ပတ်သက်ရင်လုံးဝအကျိုးမပေးပါဘူးမိတ်ဆွေဟောင်းနေအပေါင်းအသင်းဟောင်းနေစိတ်တော့ကပေးတတ်ပါတယ်အိမ်တွင်းရေးကိစ္စတွေကြောင့်ငွေကုန်ကြေးကြများရတတ်တဲ့စိတ်ညစ်ရတတ်တဲ့စိတ်ထောင်းလို့ကိုကြီးဖြစ်တတ်တယ်ဒါကြောင့်ခကြီးထွက်လို့တဲ့မိတ်ဆွေများအကျိုးပေးပါတယ်ခကြီးသွားလို့လည်းမိတ်ဆွေများကောင်းမွန်စေပါလေ။တောက်ကြသားသမီးတွေနေနဲ့ဒီရက်လာအတွင်းမှာနိုင်ငံခြားခကြီးသွားလုပ်ငန်းတွေခြေထိုးဆောင်ရွက်ရကောင်းပါလေ။ passport လုပ်ငန်း၊ visa လုပ်ငန်းတွေအကျိုးပေးပါလေ။ထို့အပြင်ဘာသာစကားသင်တန်းနဲ့ပတ်သက်တာတွေအကျိုးပေးပါလေ။စတင်လုပ်လို့တဲ့အလုပ်တွေမှာတကယ်ကိုအကျိုးပေးတယ်။တခုပဲအိမ်သွင်းရေးကိစ္စ၊မိသားစုရေးကိစ္စ၊ကိုယ့်ရဲ့ကိစ္စမဟုတ်ဘဲနဲ့အများနဲ့ပတ်သက်ပြီးအဖွဲ့အစည်းအသင်းအဖွဲ့ဘာသာရေးဆိုင်ရာကိစ္စတွေမှာတော့နည်းနည်းလေးပြဿနာကတော့ကစားအထင်လွဲနားလည်မှုတွေလွဲတတ်တဲ့အတွက်ခြေထိုးလုပ်ဆောင်ရအားနဲ့ဈေးရအသေးအကျဖြစ်တယ်။အပေါင်းအသင်းမိတ်ဆွေတွေနဲ့ပတ်သက်လို့အပြောမကျူးစေပါနဲ့။အထူးသဖြင့်စိတ်ညစ်ရတတ်ပါလေအမွေကိစ္စတွေအမှုကိစ္စတွေမှာဂယုဆိုင်ဆင်ကျင်ပေးပါမိမိအနေနဲ့ကိုကိုတိုင်းဦးစီးဦးဆောင်လှုပ်ဆောင်တာမျိုးတန်းတဦးတယောက်ကိုအကူအညီတောင်းပြီးတော့ဆောင်ရွက်တာမျိုးအမည်နာမခံလုပ်တာမျိုးကပို့ပြီးအကျိုးပေးပါတယ်အထူးသဖြင့်လူမှုရေးပြဿနာအချုပ်အချင်းပေါ်တတ်ပါလေဘာဝင်ကျင်မှာမိမိကောင်းတဲ့လောက်တပုတ်လီလွင်ပြောခံရတာမျိုးတွေယာရုလုပ်ငန်းကိုင်းကမနာလို့လို့မဟုတ်မဟတ်တည်ဆိုးတွေအလားပါတပုတ်လီလွင်တွေအပုတ်တည်ဆောင်ပြီးတော့မိမိကိုရည်ရွယ်ချက်ရှိရှိလူမှုရေးပြဿနာအချုပ်ကိုဖော်ဆောင်နိုင်တဲ့အတွက်တောက်ကြတဲ့အနေနဲ့ဒီလအတွင်းမှာဂယုဆိုင်ရလိုအပ်ပါတယ်တို့တော့ဒီလိုကိစ္စတွေပါလားညံ့တာကိုပိုင်းလှုပ်လို့တဲ့အလုပ်တွေမှာတကယ်ကိုရှေ့တိုးလှုပ်ဆောင်ရအကောင်းဆုံးကာလဖြစ်ပါတယ်ဒါအပြင်ငွေကြေးကန်နဲ့ပတ်သက်ရင်မိမိတဦးတယောက်ရဲ့အမည်နာမကိုခံလို့ပါရှေ့တိုးဆောင်ရွက်လို့ပါအဆင်ပြေပါတယ်စက်ပစ္စည်းစာချုပ်လုပ်ငန်းစက်တူလုပ်ငန်းအိုအင်ရှမ်းမီဝယ်တာရောင်းတာပြောင်းတာရွှေ့တာတကယ်ကိုအကျိုးပေးပါတယ်ရှံရောင်းကျင်တာတွေအိုအင်ရှမ်းမီရောင်းရွှေ့ပြောင်းရွှေ့ဥဆောင်လှုပ်လို့တပါဆိုရင်တကယ်ကိုဒီလဟာအကျိုးပေးမယ်လားဖြစ်တယ်နိုင်ငံခြားခရီးသွားအကျိုးပေးပါတယ်။နောက်ထပ်အတူဘာသာစကားသင်တဲ့ငကိုကခကြီးထွက်ဖို့ကြံ့ကြာနေတဲ့သူတွေအဆင်ပြေအောင်မြင်တိုးတက်လာမယ်နှစ်ဖြစ်ပါတယ်။လူငယ်တွေအရှိရေးမှာတမိကြီးစားတွေအနေနဲ့စိတ်ဆက်လက်ထက်ချင်းမင်္ဂလာဆောင်ခြင်းမိဘတွေနဲ့တွေ့ပြီးချင်းလှုပ်ပေးတာမျိုးတွေဆုံးဖြတ်တာမျိုးတွေအကျိုးပေးပြီးတော့အိမ်တော်ပြုဖို့စိတ်ဆက်လက်ထက်မင်္ဂလာဆုံးဖြတ်ရန်လည်းအကောင်းဆုံးခါလာအပိုင်ရှာဖြစ်ပါတယ်။အရှိရေးမှာတော့တနယ်ချားကချစ်သူမျိုး၊နယ်ဝေးကချစ်သူမျိုးတွေပူဇော်ပတ်တွေပေါ်ပြီးတော့မိမိတို့အနေနဲ့အဆက်ဟုတ်ဖြစ်တာပါ။ဆွင့်ကြမိမိချက်တော်မြန်လို့တော့သူကတနယ်ချားတည်ရင်နေချားဖြစ်နေတဲ့အတွက်ဖွင့်ပြောရန်ခံနေတော့ကာလဖြစ်တယ်။ဝေးကွာနေတော့သမီးကြီးစားတွေပျောက်တော့သူရှာလေးတွေ့ပြီးတော့တောက်ကြသားသမီးတွေနေနဲ့သမီးကြီးစားတွေပြန်လဲစုံစည်းတွေ့ရပါလိမ့်မယ်။သို့တော့ဘာသာရေးမှာတော့ဗစက်ကဖရလက်ကခါရဖြစ်နေတဲ့အတွက်တောက်ကြသားသမီးတွေနေနဲ့ဘာသာရေးနဲ့ပတ်သက်လို့နည်းနည်းလေးညံ့ပါလေ။ဒါကြောင့်ဘာသာရေးကိစ္စတွေကိုမိလျော့နေတာမျိုးကိုမဖြစ်စေလိုပါဘူး။နော်ဘာသာရေးကိစ္စတွေချိတိုးဆောင်ရွက်ပြီးတော့နော်ဟိုချွင်ကြတိုးရှယ်လှုပ်ဆောင်စေလိုပါတယ်။အထူးသဖြင့်ကယူဆိုင်ပေးရမှာကလူလိန်ခံရတတ်ပါတယ်။ယုံကြည်မှုကိုဗန်းပြပြီးလိန်ခံရတတ်ပါတယ်။တောက်ကြသားသမီးအမှုပညာရှင်တွေအနေနဲ့ပကြီပကုဘေးနေဘေးရစမ်းကြအစုအကတိရောက်ဆောင်အဆရှိတဲ့ဒုက္ခမှာသဘင်နဲ့ပတ်သက်လာတဲ့အခါမှာမဟုတ်မဟတ်တဲ့တင်းဒီဆွဆွဲယူဆုပြောဆိုချိန်ချောက်ခံရတတ်တဲ့အတွက်အမှုပညာလုပ်ငန်းတွေမှာတော့တောက်ကြသားသမီးတွေကယူဆိုင်ပါဆင်ကျင်ပေးဖို့လိုအပ်ပါတယ်။အမှုပညာကလည်းဆရာကိုလာလာပြီးတော့ပြောကြတယ်ပေါ့
ဟိုဆရာကြီးကျွန်တော်တို့အနုပညာရှင်တွေအတွက်ကြတော့တချို့ကြတော့ဦးစားမပေးလို့ဆရာဟောပေးပါဆိုတော့လေဆရာတက်ထည့်ပေးတာပေါ့နော်အနုပညာလုပ်ငန်းတွေနဲ့ပတ်သက်လို့ပကြီးပပုဘေးတင်းနေတဲ့ပတ်သက်လို့ထင်ပေါ်ကျော်ကြားမှုဆိုင်ရာတွေမှာတော့နည်းနည်းလေးထင်ပေါ်ကျော်ကြားမှုအလျောက်တပုတ်လေးလေးပြောခံရတတ်တယ်အထူးသဖြင့်အလောင်းကစားအပြော်အပါအကျုံမပေးပါဘူးဂယုဆိုင်ပေးပါအိမ်တွင်းရေးပြဿနာတွေအခြေချုပ်ပြန်ပြောရရင်အိမ်တွင်းရေးပြဿနာတွေနည်းနည်းလေးညံ့တဲ့အတွက်ရှိတူလှုပ်ဆောင်ရအားနေပါတယ်ပြဿနာတွေကိုဖြစ်တဲ့အခါမှာအမှန်တရားကိုလိုက်လံဖြေချင်းနေတာမျိုးထက်နှုတ်ကနေစိတ်စိတ်လေးနေလိုက်တာဟာအဖြစ်မှန်ကိုများမကြာပေါ်လွင်အောင်မြင်သွားပါလိမ့်မယ်နောက်တစ်ခုပါအိုးအိတ်ရှံပြင်ဆောက်လို့တဲ့သူတွေဖခင်ကြောင်းကန်စီဒီတိတ်ပထုပ်ပြုတ်ပြင်လို့တဲ့ဆန္ဒတွေအလူဒါနာအကြီးကြီးပြုတ်လို့တဲ့သူတွေဒီလိုမျိုးကုသိုလ်လုပ်ရှင်တဲ့သူတွေဆန္ဒပြုတ်လို့ကောင်းသောကာလအပတ်တာဖြစ်ပြီးပုံကောင်ပထန်းဆက်ကောင်းတွေရဲ့အကူအညီတွေရရှိပါမယ်တနည်းအားဖြင့်ခြုံငုံပြောရရင်မိသားစုကိစ္စဘာသာရေးကိစ္စတွေအားနဲ့ညံ့နေတော့ညမိမိကိုယ်တိုင်ကိုယ့်ရဲ့လုပ်ငန်းခိုင်ခန့်အဆင်ပြေအောင်မြင်မှုအတွက်တော့အရာရာကိုရှိတူလှုပ်ဆောင်ရရပါလေအိမ်အောင်ရေးမှာဆိုရင်တော့တဦးနဲ့တဦးတယောက်နဲ့တယောက်အမြင်မကြီးနားလည်မှုလေးပြဿနာရှုလေးတွေကြောင့်စိတ်အနှဲငယ်မြစ်ပြီးမျက်နှာချင်းမဆိုင်ခြင်းပဲခྱི་ထွက်ဝေးခြင်းထွက်သွားခြင်းတဲ့စိတ်တွေပေါ်ပေါက်နေတတ်ပါလေနော်မိမိအိမ်ထဲမှာဂယုဆိုင်ချဖွေကြည့်ပါအဆောင်လက်ွက်ပစ္စည်းအဟောင်းတွေဖယားပုံတော်မိုင်းခန့်ဖြစ်နေတာတွေဖယားစင်းလူတော်အပဲ့ဖယားကြောင်းဆောင်အပဲ့အပြတ်ချိတဲ့အခါဆုံးပြဖို့လိုအပ်ပါတယ်နောက်တစ်ခုကမိမိရဲ့အိမ်အတွင်းမှာဖခင်ကျောင်းဆောင်ပေါ်မှာမိလောင်နေတာတွေဟောင်းလွှမ်းနေတာတွေဖခင်မလိုအပ်ကျိုးပက်ပျက်စီးနေတဲ့ဘာသာတရားနဲ့ပတ်သက်တဲ့အရာလေးရှိရင်ဆုံးပြပေးဖို့လိုအပ်ပါတယ်နောက်တစ်ခုကအဆက်ဆက်ရရတောက်ကြသားသမီးတွေနေနေအဆင်ပြေစေရန်အတွက်တနင်္လာသားသမီးစနေသားသမီးတွေနဲ့တွဲဖက်လောက်တာမျိုးထိုနေ့တွေမှာစတင်လောက်တာမျိုးအကျိုးပေးပါတယ်အချိဘအရက်အချိတောင်ဘက်ရက်တွေဟာကံကောင်းမှုတွေရရှိစေပါနဲ့အကျိုးပေးတဲ့အကြောင်းတွေအနေနဲ့အနီရောင်အဖြူရောင်အစိမ်းရောင်အကျိုးပေးပါတယ်ကယူဆိုင်ဆင်ကျင်ပြရမှာကမြောက်ဆူဆူရက်တွေကိုခရီးမထွက်ပါနဲ့ကြာစာပရိတောက်ကြသားသမီးတွေကြောင့်နည်းနည်းလေးဆင်ကျင်ရတတ်ပါတယ်တောက်ကြခြင်းတွေတွဲဖက်လုတာအားနေစီပါတယ်အပန်းရောင်မိုးပြာရောင်တွေဆင်ကျင်ပြဖို့လိုအပ်ပါတယ်ထို့အတူပဲဆရာဖရာပုံတော်တွေဘလို့စွမ်းမမသိလို့တဲ့ဘုန်းကြီးကျောင်းမသွားပြီးတော့ဂျိုးပြင်းနေပြီဖရာစွန်ပေါ့နော်ဆိုတော့ထို့အတူနောက်တစ်ခုအနေနဲ့မိတ်ဆွေတို့အနေနဲ့အထူးသဖြင့်ဒီရဲ့ကာလအတော်အတွင်းမှာမိတ်ဆွေတို့ဟာအရာရာကိုအဆင်ပြေအောင်မြင်အကျိုးပေးစေတဲ့ကဏ္ဍအနေနဲ့ဆိုရင်တော့နှစ်ကဏ္ဍသုံးကဏ္ဍခုနှစ်ကဏ္ဍအကျိုးပေးပါလေအကျိုးမပေးကယူဆိုင်ဇင်ကျင်ရမယ်ကဏ္ဍအခရာတွေအနေနဲ့ကတော့9နာရီကနေမနက်9နာရီကနေ6နာရီအတော်အတွင်းမှာညနေပိုင်း9နာရီကနေ6နာရီအတော်အတွင်းမှာပြုမှုဆောင်ရွက်တာမျိုး9ကဏ္ဍ6ကဏ္ဍနေအကျိုးမပေးလက်ပိတ်စီပါလေအဆက်ဆက်ရရအောင်မြင်တိုးတက်စေရန်လို့ငါလိုရာမှုပြုမှုဆောင်ရွက်တိုင်းမိတ်ဆွေတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေထိတွေ့ရောင်းတဲ့အခါမှာစွန့်လာလို့ပေါ့ရွက်လာအရွက်လေရွက်လာပန်းကိုလက်ထဲမှာစုပ်ကင်ပြီးတော့ရိုက်ခိုက်ထိတွေ့ရောင်းလိုက်ပါကရောင်းထွားဝယ်ထွက်ပြီးတော့ရောင်းကုန်ဝယ်ကုန်တွေအယောင်တွန်းအယောင်ဝယ်တွေထပ်မြတ်လာမှအတိအကျပဲဖြစ်တယ်အဋိဌံပြုလို့တဲ့မိတ်ဆွေများဒီလအတွင်းမှာအဋိဌံပြုလို့တမဆိုရင်မင်္ဂလာတုံးနဲ့မေတ္တာတုံးနှစ်တုပ်ကိုအဋိဌံအနေနဲ့နော်ကိုရတတီအဋိဌံဝင်ပြီးတော့တနေ့ကိုအ ਨੇ စုံနှစ်ခေါင်းလုံးလေးရွတ်ဆိုပြီးတော့ပူဇော်ပေးပါကအဆင်ပြေအောင်ရင်တိုးတက်လာပါလိမ့်မယ်အိမ်တွင်းရေးအဆင်မပြေတာတလက်တာလုံးကံကောင်းမှုတွေရရှိစေရန်တရင်ဆိုးတွေမကြော်ကြအတွေးမလွန်စေရန်ဆရာဆိုအမြဲနဲ့အမွေးနဲ့တားလေးတမှုလုပ်ထားတယ်အမြဲနဲ့ဆရာပေါ့မြတ်စွာဘုရားကိုအာရုံပြုပြီးနေ့စဉ်ဖခင်ကျောင်းဆောင်ကိုဒီလိုဆွဖျန်းပေးတာမျိုးလုပ်ပါရပါတယ်မေစုမေစင်နော်ဘာနဲ့စုဖို့ပဲကိုယ်ကစန္ဒကတက်ဆိုင်ပါတယ်နော်ဆိုတော့ထို့အတူဒီလိုမျိုးအမွေးနဲ့တားလေးပူဇော်ဆွဖျန်းပေးပါဖခင်ကျောင်းဆောင်ကိုတယောက်ခင်မုန်းလေးနဲ့စေပေးပါကံကောင်းစေပါပါတလတာလုံးအောင်မြင်ဆင်ပြေပြီးအိမ်တွင်းရေးပြဿနာပြေလည်စေရန်အတွက်ဆရာရည်ရည်လေးပေးပါမယ်ဒီလိုဂိုင်းပါတဲ့ဖန်ကွက်လေးမှာမိသားစု10ဦးရှိရင်ဥယျာဉ်လိုက်ကြောက်စရက်ခဲ10ခဲထဲပါ9ဦးရှိရင်ကြောက်စရက်ခဲ9ခဲထဲပါဒါတော်တော်လုံးလုပ်ရရင်နော်ဒါပြီးတဲ့အခါကြောက်စရက်ခဲနဲ့ရေကတဝက်ထက်ထည့်ပြီးတဲ့အခါမှာမိသားစုအိမ်တွင်းရေအစင်ပြပါစီဆိုဆာရွက်အဖြူလေးနဲ့အဲ့ဒီရေရေလေးထည့်ပြီးဒီခွာထဲမှာထည့်ကြောက်စရက်ခဲနဲ့ထည့်ထားပြီးအမြင့်တဏီယာနေရန်တောင်လေးတဏီယာမှာမလှုပ်မချက်ပဲတင်ထားပါဒါဆိုရင်အဲ့ဒီရေထဲမှာဆာရွက်ထဲမှာမိသားစုတွေတယောက်နဲ့တယောက်တဦးနဲ့တဦးအတိုက်ခိုက်တဲ့အရေးပြောစီလုံးတွေးစီလာပါလိမ့်မယ်ဆိုတဲ့အကြောင်းဆရာကပြောရင်းနဲ့တောက်ကြတဲ့အားလုံးငါးလပိုင်းအတွင်းမှာအောင်မြင်မှုတွေရရှိလို့အေးချမ်းမှုတွေပိုင်ဆိုင်ပါစီကြောင့်ဆူတောင်းရင်အခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောဆန်ကြီးပဲဖြစ်ပါတယ်ခင်ဗျာစနေသားသမီးတွေအားလုံး2023မေလ9လပိုင်းအတွင်းမှာအရာရာအဆင်ပြေအောင်မြင်လို့ဘေးပညာတွေဝေးကွာကြပါစေကြောင်းဥစွာဆုတောင်းရင်းနဲ့ဆရာတို့2023ခုနှစ်မေလ9လပိုင်းအတွင်းမှာစနေသားသမီးတွေအနေနဲ့ကန်စတာကန်ဂျမာခေါ်စတဲ့တလတာဟောရင်စနေတွေဟာလက်ရှိမှာမိမိတို့ရဲ့စိတ်ထဲမှာအောင်မြင်မှုတွေရရှိခြင်းတဲ့စိတ်တွေအောင်မြင်နေတဲ့အသည့်အပွင့်ကိုခံစားလာရတော့မယ်အရေးအယောင်လေးတွေပြနေတော့အတိတ်နမိတ်လေးတွေပြနေတာမျိုးကောင်းခြင်းမင်္ဂလာလေးတွေအတိတ်နမိတ်လေးတွေယူဆောင်နေတာမျိုးတွေကြုံတွေ့ခံစားဖြစ်ပေါ်နေတော့စိတ်မျိုးတွေဖြစ်နေပါလေစိတ်အမြင်အာယုံကြီးနေတယ်လို့ပြောရမယ်ပေါ့စနေသားသမီးတွေအနေနဲ့ဒီလအတွင်းမှာကျန်းမာရေးနဲ့ပတ်သက်လာတဲ့အခါအစာအိမ်စီလေချောင်းနဲ့ပတ်သက်တော့ကျန်းမာရေးတွေဂယုဆိုင်တက်ပါတယ်အစာအတော့နဲ့ပတ်သက်လို့စုံအစာအတော့နဲ့ပတ်သက်လို့ဂယုဆိုင်ပေးပါအစာပင်စုံတိုက်မကောင်းတဲ့ဓာတ်ရရအတိုက်ခိုက်လေးတွေကြုံရတတ်တဲ့အတွက်ဂယုဆိုင်ဆင်ပြေဖို့လိုအပ်ပါတယ်ဒီရငါးလပိုင်းအတွင်းမှာစနေသားသမီးတွေအနေနဲ့အရာရာထင်ပေါ်ကြော်ကြား
ตัดต่อกันละอาสูบินพิเศษก้าวหนึ่งพิเศษเทมโบจอจัดตัดต่อกันละพิเศษด้วยสนิทตาตมีเดียดีเอลละด้วยมาส่วนไม่สวยดูนี่เนี่ยอนุปัญญาปัจจุบันอาซาชีเดียยามิวนี่ดีวัฒนาบาร์เรไม่สวยดีด้วยชีดูเล่าสั่งเนี่ยอากงส่งเนี่ยอาตาสูบพิบาร์เลยที่เป้าลู่จอจ้าลามิวเทมโบลามิวดิลูมิวก้าวโตเทมโบจอจ้าจินเนี่ยพิเศษสุดโตจอจ้าจินเนี่ยพิเศษจอจ้าไหนเนี่ยด้วยก้าวโตจอจ้าจินเนี่ยพิเศษสุดโตพิโดอาสิบิอาเล่าสั่งก้าวมาเล
ိုင်းတို့နဲ့ပတ်သက်တော့အရာမျိုးလေးတွေတော့ခယူဆိုင်ပေးဖို့လိုအပ်ပါတယ်။နောက်တစ်ခုကစနေသားသမီးတွေကဒီရက်လာအတွင်းမှာငွေကြေးကန်တဲ့ပတ်သက်ရင်မိမိတို့ဟာငွေကြေးနဲ့ပတ်သက်ရင်ခင်ပေါ်ကြော်ကြားတက်တဲ့အတွက်လုပ်ငန်းကင်ကန်းနဲ့ပတ်သက်လို့ယာရုတိုးလို့ငွေဝင်တာမျိုးတွေသားသမီးနေဝေးဆွေမျိုးသားချင်းအထောက်အကူဖြစ်လို့တပည့်လက်သားငွေကြေးနဲ့ပတ်သက်လို့အကြအတဲ့အခက်ခဲမရှိဘဲနဲ့ငွေကြေးနဲ့ပတ်သက်ရင်ဘလောက်ပဲခက်ခဲစီကမှမိတ်ဆွေတို့အနေနဲ့အကူအညီအထောက်ပံ့နဲ့ညာစွာရရှိပြီးတော့မိမိတို့ရဲ့ပဋ္ဌာန်းဆက်ပုဂ္ဂိုလ်ကောင်းတွေရဲ့အဆောင်ချောက်တွေရရှိလာမယ်ကာလဖြစ်တယ်။သို့တော့မိတ်ဆွေတို့ဟာဒီကာလမှာအရာရာကိုစိတ်ထဲမှာလေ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 ာဆုံးဖြတ်တာမျိုးတွေအားနည်းစေပါနဲ့။စတူလုပ်ငန်းတွေကယူဆိုင်ပေးပါ။အစုချက်ရာစာချုပ်လုပ်ငန်းတွေနဲ့ပတ်သက်ရင်တော့တတိထားပြုမှုဆောင်ရွက်စေလိုပါတယ်။ဖြစ်နိုင်ရင်မိမိဖြစ်ရှင်တဲ့အရာတွေကိုနှုတ်ကနေဖွင့်ပြောတာမျိုးလေးတွေကအားနည်းစေတဲ့အတွက်မိဆွေတို့အနေနဲ့ကိုဖြစ်ရှင်တဲ့အရာလေးတွေကိုဗစက်ကနေဖွင့်ပြောတာမျိုးတွေဟာကြံ့ကြာဟန်တာခက်ခဲနိုင်တဲ့အတွက်ဖြစ်ရှင်တဲ့အရာတွေကိုဟောဒီလိုရင်ပတ်ထဲမှာထည့်ထားပါရနော်ရင်ပတ်ထဲမှာထည့်ထားပါဖြစ်လာမှသာပြောဆိုလုပ်ကိုင်းတာအကောင်းဆုံးဖြစ်ပါလိမ့်မယ်ယာရုလုပ်ငန်းတိုးနိုင်ပါတယ်ယာရုလုပ်ငန်းတိုးတာမျိုးတွေယာရုလုပ်ငန်းပြောင်းရွှေ့ရတာမျိုးတွေလက်စာတိုးတွေကျုံရနိုင်ပါတယ်အိုအိချမ်းပြေဝယ်တာရောင်းတာပြောင်းတာရွှေ့တာစောက်တာအားလုံးကောင်းပါလေစနေသားသမီးရေမိသားစုနဲ့ပတ်သက်လို့အဆင်မပြေမှုတွေငဘူကပြဿနာရှိနေသူတွေကျမ်းမာရင်မကောင်းသူတွေမိမိကိုယ်တိုင်ဥစည်းဥဆောင်စေဝါကုသခံယူအပြေချပြီးတော့လှုပ်ဆောင်လိုက်ပါအရာရာမိသားစုနဲ့ပတ်သက်လို့ဥစည်းဥဆောင်လုပ်လိုက်ပါဇနီးလေးဟာလက်ရှိငါးလပိုင်းအတွင်းမှာအရာရာကိုရှေ့တိုးဆောင်ရွက်ရအကောင်းဆုံးနဲ့အသာလွန်ဆုံးနဲ့အထီးရောက်ဆုံးနဲ့အခြားသောနေသားတွေအတွက်ကိုယ့်ရဲ့ဥဆောင်မှုအောက်မှာအလိုလိုအခြားသောနေသားတွေဝစ်စင်းသွားစေမယ်လားမျိုးလေဖြစ်တဲ့အတွက်မိတ်ဆွေတို့ဟာဒီကာလမှာတုံဆိုင်တွေ့ဝေမနေပဲဆုံးဖြတ်ချက်တွေကိုရှာပြီးလှုပ်ဆောင်စေလိုပါတယ်အထက်အလိုက်တွေတိတိဖဏတွေ online social media နဲ့ပတ်သက်တာမျိုးတွေခြေတို့လောက်ဆောင်ရအောင်နဲ့နိုင်ငံခြားဘာသာစကားသင်တန်း passport visa လုပ်ငန်းတွေခရီးထွက်တာမျိုးတွေခရီးသွားတာမျိုးလုပ်ငန်းတွေမှာအကျိုးပေးပါတယ် OA Xiaomi စောက်တာဝယ်တာအာမခံကိစ္စငွေကြေးကိစ္စအစုရှယ်ယာကိစ္စအကျိုးပေးပါတယ်ယာရုလုပ်ငန်းဂိုင်ငန်းတိုးတက်ဖို့အတွက်လည်းကိုကိုတိုင်းအခွင့်အလမ်းတွေကိုတောင်းဆိုလောက်ဆောင်ဖို့အကောင်းဆုံးကာလဖြစ်တယ်အထူးသဖြင့်ကားစက်ပစ္စည်းအင်ရှင်မြေတစ်ခုမဟုတ်တစ်ခုမိတ်ဆွေတို့ဒီလအတွက်မှာဝင်ကိုဝင်လာမယ့်လားဖြစ်ပါတယ်အိမ်သုံးပရိဘောကတွေတစ်ခုမဟုတ်တစ်ခုကတော့အခွင့်အလမ်းတစ်ခုပေါ်လာမယ်ဒါကြောင့်အကျိုးရှိရှိအသုံးချရလိုအပ်ပါတယ်အမွေရတာမျိုးလေးတွေငါကအမှုကိစ္စအမွေကိစ္စဖြစ်နေတဲ့မိတ်ဆွေတွေရှေ့တိုးလှုပ်ဆောင်ရအကောင်းဆုံးနဲ့မိတ်ဆွေတို့တို့ကကန္တရရထောက်ပံ့နေများစွာရရှိစေပါတယ်အပြောအဆိုနဲ့ပတ်သက်ရင်သူမတင်ကိုမတင်ပြောတာမျိုးလေးတွေမိစတစ်ဖက်ရေမုတ်တစ်ဖက်မပြောင်းလာပြောတာလေးမျိုးတွေကိုတော့ဂယုဆိုင်ဆင်ကျင်ပေးစေလိုပါတယ်စက်တူလုပ်ငန်းတွေပေါင်းစုလုပ်တဲ့အလုပ်တွေမှာကိုအမီခံမှသာလုပ်ပါကိုအမီမခံရရင်ဘာကုန်မှမလုပ်နဲ့စနေတွေတို့ကဘာကုန်မှမလုပ်နဲ့ကိုရအမီခံလုပ်ပါအကျိုးပေးပါတယ်တို့ဒီဝေစာချုပ်ကိစ္စတွေမပြတ်မသားမလုပ်ပါနဲ့ပြက်ပြက်တသားဆုံးဖြတ်ဆောင်ရွက်စီလိုပါလေမိမိတို့ဟာဒီလအပြင်မှာဆွေမျိုးသားချင်းနဲ့ပတ်သက်ရင်ဘတော်ကိုစိတ်ညစ်စရာကောင်းတယ်ဆွေမျိုးသားချင်းနဲ့ပတ်သက်ရင်စိတ်ညစ်စရာလေးတွေစိတ်တော့ကရောက်စရာလေးတွေငွေကုန်ကြေးကြစိတ်မချမ်းသာစရာတည်ထင်လေးတွေကြားရတတ်တဲ့အတွက်ဖြစ်နိုင်ရင်တန်းတန်းတန်းစရာပြောတဲ့စာလေးတာစိုင်းပုတ်တွေကတတ်တို့ဒီဝေဒီလအပြင်မှာမိတ်ဆွေတို့အနေနဲ့လုပ်ငန်းတူယာထူးတူအထူးသဖြင့်လုပ်ငန်းယာထူးမနာလိုတိုက်ခိုက်တာမျိုးလေးတွေကြုံရနိုင်ပါတယ်အထူးသဖြင့်အမျိုးသမီးလုပ်ငန်းတူယာထူးတူလေးတွေပြင်ဆိုင်ပေးပါအထူးသဖြင့်တောက်ကြအင်္ဂါသားသမီးတွေကယူဆိုင်ပေးပါမကောင်းတဲ့တရရတိုက်ခိုက်တွေနဲ့တိုက်ခိုက်ပြိုင်ဆိုင်ပုတ်ခတ်တက်ပါတယ်။တနည်းအားဖြင့်စနေသားသမီးတွေအနေနဲ့မိတ်ဆွေတို့ရဲ့ကံရလူငယ်တွေရဲ့အချိန်ကြီးမှဆိုရင်တော့အဆိုးမရှိပါဘူး။ဒါပေမဲ့တမီးကြီးသားတွေအနေနဲ့တအုပ်နဲ့တအုပ်တယောက်နဲ့တယောက်အပြိုင်ဆိုင်လေးတွေအနေငယ်ဖြစ်တာမျိုးတွေတဝင်းတို့ရိုးစွတ်တာမျိုးတွေဂျုံကတက်တဲ့အတွက်ဒါလေးကတော့တမီးကြီးသားတဘာဝကတော့လေးတိုက်တိုင်းရံဖြစ်နေကြတယ်။သူတွေဆိုတော့တမီးကြီးသားတွေဆိုတာဟာလားဆရာတော့ခလေးဆိုတော့တိတ်မသိဘူးလေနော်။ဆိုတော့တမီးကြီးသားတွေအနေနဲ့နည်းနည်းလေးဟိုစကနိုင်လုပြီးတော့အရှိတင်းများရတတ်ပါတယ်။ထို့သူပဲမိတ်ဆွေတို့အနေနဲ့ဒီကာလအတော်အတွင်းမှာအိမ်တော်ရဲ့အနေနဲ့ငကိုကဝေးကွာနေတော့သူတွေအိမ်တော်ကြီးမှပြန်လဲအဆက်အသွယ်ရပြန်လဲပေါန့်ဖက်နီးစပ်နိုင်တော်ညလဲလက်ရှိရှိနေတဲ့အိမ်တော်ဘက်တွေအနေနဲ့ကတော့အဲအထုသဖြင့်တယောက်နဲ့တယောက်တူနဲ့တူပုတ်ခတ်ဆောင်းမြောင်းလီစဲပြဿနာရှုနေနေပေါ်တတ်တယ်အထုသဖြင့်လင်းယောက်ျားဒုက္ခပိတ္တသောကာလဖြစ်တယ်လူလူရှိနေလဲဆိုတော့အဲအိမ်ကယောက်ျားဘုန်းကြီးကြောင်းကပို့လိုက်နော်ဆိုတော့နောက်တာနော်ဆိုတော့ထို့အတူနောက်တစ်ခုကလင်းယောက်ျားနဲ့ပတ်သက်လို့တော့မဟုတ်အိမ်တော်ဘက်နဲ့ပတ်သက်လို့နည်းနည်းလေးစိတ်ညစ်စရာငွေကုန်ကြီးကြလေးတွေအနေငယ်ညများရတာမျိုးလေးတွေနည်းနည်းလေးစကားချီတင်ဖြစ်ရတာမျိုးလေးတွေကြုံရတတ်ပါတယ်။ခရီးသွားကိစ္စတွေမှာအကျိုးပေးပါတယ်။အရာရာအသွန်ကွန်ဆိုက်ကြိုးစားလို့ကောင်းတော့ကာလဖြစ်တယ်။အထူးသဖြင့်ညီအကိုမောင်နှမတွေနဲ့ပတ်သက်လို့ဆွေမျိုးသားချင်းတွေနဲ့ပတ်သက်လို့ငွေကုန်ကြေးကြများရတတ်ပါတယ်။ဆိုင်ဈေးဆိုင်ကိုပိုင်လုပ်ငန်းစားတောက်ကုန်လုပ်ငန်းတွေအယောင်ပါအဝယ်ပါဖြစ်တတ်ပါတယ်။ထို့အပြင်
မိတ်ဆွေတို့အနေနဲ့ဇေတနာတွေဝေဒနာဖြစ်တတ်ပါတယ်ကိုယ်ငွေနဲ့ကိုပြဿနာတက်ဖြစ်တတ်ပါတယ်ဒါကြောင့်ငွေကြီးနဲ့ပတ်သက်ရင်တော့နည်းနည်းလေးစေတနာတွေဝေဒနာမဖြစ်ဖို့နဲ့အားနာရင်ခါပါတတ်တယ်ဆိုတဲ့အကြောင်းဇာကထပ်တော့ပြောလိုပါတယ်ဒီလအတွင်းမှာစနေသားသမီးတွေနဲ့မလှပြခြင်းမပြင်းခြင်းမစင်ခြင်းမဝစ်ခြင်းဒီလိုမျိုးပါမဝစ်လို့တော့မရဘူးနော်အဲဆိုတော့မလှခြင်းမပြင်းခြင်းမရှဲခြင်းကိုကိုကိုမပြင်းမစင်ခြင်းအောင်လှနိုင်မယ်ဒါလည်းဖြစ်တယ်ပေါ့နော်ဆိုတော့နောက်တစ်ခုကအထူးသဖြင့်မိတ်ဆွေတို့အနေနဲ့ဒီရက်လအတွင်းမှာဆိုလို့ရှိရင်တော့အထူးသဖြင့်မိမိတို့အနေနဲ့လုပ်ငန်းကိုင်ကန်းလှုပ်ဆောင်တဲ့အခါဟောအရေးကြီးတဲ့လုပ်ငန်းတွေဆုံးဖြတ်တဲ့အခါမှာမိမိရဲ့မိသားစုဝင်တဦးတယောက်ကိုတိုင်ပင်ဆုံးဖြတ်တာမျိုးဟာအကြံဉာဏ်ကောင်းတွေရရှိပိုင်ဆိုင်စေမှာအသေးစားပဲဖြစ်တယ်။ဒါသမီးနဲ့ပတ်သက်ရင်ဒါသမီးအကြီးတွေစိတ်တော့ကပေးရတာမျိုးတွေဒါသမီးနဲ့ပတ်သက်လို့စိတ်မကြည်မလင်ဖြစ်ရတာမျိုးတွေကြုံရနိုင်ပါလေ။လက်ရှိပစ္စည်းတွေဝင်တက်ပါတယ်။ချွေငွေတန်ဖိုးကြည့်တဲ့အရာတွေအိမ်သုံးပရိဘောဂလုပ်ငန်းတွေအဆရှိတဲ့အရာမျိုးတွေဟောဗီဒီယိုလိုလက်စစ်လိုပေါင်းဖို့လိုအဆရှိတဲ့အိမ်သုံးအတွင်းပစ္စည်းတွေဝင်လာတက်ပါလေ။ဖုန်းတို့ကားတို့စံကဲတို့အဆရှိတာတွေဝင်လာတက်ပါလေ။နောက်တစ်ခုအနေနဲ့မိတ်ဆွေတို့အနေနဲ့ဒီလအတွင်းမှာအင်္ဂါနေ့မှာအရာရာဂယုဆိုင်စင်ကြံလှုပ်ဆောင်ပါ။ကန္တရာရဲ့အညံ့တွေကိုစုပြုံရရှိတတ်တဲ့အတွက်ဂယုဆိုင်ပါ။ဒါအပြင်အစိမ်းရောင်တရောင်ကိုဂယုဆိုင်စင်ကြံပေးဖို့လိုအပ်ပါလေ။အကျိုးမပေးတဲ့ဟာလားနေသားအနေနဲ့တောက်ကြအင်္ဂါသားသမီးတွေနဲ့တွဲပတ်လုပ်တာမျိုးတွေအားနည်းစေပါလေ။ထို့တူပဲလာကုန်ပြီ20နဲ့လျှောက်ရနောက်ပိုင်းမှာမိတ်ဆွေတို့ရဲ့ကံဟာညံ့သွားဈေးနိုင်တဲ့အတွက်လအစားတရက်နှစ်ရက်သုံးရက်နဲ့လာကုန်ပြီ28 29 30ရက်ဒီမှာညံ့တဲ့အတွက်ဒီအရာလေးတွေမှာတော့နည်းနည်းလေးငွေကြေးအရာရာတတိထားပြုမှုဆောင်ရွက်ရန်လိုအပ်ပါတယ်။မထင်မှတ်ဖဲနဲ့နေဝေးမှာရှိတဲ့အပေါင်းအသင်းမိတ်ဆွေတဦးဦးရဲ့အဆက်အသွယ်အကူအညီလေးရရှိတတ်ပါတယ်။ဒါပေမဲ့မိတ်ဆွေတစ်တည်းလူယုံအသက်တည်းအပေါင်းအသင်းတစ်တည်းအကျိုးမပေးနိုင်ပါဘူး။ဒါကြောင့်မိတ်ဆွေဟောင်းကိုသာကြိတ်မိပေါင်းကြဖို့လိုအပ်ပါတယ်။ပညာရေးနဲ့ပတ်သက်လို့စိုးရိမ်စရာမရှိပါဘူး။ကိုတင်ယူထမ်းမြောက်သားတို့အရာကိုလိလာတင်ယူနေတာမျိုးတန်းလက်တွေ့အသုံးချရန်လဲလိုအပ်ကြောင်းနဲ့အသုံးချလို့ကောင်းသောကာလဖြစ်ပါတယ်။ခရီးသွားလုပ်ငန်းတွေအကျိုးပေးပါတယ်။ငွေကြေးကိစ္စတွေမှာရှေ့တူဆောင်ရွက်ရန်အကျိုးပေးပါတယ်။အိုအင်ရှာမီမီယာကိစ္စအမှုကင်းကိစ္စတွေမှာရှေ့တူဆောင်ရွက်ရန်အကျိုးပေးပါတယ်။အကျိုးပေးတော့နေသားတွေအနေနဲ့ခရီးထွက်မယ်ဆိုရင်ကြာစာပတိအရက်တွေမှာထွက်တာမျိုးတွေလုပ်ပါ။အရေးကြီးတဲ့လုပ်ငန်းတွေကိုပြုမှုဆောင်ရွက်တဲ့အခါမှာ21ရက်25ရက်28ရက်နေဟာကောင်းပါလေနော်ဆိုတော့အကျိုးပေးတဲ့ရက်တွေအနေနဲ့ဆက်ပြောရင်28ရက်နေဟာကိုးစံနေကြတဲ့အတွက်အတိတ်ထံပြုတ်လိုရအကြံညာစီတွေကိုအတိတ်ထံပြုတ်လိုရတယ်ဆိုတဲ့အကြောင်းနဲ့ထလောက်အကြံပြုပြောကြလို့တယ်ပုဂ္ဂိုလ်ကောင်ပဋ္ဌာန်းဆက်ကောင်းနေရဲ့အကူအညီကိုရရှိနိုင်တဲ့အတွက်စနေတွေနေနဲ့လိုရကိုမပြုတ်မီအရေးကြီးတဲ့လုပ်ငန်းတွေကိုရရှိအောင်မြင်စေဖို့အတွက်နွားနှုတ်နဲ့ရေရှုပေးတာမျိုးလုပ်ပေးပါဒါဆိုရင်ကံကောင်းမှုတွေရရှိစေမှာအတိတ်အကြံပဲဖြစ်တယ်အထူးသဖြင့်အကျိုးပေးတဲ့အကြောင်းဟာကြက်သွေးရောင်ခဲရောင်အနီရောင်အပန်းရောင်အကျိုးပေးတယ်အကျိုးပေးတဲ့ကဏ္ဍအခရာလေးနေနဲ့2ကဏ္ဍ5ကဏ္ဍ9ကဏ္ဍအကျိုးပေးပါလေအကျိုးပေးတဲ့အယောင်လေးနေသားတွေပြီးတော့အကျိုးပေးတဲ့အရာဟာအချစ်စုစုအရာအနောက်စုစုအရာအကျိုးပေးတယ်လုံးဝစင်ကြင်ရမယ့်အရာကတော့မြောက်စုစုအရာဖြစ်ပါလေဒါကြောင့်မြောက်စုစုအရာကိုခရီးထွက်မယ့်မိတ်ဆွေများအနေနဲ့မိတ်ဆွေတို့အနေနဲ့မြောက်စုစုအရာကိုမထွက်မိပါအရေးကြီးတဲ့လုပ်ငန်းတွေလှုပ်ဆောင်တဲ့အခါမှန်ကြည့်သွားတာမျိုးမှန်ဆောင်သွားတာမျိုးလုပ်ပေးပါဒါဆိုရင်အဲ့ဒီအညံ့ကပြပြောက်သွားပါလိမ့်မယ်မိတ်ဆွေတို့ရဲ့ရောင်းကုန်လေးဝယ်ကုန်လေးထိတွေ့ရောင်းဝယ်မှုတွက်စီရအယောင်ထိုင်းအဝယ်ထိုင်းနေတာတွေအယောင်ဝယ်တွက်စီရအလုံးကမိတ်ဆွေတို့ရဲ့ကန္တရာရဲ့အထောက်ပံ့တွေရရှိစေရတည်င်းစာဆက်ဖို့ကိုလုံးလိုက်ပါလုံးပြီးတဲ့အခါမှာညာဘက်လက်နဲ့ကင်ပြီးခက်ဆက်ဆက်ရိုက်ပြီးထိတွေ့ပြီးနှုတ်ကနေရောင်းဖတ်ဖို့စတောင်းလိုက်ပါဒါဆိုရင်ကံကောင်းမှုတွေရရှိတူတက်လာစေမှာအသေးချာပဲဖြစ်တယ်ငွေကြေးကံကောင်းစေရရတေကြီးဥခန္ဒီရဲ့ဒနာသိတိဆိုသောကာတာကိုတနေ့ကို20နဲ့9ခေါက်တိတိရွှေဆိုပါဒါဆိုရင်ငွေနဝင်းလက်ကြတက်ရည်တရားလည်းဖြစ်ကုသိုလ်လည်းရဝမ်းလည်းဝါစီမှာအသေးချာပဲဖြစ်တယ်ဇန်နီသားသမီးအသက်30အောက်လူငယ်များအနေနဲ့အရှုံးနောင်နေဖြစ်တတ်ပါတယ်ဂယုဆိုင်ပေးပါဒေါတာကိုထိပ်ပေးပါဂယုဆိုင်စင်ကြင်ပေးဖို့လိုအပ်ပါတယ်အဆက်ဆက်အရာရာအောင်မြင်စေပြီးတိုးတက်စေရန်တလတာလုံးလောက်ရမယ်ရည်ရည်အနေနဲ့ဇန်နီသားသမီးမိတ်ဆွေများအနေနဲ့စွန့်လာလို့ပေါ့ဒီတစ်ခါမှတော့ဆရာတို့ကကျွေးပကံများတက်ချက်ထဲမှာပဲကျွေးပကံမှမဟုတ်ဘူးပကံများတက်ချက်ထဲမှာတောက်တော်ကြီးကနှစ်ခွက်အကျော်၅မျိုးဥပမာဝဘဲကကျော်ဘရားကျော်အကျော်၅မျိုးတောက်တော်ကြီးကနှစ်ခွက်ဒါပြီးတဲ့အခါမှာမြက်စွာဘုရားရှင်ကိုစနေနေ့တိုင်းမှာလှူဒန်းဆုတောင်းတာမျိုးနေ့စဉ်လှူဒန်းတာမျိုးဆုတောင်းပေးပါဒါပြီးတဲ့အခါငွေကြေးကံအားကောင်းပြီးလက်ပိတ်နေတဲ့ထင်ရင်မနှစစောထလက်ခုပ်ခွန်ချက်တီးပြီးတော့လာပါလာပါမတ်ကြီးရဲ့လာပါလာပါမတ်ကြီးရဲ့ဒီလိုမျိုးခေါ်ပြီးတော့ပြောပါဒါဆိုရင်ငွေကြေးကံကောင်းပါတယ်ဒါဆရာကတတ်ရတဲ့အရာလေးနော်မတ်ကြီးရဲ့လာပါလာပါမကြည့်ရဆိုခိုးစားလေးကျွေးနေတယ်လာပါလာပါမကြည့်ရဆိုငွေကြေးကံကောင်းပြီးတော့အဆင်ပြေပြီးတော့အထက်အငေါ်လေးကြံ့ကြာအောင်ရင်တိုးတက်လာမင်းစီမဲဆိုတဲ့အကြောင်းဆရာကထပ်လောင်းပြောကြလို့လေဒါကြောင့်မိတ်ဆွေစနေသားသမီးများဒီလဟာကံကောင်းမှုကိုရရှိဇေနိုင်တဲ့လဖြစ်ပါတယ်ဒါကြောင့်စနေသားသမီးမိတ်ဆွေတွေနေနဲ့ကံကောင်းမှုတွေတိုးတက်မှုတွေရရှိစေရလို့ငါမိတ်ဆွေတို့ဟာလုပ်ငန်းတိုက်ခိုက်တယ်ကင်းဝေးစေရလို့ငါ
ငါထောင်းကျဲပါတော့ကျဲလေးကိုစက်ကူလေးတရွတ်မှာဆွဲလိုက်ပါအဲ့ဒီရဲ့ကျဲထဲမှာကိုယ့်ရဲ့နာမည်လေးရေးလိုက်ပါဒါပြီးတဲ့အခါပလတ်စတစ်လေးလောင်းလာမျိုးပလတ်စတစ်အိတ်ထဲမီးထည့်ပေးပြီးတော့လူရအောင်ဆောင်သွားရင်အဆင်ပြေပြီးအတိုက်ခိုက်တယ်ပြင်ပါလိမ့်မယ်ကျဲပုံတရံကိုမသိရင်ဆရာငယ်ရဲ့လူတက်ရဆိုတော့ဟိုမှာဆရာရဲ့ရေရရလူကိုလေးတွေတင်တဲ့အခါမှာအဲ့ဒီဆရာငယ်ရဲ့န
ပြောလိုပါတယ်ဒါပြီးတော့ဆရာခဏနေအများလူဆိုင်လူကြကျင်တဲ့မိတ်ဆွေတွေဆရာရည်ရပေးပါမယ်ဒါကြောင့်စန္ဒေသားသမီးတွေအားလုံးမေလအတွင်းမှာဂံကောင်းမှုအလီလီရရှိလို့မိဘရတွေဝေးကွာကြပါစေကြောင်းဆုတောင်းရင်းနဲ့စန္ဒေသားသမီးမိတ်ဆွေတွေအားလုံးအဆအဆရရအောင်မြင်တိုးတက်ကြပါစေဆရာငယ်နာဘီလင်းမေးချင်ရင်တော့ခွန်ကို3ညာ2ကို3ညာ4တက်ရှောက်ပိုက်ပါမှာဆက်တွေ့မိမအားလုံးပဲမင်္ဂလာပါခင်ဗျာအခုတခါကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေတင်ဆက်ပေးခဲ့တာကတော့အယံမန်နဲ့ရှမ်းပေတဲ့ဟောစရံကြီး2023ခုနှစ်မေလ5လပိုင်းအတွက်တလာတာအထူးဟောစရံကြီးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာရှမ်းစရာလေးဆရာငယ်ဟောစရံကြီးကိုကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ဒီဟောစရံကြီးကိုနားဆင်ပြီးတဲ့အခါမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါနောက်တင်မြဟောစံမြအမြဲနာစေနိုင်ရန်အတွက်လည်းလာရန်ရှေးရလေးလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးသောခொနဲ့သားမီးအပေါင်းကျွန်တော်တို့ရဲ့မင်းသိင်္ဂါ YouTube Channel ကိုကြည့်ရှုနေကြသူပရိသတ်အပေါင်းမြမပြည်သူပြည်သားအပေါင်းစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနှင့်ပြည့်စုံကြပါစေလို့လည်းဆုမွန်ကောင်းတောင်းပန်လိုက်ပါရခင်ဗျာအားလုံးပဲပျော်ရွှင်အေးချမ်းသောနှစ်သစ်ကိုပိုင်နိုင်ကြပါစေအဆအဆအရာရာအဆင်ပြေချောမွေ့ကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ Channel ကနေဆုမွန်ကောင်းတောင်းပန်လိုက်ပါရခင်ဗျာအားလုံးပဲအထူးတင်ရှိပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပေရင်ဟောစံများကိုစဉ်ဆက်မပြတ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဆရာကြီးစန်းစာနီကိုရဲ့ပေရင်ဟောစံများချမ်းစီဟာလေးဆရာငယ်ရဲ့ပေရင်ဟောစံများဆရာကြီးဟိန်းရင်ဇော်ရဲ့ပေရင်ဟောစံများဆရာကျော်စင်ဟင်းရဲ့ပေရင်ဟောစံများဆရာမလေးထိုင်ရီရဲ့ပေရင်ဟောစံများဆရာမချောစုစုသားရဲ့ပေရင်ဟောစံများဆရာဇေယောနီရဲ့ပေရင်ဟောစံများကိုလည်းစဉ်ဆက်မပြတ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကိုဆက်ခွင့်လေးနှိပ်ပြီးတော့အားပေးသွားကြပါအောင်ခင်ဗျာအားလုံးပဲချေစုအထူးတင်ရှိပါတယ်ခင်ဗျာနောက်ဗီဒီယိုများမှာလည်းပြန်လည်ဆုံတွေ့ကြပါအောင်ဆိုခင်ဗျာဘုရားအမေရဟီရောမူကြပါဘောလောသာဒူသာဒူသာဒူအားလုံးကြရမရအမေရဟီရောမူကြပါဘောလောသာဒူသာဒူသာဒူအမေရကြတယ်ဖေးအားလုံးကိုစိတ်ပါကျမ်းမာကြရချမ်းသာကြဖြစ်ကြပါစေကြောင်း